afternoon, our distinguished guests, our members, and everyone. My name is Puma, and this is Kojak, and will be your MC for today. It is a true pleasure to welcome you all to our very first collaborations event between Yoma Bank and our Yangon Region Young Entrepreneur Association, YRYEA, after officially signing the MOU on the March 31st, 2023. On behalf of YRYEA, we would like to thank Yoma Bank, our main sponsor, for supporting this wonderful event. We also would like to thank Roger and Tan Asian team for sharing their knowledge and precious time for our young entrepreneur community. Lastly, we'd like to thank our distinguished guests, our president, our organizer, and all our beloved members to make this event successful. ဒီစားပါတော့ဝိုင်ယာဝိုင်ကြီးယူမဗန်မာလူကြီးမင်းများဖိတ်ကြားထားသောဧည့်သည်တော်များဝိုင်ယာဝိုင်ကြီးအသင်းဗန်မာများနဲ့ဧည့်သည်တော်လူကြီးမင်းများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကိုကြိုက်နဲ့မဖြူမာကဒီနေ့ပွဲမှာကျွန်တော်တို့ MC အနေနဲ့ဆောင်ရွက်မှာဖြစ်ပါတယ်ကျွန်တော်တို့ဝိုင်ယာဝိုင်ကြီးအသင်းနဲ့ယူမဗန်အသင်းတို့ရဲ့ပထမဆုံးကြိမ်စိုင်းင်းပွဲဖြစ်တဲ့31ရက် March လ2023မှာကျွန်တော် MOU ထိုးပြီးတဲ့နောက်မှာယူမဗန်နဲ့ဝိုင်ယာဝိုင်ကြီးရဲ့ပထမဆုံး collaboration ဖြစ်တဲ့ဒီနေ့ပွဲလေးကိုကျွန်တော်တို့ကျင်းပတာဖြစ်ပါတယ်ဒီနေ့ပွဲမှာစပွန်ဆာပေးတဲ့ယူမဗန်နဲ့တကွဒီအသင်းဖြစ်မြတ်အောင်ကူညီပေးတဲ့သူများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ထပ်ပြီးတော့ကျွန်တော်တို့ကျေးဇူးတင်ကျင်တာတော့ Roger and Dan ဒီအချိန်ပေးပြီးတော့မှကျွန်တော်တို့ဒီ knowledge sharing ပြုလုပ်ပေးရဲ့ Roger and Dan ကိုလည်းကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ YRYEA President ကျွန်တော်တို့ Organizer နဲ့ကျွန်တော်တို့အသင်း member များအားလုံးဒီပွဲဖြစ်မြောက်ကူညီပေးတဲ့သူများအားလုံးကိုကျေးဇူးအများကြီးတင်ပါတယ် Now, let me read out our agenda for today. First agenda will be opening speech by our President of YRYEA, Utan Thai Luen, and Head of SME, Yoban Bank, Dome Sandy Tengzo. Second agenda will be the talk about buying and selling a business, key considerations from a legal and commercial perspective by Roger and Tan Asia, Alway Chan, and Hiroyuki Oda, partner and corporate. Thirdly, we will have a Q&A section and followed by the Yoma Bank product presentations. After that, we will have a tea break and networking section. On the second part of the event, Ujo Sanlin, Trade Finance, Sales and Advisory from Yoma Bank will share their knowledge of trade financing. After the talk, again, there will be a Q&A section. Advisory desks will be also available for everyone who wants to discuss any further with any financing assistance. ကျွန်တော်တို့ဒီနေ့အခမ်းအနားအစီအစဉ်ကိုဖတ်ကြားမှာဖြစ်ပါတယ်အခမ်းအနားအစီအစဉ်တရ YRYEA ဥက္ကဋ္ဌဦးသန်းထိုက်လွင်နဲ့ယူမဘန် SME ဥက္ကဋ္ဌဒေါ်မေစန်ဒီသိန်းစောမှအဖွင့်အမှာစကားပြောကြားမှာဖြစ်ပါတယ်အခမ်းအနားအစီအစဉ်နှစ်ရ Buying and selling a business key consideration from a legal and commercial perspective ကောင်းစဉ်နဲ့ Roger and Tan Asia မှာကျွန်တော်တို့ knowledge sharing ပြုလုပ်ပြီးမှာဖြစ်ပါတယ်အဲဒီနောက်မှာကျွန်တော်တို့ Q&A session ဆက်ပြီးတော့မှပြုလုပ်ပြီးမှာဖြစ်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ဒီ tea break နဲ့ networking session မိနစ်30ခန့်ကျွန်တော်တို့ပြုလုပ်ပြီးမှာဖြစ်ပါတယ်အခမ်းအနားစီစဉ်ဒုတိယပိုင်းမှာဦးကျော်စန်းလင်းမှာ Trade Finance Sales and Advisory အကြောင်းကို sharing လုပ်ပြီးမှာဖြစ်ပါတယ်။အဲဒီနောက်မှာကျွန်တော်တို့ Q&A session ဆက်လက်ပြီးတော့မှပြုလုပ်ပြီးမှာဖြစ်ပါတယ်ခင်ဗျာ။ Now, we would like to welcome our President of YRYEA, Utan Thai Luen, to make an opening speech. ခန္ဓာစီစဉ်တရ YRYEA တင်ဥက္ကဋ္ဌဦးတန်းလိုင်းထိုက်တွင်မှအဖွင့်မှာစကားပြောကြားပေးပါရန်လေးစားစွာပန်ကြားပါတယ်ခင်ဗျာ Hello မင်္ဂလာပါခင်ဗျာ Can you allow me to speak in Burmese? I hope it's okay. ဒီနေ့ကျွန်တော်တို့ဒီပွဲမှာကျွန်တော်တို့မိတ်ဆွေတွေတော်တော်များတင်းသူတင်သားတွေတော်တော်များပြန်တွေ့ရတဲ့ကျွန်တော်များစွာဝမ်းသာမိကြောင်းပထမဦးစွာကျွန်တော်ပြောကြားလိုပါတယ်เนาะဒီနေ့ကျွန်တော်ကျင်းပပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလူငယ်စုတထွေလုပ်ငန်းရှင်များအသင်းရဲ့စီးပွားရေးအသိပညာဆိုင်ရာဟောပြောပွဲကိုလည်းကျွန်တော်တက်ရောက်ပေးကြတဲ့
ကျွန်တော်တို့ရဲ့အတင်းသူအတင်းသားတွေနော်ကျွန်တော်တို့ရဲ့အလုံးမှုဆောင်အဖွဲ့ဝင်တွေနော်ကျွန်တော်တို့ရဲ့အထူးဖိတ်ကြားသောဧည့်သည်တော်တွေကိုလည်းစိတ်ချမ်းသာရေးကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေကြောင်းပထမဦးစွာကျွန်တော်ဒီကနေပြီးတော့နှုတ်ခွန်းကျွန်တော်ဆက်တာလုပ်ပါတယ်ကျွန်တော်တို့ဒီနေ့ကျင်းပတဲ့ပွဲကိုလည်း main sponsor အနေဖြင့်နော်ပါဝင်ပြီးတော့ပံ့ပိုးပေးတဲ့ Yoma Bank ကိုလည်းကျွန်တော်အထူးပဲကျွန်တော်ကျေးဇူးတင်ပါတယ်ဒီမှာလည်း Yoma Bank ကတာဝန်ရှိတဲ့Mr. Gerald ကိုလည်းကျွန်တော်တို့ဒါ initiating စလုပ်ပြီးတော့ကျေးဇူးတင်ကြောင်းလည်းကျွန်တော်ပြောကြားလိုပါတယ်တစ်ဆက်တည်းမှာပဲကျွန်တော်ဒီပွဲမှာကျွန်တော်တို့ရဲ့ဒီပွဲဖြစ်မြောက်ဖို့ဆောင်တဲ့အခါမှာလည်းကျွန်တော် Rajadan Asia နေပြီးတော့လည်းကျွန်တော်တို့ဒါကျွန်တော်တို့ရဲ့အသင်းနဲ့နော်ချိတ်ဆက်ပြီးတော့ဒါပွဲတွေများစွာကျွန်တော်တို့ကျင်းပပူပါတယ်ဒီနေ့ပွဲမှာလည်းကျွန်တော်တို့ Buying and Selling Business Council နဲ့ပတ်သက်ပြီးတော့ knowledge sharing session လည်းလုပ်ပြီးတော့တကြောင်မလို့ထပ်လောင်ပြီးတော့လည်းကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ကျွန်တော်တို့ရဲ့ရန်ကုန်တိုင်းဒေသကြီးလူငယ်စုတထွေလုပ်ငန်းရှင်များအသင်းဝါယာဝါကြီးရာဆိုရင်မြန်မာနိုင်ငံလူငယ်စုတထွေလုပ်ငန်းရှင်များအသင်း MYE ရဲ့ regional အသင်းတစ်လည်းကျွန်တော်တို့ဖြစ်ပါတယ်ကျွန်တော်တို့အသင်းကနေပြီးတော့မှရန်ကုန်တိုင်းတွင်းကနေစတင်ပြီးတော့เนาะဒါစုတထွေလုပ်ငန်းရှင်တွေရဲ့လုပ်ငန်းပိုင်းဆိုင်ရာဆောင်ရွက်မှုတွေမှာပုံမြန်ဆန်တိုးတက်လာဖို့တက်ကိုကျွန်တော်တို့ကတောင်းတနေရနေပြီးပူပေါင်းပံ့ပိုးခြင်းတဲ့အတွက်ကြောင့်မလို့ဒီအသင်းကိုလည်းကျွန်တော်တည်ထောင်ခဲ့ပြီးတော့လုပ်ငန်းဆောင်ရွက်တာတွေပဲစောင်းနေတာလည်းကျွန်တော်ဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံရဲ့အနာဂတ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကဏ္ဍမှာကျွန်တော်တို့ကြည့်မယ်ဆိုရင် SME sector တွေကလည်းအများဆုံးကျွန်တော်တို့ပါဝင်တယ်လို့လူငယ်လူရွယ်တွေနဲ့ချိတ်ဆက်ပြီးတော့เนาะကျွန်တော်တို့မြန်မာနိုင်ငံရဲ့စီးပွားရေးအနာဂတ်ကိုပေါ်ဆောင်တဲ့အခါမှာလူငယ်လူရွယ်တွေရဲ့အခန်းကဏ္ဍကလည်းတကယ်ကိုအရေးကြီးတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ယခုလိုပွဲတွေကျင်းပကြမှာနေတစဉ်เนาะကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွင်းမှာရှိတဲ့ဒါအစိုးရထွေလုပ်ငန်းရှင်တွေအစိုးရထွေလုပ်ငန်းကိုလုပ်ကိုင်ခြင်းတဲ့လူတွေ SME တွေလုပ်ငန်းတင်စတင်လုပ်ကိုင်ခြင်းတဲ့လူတွေကလည်းအသိပညာတွေတိုးပွားပြီးတော့မှပြည်တွင်းပြည်ပမှာရှိတဲ့စီးပွားရေးလုပ်ငန်းတွေနဲ့ရင်ပေါင်တန်းပြီးတော့ကျွန်တော်တို့ရှင်းပြနိုင်အောင်လဲကျွန်တော်တို့ယူရပြီးတော့ယခုလိုပွဲတွေလည်းကျင်းပခြင်းနဲ့ကျွန်တော်တို့ဖြစ်ပါတယ်ကျွန်တော်တို့အသင်းအနေနဲ့ဒီမှာအခွင့်အခါကြုံတင်ပြမယ်ဆိုရင်เนาะကျွန်တော်တို့လူငယ်အစိုးရထွေလုပ်ငန်းရှင်တွေကြားမှာအတွေ့အကြုံเนาะနှီးနှောပလဲတွေကျွန်တော်တို့ပုံမှန်လဲကျွန်တော်ကျင်းပါတယ်ကျွန်တော်ဒီရှီပြင်မှာလည်းပြသထားလိုမျိုး exhibition လိုမျိုးပွဲလေးတွေလည်းကျွန်တော်တို့တယောက်နဲ့တယောက်စုံတွေ့ပြီးတော့ပြောဆိုပြီးတော့เนาะကိုယ့်ရဲ့အသိပညာတွေကိုယ့်ရဲ့အတွေ့အကြုံတွေလည်းနှီးနှောဖလှယ်လို့ရအောင်ဒီလိုမျိုးပွဲတွေလည်းကျွန်တော်တို့ကျင်းပပြီးတဲ့အပြင်ကိုเนาะစီးပွားရေးဆိုင်ရာကျုပ်ပိုင်းကိစ္စနဲ့ပတ်သက်တဲ့เนาะသိဉာဏ်ပညာတွေကိုလည်းကျွန်တော်တို့ sharing လုပ်ဖို့အတွက်ကိုလည်းဥပဒေပိုင်းဆိုင်ရာကျွမ်းကျင်နားလည်လူတွေလည်းဖိတ်ကြားပြီးတော့စောင်းရင်ပေးလည်းကျွန်တော်တို့ရှိပါတယ်ဒီပွဲအားဆိုရင်လည်းကျွန်တော်တို့ဒါကျွန်တော်တို့ရန်ကုန်တိုင်းလူငယ်စုတွေလုပ်ငန်းရှင်များအသင်းနဲ့ Yoma Bank နဲ့စတင်ပြီးတော့ကျွန်တော်တို့ဒါပူးပေါင်းပြီးတော့เนาะကျွန်တော်တို့ချိတ်ဆက်ပြီးတော့မှရရှိလာတဲ့ရလက်တစ်ခုလည်းကျွန်တော်တို့ဖြစ်တဲ့ဆိုတာလည်းကျွန်တော်တင်ပြလိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် Yoma Bank နဲ့ကျွန်တော်တို့31ရက် March လ2023ခုနှစ်မှာကျွန်တော်ရန်ကုန်တိုင်းလူငယ်စုတွေလုပ်ငန်းရှင်များအသင်းနဲ့ချိတ်ဆက်ပြီးတော့နားလည်မှုသွင်းတာတစ်ခုကျွန်တော်ထိုးခဲ့ပါတယ်။ထိုနားလည်မှုသွင်းလာပါလဲဆိုတော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံအတွင်းမှာရှိကြတဲ့SME လည်းပြောလို့ရတယ် MSME လည်းပြောလို့ရတာပေါ့နော်။ Micro Small and Medium Enterprises တွေအားလုံးတယောက်မကြံပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ပူးပေါင်းနိုင်ပြီးတော့ကူညီနိုင်လို့ရတဲ့ဟာတွေကိုဘန်နဲ့ချိတ်ဆက်ပြီးတော့ကူညီပေးခြင်းလို့ပဲကျွန်တော်ဖြစ်ပါတယ်ဒီလိုနေရာမှာကျွန်တော်ပြောချင်တာကဘာလဲဆိုတဲ့အခါကျတော့ SME တို့ပြောလိုက်မယ်ဆိုတော့ချို့ကြတော့လုပ်ငန်းအသေးလို့ပဲစိတ်ထဲမှာထင်မှာပေါ့နော်တကယ်တမ်းကြားတဲ့အခါကျတော့ကိုဗစ်အလွန်နောက်ပိုင်းမှာလည်းတချို့လုပ်ငန်းတွေကြီးတာတွေကလည်းတီးသွားတာတွေရှိတယ်လို့တချို့ပြန်လည်ပြီးတော့နလန်ထူပြီးတော့စူးစမ်းဖို့စောင်းနေတဲ့ဟာလေးတွေချက်နေတယ်ကျွန်တော်အများကြီးကျွန်တော်ရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ဒီ SME လို့ပြောတဲ့အခါမှာလည်းကျွန်တော်တို့ကဒါလုပ်ငန်းရဲ့ရွေးစားတစ်ခုပဲကျွန်တော်ပြောတာမဟုတ်ပဲねတချို့သောလုပ်ငန်းကြီးတွေကနေလုပ်ငန်းအသေးတွေစတင်ခေါင်းထည့်ပုံမဲ့လုပ်ငန်းတွေလည်းရှိနိုင်တာတွေလည်းရှိပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကလုပ်ငန်းတစ်ခုကိုစတင်တာပဲဖြစ်ဖြစ်ရှိနေပြီးသားလုပ်ငန်းတစ်ခုကိုတိုးချဲ့ပြီးတော့ကျွန်တော်စောင်းတဲ့အခါမှာရင်းနှီးမှုနှုန်းပိုင်းဆိုင်ရာကိစ္စတွေတည်တည်တိထိုက်တဲ့ကျွန်တော်တို့ဥပဒေပိုင်းဆိုင်ရာကိစ္စရပ်တွေเนาะအထူးသဖြင့်ဒီမှာဆိုရင်ဒါဘဏ်နဲ့ဆိုရင်ကျွန်တော်တို့ကဒါ product တွေပေါ့เนาะဒီ product တွေကကျွန်တော်တို့က financing တွေ trade facility တွေအစရှိတဲ့ဟာတွေကိုကျွန်တော်တို့ဒီ financing နဲ့ပတ်သက်တဲ့ education ကောင်းကောင်းတွေကိုလေ banking knowledge တွေရှိသေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကချိတ်ဆက်ပြီးတော့ SME sector ကို promote လုပ်မယ်ဆိုပြီးတော့ဆောင်းခဲ့တာလည်းကျွန်တော်တို့ဖြစ်ပါတယ်။ဒါကြောင့်မလို့လေဒီနေရာမှာကျွန်တော်တို့ဒါဒီလိုမျိုးကျွန်တော်တို့ပွဲတွေကိုလည်းဒါပထမဦးဆုံးကျင်းပတာဖြစ်ပြီးလည်းကျွန်တော်တို့များမကြခင်မှာလည်းဒီလိုပွဲတွေကိုလည်းကျွန်တော်တို့ပုံမပြီးတော့ပေါ့နော်တက်ဆိုင်ရဲ့ကဏ္ဍကနေပြီးတော့တိုးချက်ပြီးတော့ဆောင်းတော်တဲ့ကိုလည်းကျွန်တော်တို့ရွေးပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အသင်းသူအသင်းသားတွေနဲ့နေဖြင့်เนาะကျွန်တော်တို့လုပ်ကိုင်နေတဲ့လုပ်ငန်းတွေကိုတိုးချဲ့အတွက်၎င်းလုပ်ငန်းစတင်ကောင်းပေါ်ရန်အတွက်၎င်းငွေကြေးထောက်ပံ့ကူညီများရယူရန် Yoma Bank နဲ့ချိတ်ဆက်ပြီးတော့ပေါ့နော်အသင်းငွေများအနေနဲ့လည်းချိတ်ဆက်ပြီးစောင်းနိုင်တယ်ဆိုတဲ့အကြောင်းတရားနေတင်ပြလုပ်ပါတယ်Yoma Bank ကနေပြီးတော့ကျွန်တော်တို့အသင်းသူအသင်းသားတွေတို့ကိုတီးတန့်ပေါ့နော် hotline ကိုလည်းကျွန်တော်ထားရှိပြီးသွားမှလည်းကျွန်တော်ဖြစ်ပါတယ်ဒါကြောင့်မို့ဒီမှာတက်ရောက်နေကြတဲ့ဟိုတနည်းအားဖြင့်ပြောမယ်ဆိုရင်စီးပွားရေးလုပ်ငန်းရှင်တွေပေါ့နော်စီးပွားရေးလုပ်ငန်းရှင်တွေကလည်းဒီထူးခွင့်ရေးကိုကျွန်တော်တို့လက်စုပ်လက်ကင်ရယူနိုင်ဖို့အတွက်ကိုလည်းစူးစမ်းပြီးတော့ချိတ်ဆက်သွားဖို့လည်းကျွန်တော်ဒီကနေပြီးတော့တိုက်တွန်းလိုပါတယ်တစ်ဆက်တည်းမှာကျွန်တော်တို့ဒီနေ့ဒုတိယ session နေနဲ့ပေါ့နော်ကျွန်တော်တို့ buy and selling ဆိုတဲ့
ခေါင်းစဉ်လေးကိုကျွန်တော်ထည့်တာပါတကယ်တော့ buy and sell လို့ပြောတဲ့ခါကျရင်တော့တချို့တွေတော့ကျွန်တော်တို့ပြောချင်တာကတော့ပစ္စည်းကုမ္ပဏီတစ်ခုကိုရောင်းတဲ့ဝယ်တာကြီးကဏ္ဍကြီးပဲမဟုတ်ပါဘူးတချို့နေရာမှာပူးပေါင်းဆောင်ရတဲ့ကိစ္စလည်းကျွန်တော်တို့ဖြစ်လာတယ်နော်ဒါကုမ္ပဏီတစ်ခုနဲ့တစ်ခုဆောင်တဲ့ခါမှာလည်းမြန်ကြီးထွားမယ်ဆိုတဲ့ချို့ကမှလည်းပေါင်းပြီးတော့လုပ်ရတဲ့ကဏ္ဍတွေလည်းကျွန်တော်တို့ရှိပါတယ်ဒါပေမဲ့ဒီကဏ္ဍတွေမှာလည်းဖြစ်စဉ်ဖြစ်ထိုက်တဲ့ကျွန်တော်တို့ဥပဒေပိုင်းဆိုင်ရာတွေကိုတိထားမှသာလေနော်ကျွန်တော်တို့ကြိုတင်ပြီးတော့ရှောင်ရှားနိုင်တဲ့ကိစ္စတွေကိုအကျိုးရှိရှိနဲ့နော်ပူးပေါင်းပြီးတော့ချိတ်ဆက်လုပ်လို့ရတဲ့ကိစ္စတွေလည်းဖြစ်ပေါ်လာမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီအနေနဲ့နော်စင်ကာပူနိုင်ငံခြေဆိုင်နိုင်ငံတကာစီးပွားရေးဆိုင်ရာဥပဒေကြံပွဲအဖွဲ့ဖြစ်တဲ့ Rajan and Asia ကနော်တာဝန်ရှိပုဂ္ဂိုလ်တွေဖြစ်ကြတဲ့နော် Mr. Aloy Chan နဲ့ Mr. Hiroyuki Otasan တို့ကိုလည်းကျွန်တော်တို့အထူးပဲထပ်လောင်ကျေးဇူးတင်ရှိကြောင်းတရားနေပြီးတော့ပြောကြားလိုပါတယ်အစောပိုင်းကတင်ပြသလိုပဲဒါပထမဆုံးချင်းပွဲမဟုတ်ပါဘူး Rajan and ဆိုကျွန်တော်တို့ဒါ COVID မတိုင်ခင်ကာလကတည်းကကျွန်တော်တို့ပွဲပေါင်း၄ချိန်လောက်ကိုကျွန်တော်တို့တောက်လျှောက်ကို online မှာကောလူကိုယ်တိုင်တွေ့ပြီးတော့နော် physical ပွဲတွေလည်းကျွန်တော်တို့စောင်းပေးတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကဏ္ဍအတွက်လူငယ်လူရဲ့နော်စွန့်တည်လုပ်ငန်းရှင်တွေအတွက်လိုအပ်တဲ့အချက်တွေကိုလည်းနိုင်ငံတကာမှာရှိတဲ့နော်နိုင်ငံခြားရှိတဲ့ law firm တစ်ခုကနေပြီးတော့နော်မြန်မာနိုင်ငံကရှိတဲ့ဒီလိုမျိုးဖွဲ့စည်းကိုထောက်ပံ့ပေးတာလည်းကျွန်တော်တို့ကူညီပံ့ပိုးပေးတာလည်းကျွန်တော်တို့အတိအမှတ်ပြုကြောင်းဒီလောက်နေပြီးတော့ထပ်ဆင့်ပြောကြားလိုပါတယ်ထို့ပြင်ကျွန်တော်တို့ယူမဘဏ်ဘက်ကနေနေပေါ့နော်ယူမဘဏ်မှာဦးကျော်စံလင်းပေါ့ Trade Finance Sales and Advisory မှာ Trade Financing ခေါင်းစဉ်ဖြစ်တဲ့ဒါဒီနေ့ဆွေးနွေးသွားမှာလည်းဖြစ်ပါတယ်တကယ်တမ်းပြောရင်တော့ကျွန်တော်တို့တွေကတော့မီယိုဖလာစီးပွားရေးလုပ်ငန်းလုပ်တဲ့သူများကြပါတယ်ဒါပေမဲ့ trade facility တို့ trade financing တို့တော်တော်များလဲကျွန်တော်တို့မရင်းနှီးကြဘူးပေါ့နော်တချို့လည်းတိတော့လဲတိတာပြီးတာဖြစ်ပါလိမ့်မယ်ဒါပေမဲ့လည်းဒီပိုင်းဆိုင်ရာလေးကိုကျွန်တော်တို့ရှင်းလင်းတင်ပြခြင်းတဲ့အတွက်ကြောင့်မလို့ဒါကိုကျော်စန်းလင်းရလဲဒါကိုအသေးစိတ်ရှင်းပြသွားမှာဖြစ်ပါတယ်ကျေးဇူးလည်းတင်ပါတယ်ခင်ဗျာဒီကုန်းချုပ်နေဖြစ်တော့ယနေ့ချင်းမပြုလုပ်တဲ့စီးပွားရေးဆိုင်ရာအသိပညာဆိုင်ရာဟောပြောပွဲမှာပြကန်းတွေမှာပါဝင်ပြသပေးကြတဲ့ဒီနေ့အပြင်ကျွန်တော်တို့ရဲ့YYE ရဲ့တင်းသူတင်းသားတွေလည်းပြသတာလည်းကျွန်တော်ရှိတယ်လို့ယူမဘဏ်ကနေပြီးတော့ဖိတ်ခေါ်ထားတဲ့စီးပွားရေးလုပ်ငန်းတွေလည်းကျွန်တော်ပါတာကျွန်တော်တွေ့ရပါတယ်တော်တော်လေးလဲစုံစုံလင်းကျွန်တော်ဖြစ်ပါတယ်တော်တော် sector လေးလည်းကျွန်တော်စုံပါတယ်ကျွန်တော်လည်းတော်တော်လေးလည်းကျွန်တော်ဝမ်းမြောက်ပါတယ်ဒီလိုမျိုးပူးပေါင်းပါဝင်ကိုတဲ့တော့ပေါ့နော်ကျွန်တော်ယူမဘဏ်ကပဲဖိတ်တာပဲဖြစ်ဖြစ် YYE ဖိတ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေ့မြန်မာနိုင်ငံရဲ့စီးပွားဖွံ့ဖြိုးတိုးတက်မှုကဏ္ဍမှာအားလုံးပူးပေါင်းပြီးတော့ဆောင်ရွက်ကြလို့လည်းကျွန်တော်မြင်ပါတယ်ဒါကြောင့်မလို့တယောက်သူတွေအားလုံးကိုလည်းကျွန်တော်တို့ပြကန်းတွေကိုတည်ခင်းပြသပေးတဲ့မိတ်ဆွေတွေအားလုံးကိုလည်းကျွန်တော်ထူးပဲကျေးဇူးတင်ရှိအောင်ကျွန်တော်ပြောကြားလိုပူပါတယ်ထို့ပြင်ကျွန်တော်တို့ဒီပွဲကိုဖြစ်မြောက်အောင်ပေါ့နော်အချိန်ကြီးပေးပြီးတော့ဒါတကယ်ကိုကျူးစားစားနဲ့ဒီလိုပွဲဖြစ်အောင်လုပ်တယ်ဆိုတာနဲတဲ့အချိန်တွေမဟုတ်ပါဘူးတကယ်တမ်းပြောမယ်ဆိုတော့ကျွန်တော်တို့ရဲ့အတင်းသူတင်းသားတွေကော်မတီဝင်နေရလဲတကယ်ကိုအချိန်ပေးပြီးတော့နော်ဒါစောင်းပေးတာတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ YYE ကော်မတီအတင်းဝင်အတီးတီးမှာအဖွဲ့ဝင်များနဲ့ရုံးဖွဲ့တွေကိုလည်းကျွန်တော်ကျေးဇူးရှင်အောင်ပြောကြားနေပဲကျွန်တော်ဒီကုန်းချုပ်ပါတယ်ဗျာကောင်းမွန်သောနေ့တစ်နေ့ဖြစ်ပါစေThank you, Mr. President. Now we would like to welcome Head of SME Yoma Bank, Ms. Sandy Thainzor, onto the stage to make an opening speech. Opening speech ပြောကြားပေးပါတော့ YYE ဥက္ကဋ္ဌဦးတန်းထိုက်လင်းကိုအထူးကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးတော့ယူမဘဏ် Head of SME ရဲ့ဒေါ်မေစန်ဒီသိန်းစော်ကို opening speech ပြောကြားပေးပါရန်လေးစားစွာပန်ကြားပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ဒီနေ့အခမ်းအနားလေးကိုပေါ့နော်ကြောက်ရောက်အားပေးချင်းမြင်ပေးပါတော့ရန်ကုန်တိုင်းဒေသကြီးလူငယ်စုံတည်ထွေလုပ်ငန်းရှင်များအသင်းမှဥက္ကဋ္ဌဒုဥက္ကဋ္ဌဘောလုံးမှုဆောင်ဖွဲ့ဝင်တွေများနောက်ပြီးတော့မိဖက်ဖွဲ့စည်းတွေနောက်ပြီးခါကျတော့ဒီဝဲမှာလာရောက်ပြီးတော့ဈေးဆိုင်ခန်းလေးတွေနဲ့ခင်းချင်းပြသပေးတဲ့စီးပွားရေးလုပ်ငန်းရှင်တွေအကုန်လုံးနောက်ပြီးတော့ခါကျတော့ဒီပွဲလေးကိုအချိန်ပေးပြီးတော့အားသက်တော်နဲ့လာရောက်ချင်းမြင်ပေးတဲ့ဧည့်သည်တော်လူကြီးများအားလုံးကိုကျွန်မအနေနဲ့ဥစွာနှုတ်ခွန်းဆက်တာပါတယ်ရှင်တော့ဒီနေ့အခမ်းအနားလေးอ่ะဆိုလို့ရှိရင်ဖြစ်ပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးလူငယ်စုံတည်ထွင်လုပ်ငန်းရှင်များအသင်းမှာရှိတဲ့ကျမတို့ရဲ့ဒီ entrepreneur business တွေအတွက်ပေါ့နော်ဒီ business workshop လေးတစ်ခုလုပ်ပြီးတော့ဒီ member တွေအတွက်အကျိုးဖြစ်ထွန်းစေမယ့်ပွဲလေးကိုကျမတို့ရိုးမဘဏ်အနေနဲ့ဒီ YYE နဲ့အတူပူးပေါင်းပြီးတော့ပါဝင်ခွင့်ရတဲ့အတွက်အင်မတန်မှလည်းဝမ်းသာကုန်မိပါတယ်နောက်များမှာလည်းဒီလိုပွဲလေးတွေကိုအားသက်တရောပူးပေါင်းဆောင်ရွက်သွားကြပါတယ်ရှင်ဆိုတော့ကျမတို့နားလည်ထားတာကဒီ YYE ရဲ့အသင်းဟာဆိုလို့ရှိရင်ပေါ့နော်ဒီမတူညီတဲ့စီးပွားရေးနယ်ပယ်ထဲမှာရှိတဲ့ entrepreneurs တွေကိုအကုန်လုံးစုထားပြီးတော့မှဒီမြန်မာနိုင်ငံရဲ့စီးပွားဖွံ့ဖြိုးတိုးတက်ရေးအခန်းကဏ္ဍတွေမှာတက်နိုင်တဲ့အခန်းကဏ္ဍတွေကနေတောင်းတနေရာကနေပြီးတော့ဒီတက်ကြွစွာနဲ့ပါဝင်အားဖြည့်ပြီးတော့ဆောင်ရွက်နေတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်တယ်အဲ့ဒါခါကျတော့ကျမတို့ရိုးမဘဏ်အနေနဲ့ဒီလိုမျိုးအားတက်တရောဒီမြန်မာနိုင်ငံစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်ကိုအားတက်တရောဆောင်ရွက်နေတဲ့ဒီ YYE အသင်း member တွေအတွက်ကိုကျမတို့ရိုးမဘဏ်အနေနဲ့ဘယ်လိုမျိုးဒီတက်နိုင်တဲ့နေရာကနေပါဝင်ဆောင်ရွက်နိုင်မလဲဆိုတဲ့ဟာလေးကိုစဉ်းစားရင်းနဲ့လေဒီလို business workshop ပွဲလေးလည်းဖြစ်လာတာပေါ့နော်။ဒါကြောင့်မလို့ဒီပွဲလေးမှာဆိုလို့ရှိရင်အထူးအားဖြင့်ပေါ့ကျမတို့ဒီ members
members တွေပေါ့နော် YYE members တွေအတွက်ကိုဒီ special advisory desk တွေကိုလုပ်ငန်းအနေနဲ့ပတ်သက်တဲ့ဒီ financial services တွေစတဲ့ဟာတွေကိုဒီလွတ်လွတ်လပ်လပ်နဲ့ပုံဝင်လင်းလင်းဆွေးနွေးအောင်နိုင်အောင်ဆိုပြီးတော့ဒီ exclusive ပေါ့နော် exclusive financial service desk တွေကိုလည်းဒီခန်းမှာထဲမှာထည့်သွင်းပေးထားတယ်အဲ့ခါကျတော့ဟိုဒီပွဲမှာတက်ရောက်ပေးတဲ့အသင်းသူအသင်းသားတွေနဲ့မိမိတို့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတာပဲဖြစ်ဖြစ်ဒီပွဲမှာမဟုတ်ဘူးနောက်များမှာပဲတက်ပေါ့နော်ကိုက appointment ယူပြီးဆွေးနွေးနေတာပဲဖြစ်ညီမတို့အနေနဲ့စီစဉ်ပေးထားအဓိကသည်ညီမတို့ရိုးမဘန်အနေနဲ့ YYE members တွေအတွက်ကို exclusive channel လေးတစ်ခုဖွင့်ထားပြီးတော့ဆောင်ရွက်ပေးနေတာပေါ့နော်ပြောရလို့ရှိရင်ဒီ business nature တွေကတယောက်နဲ့တယောက်ကမတူကြပါဘူးမတူတဲ့အခါမှာညီမတို့ကဒီ standardized offer ပေးမယ်အစားပေါ့နော်ဒီ members တွေအတွက် requirements တွေတယောက်ချင်းစီရဲ့ customize needs တွေကိုလည်းညီမတို့ဘက်ကအတက်နိုင်ဆုံးဖြည့်ဆည်းပေးအောင်ဖြစ်ပါတယ်နောက်တစ်ခုကကျတော့ကျေးဇူးတင်ကြတာပါညီမတို့အခုဒီပွဲလေးမှာဒီ Roger and Dan ကလည်းဒီ business stock အနေနဲ့ပါဝင်ဆောင်ရွက်ပေးသလိုဒီခန်းမရဲ့ပြင်ပမှာလည်းဒီ SME vendors တွေရောဒီ members ဒီ YYE အသင်းသူအသင်းသားတွေအကုန်လုံးကလည်း booth လေးတွေနဲ့ခင်းချင်းပြသပေးတာဖြစ်ပါတယ်စုစုပေါင်းညီမတို့ဟိုများတော့လေတစ်ချက်ညီမနံပါတ်4ယူပြလိုက်မယ်ဘာလို့လဲဆိုတော့လွတ်သွားမှာဆိုလို့ပါလွတ်သွားမှာဆိုတာကိုဒီပွဲကနေပြီးသွားလို့ရှိရင်ဘူး22ခုလုံးမလဲလိုက်ရပဲဖြစ်မှာဆိုတော့ညီမဘူးလေးလည်းတစ်ချက်ယူပြပဲเนาะဒီပွဲမှာဆိုရင် IG Eco Car Wash နောက် UMG Group Shine Construction အောင်မြင်ပေးဆုံး development ပြီးရခါကျတော့တင်းမြန်မာ MEH Decon International နောက်မှန်ချို UKK လုံကြီးနောက်ကန်တဝင်းရွှေပြည် logistic company ပေါ့နော်နောက်ပြီးကတော့ Hellison Holding ပေါ့နော်ဒါတွေကကြတော့ဒီ members တွေဘက်ကနေပြီးတော့ခင်းချင်းပြသပေးတဲ့ boost တွေဖြစ်ပါတယ်နောက်ပြီးရခါကျတော့ရုံမဘန်နဲ့မိတ်ဖက်ဖွဲ့စည်းတွေဖြစ်တဲ့ဒီရွှေမြစ်တာဂျိုစုံလုပ်ငန်းတွေနောက် Nice Food ပြီးရခါကျတော့ညီမတို့ Onpa Sausage တွေပေါ့နော်နောက် Lion International Company နောက်မြန်မာပြည်သားဟေးပေါ့နော်ညီမတို့နာမည်ကြီးရဲ့အိမ်ချက်မိုးရင်းငါနောက်မိုးတီဒီအထည်ချုပ်လုပ်ငန်းပေါ့နော်နောက်ပြီးရခါကျတော့နတ်တုတ်တာနောက်ပြီးရခါ Luxury District မုတ်ရွာအခုဆိုဒီမုတ်ရွာညီမတို့မုတ်ကျွေးခြင်းလုံးအောက်မှာမုတ်ကြော်နေတာပေါ့နော်နောက်ဒီ Triple B နောက်ပြီးတော့အခါကျတော့ Lighting Diary အပြင်ဘက်မှာလည်းပူလေးတွေခင်းတာပေါ့နော်ဆိုတော့ဒီဖွဲ့စည်းလေးတွေကလည်းဒီပွဲမှာဒီအားသက်တရောနဲ့ပေါ့နော်ညီမတို့ဟိုဝိုင်းဝန်းပြီးတော့အားဖြည့်ပေးရတဲ့အတွက်လည်းအထူးပင်ကျေးဇူးတင်ရှိပါတယ်ဆိုတဲ့အခါကျတော့အဓိကတော့ညီမတို့ဒီခန်းသားလေးဟာဆိုလို့ရှိရင်ခဏပြောလို့ပေါ့ရည်ရွယ်ချက်ကောင်းတွေအများကြီးပါပါတယ်ဒီ business stock ကနေတစ်ဆင့် members အသင်းဝင်အသင်းသားတွေအနေနဲ့လည်းဒီ knowledge တွေရမယ်နောက်ခါကျတော့ဒီ SME business တွေကလည်းလာပြီးတော့သူတို့ product တွေကို display ရပြီးတော့ business networking တစ်ခုလည်းရနိုင်တာပေါ့နော်ဆိုတော့ဒီလိုပွဲလေးကိုဒီပြပြမြောက်အောင်မြင်အောင်ဆောင်ရွက်ပေးတဲ့ဒီ YYE ကအထွေထွေအတွင်းရေးမှုကိုတန်းတဲ့တော့က YYE ဖွဲ့သားတွေနောက်ပြီးတော့ဒီရိုးမဘန်နဲ့အတူပေါ့နော်ရိုးမဘန်နဲ့အတူပါပြီးတော့ဒီ strategic partner တွေဖြစ်ပြီးတော့ဒီ sponsor ဝိုင်းဝန်းပြီးတော့အားဖြည့်ပေးတဲ့ဒီ Prudential မြန်မာနောက်ပြီးရခါကျတော့ Wave Money နောက်ခါကျတော့ဒီ GGI Tokyo Marine General Insurance ပေါ့နော်နောက်ပြီးတော့ဒီနေ့ခန်းသားလေးမှာလာရောက်ခင်ကျင်းပေးတဲ့ဈေးဆိုင်ခန်းတွေနောက်ကျမတို့ရဲ့လိုအပ်ချက်တွေပေါ့အထူးသဖြင့်ဒီ hotel မှာဆိုရင်ညီမတို့ရဲ့ requirements တွေ needs တွေကိုအချိန်တိုအတွင်းမှာဖြည့်ဆည်းပေးတဲ့ဒီ Grand Windham Grand Hotel နဲ့ကွာဒီခန်းသားလေးကိုအချိန်ပေးပြီးလာရောက်ပေးတဲ့ဧည့်သည်တော်လူကြီးများအားလုံးကိုကျမတို့ရိုးမဘန်ကနေပြီးတော့အထူးပင်ကျေးဇူးတင်ရှိပါတယ်ရှင် Thank you, Ms. Annie. Before we proceed to the talk, and we would like to welcome our President, Utan Thai Nguyen, to present our token of appreciations to our sponsor, Yoma. ဖွင့်မှာစကားပြောကြပြီးတော့ယူမဘန် SME Head of SME ဖြစ်တဲ့ Dominic Sandy တင်းစော်ကိုအထူးကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ဒီနေ့ပွဲကိုဆက်လက်မဆောင်ရွက်ခင်ကျွန်တော်တို့ YYE ဥက္ကဋ္ဌမ Mr. Jared လက်ဆောင်ပစ္စည်းပေးရမှာဖြစ်ပါတယ်ခင်ဗျာ Mr. Gerard, can you please, we would like to welcome to our and Yoma Group will also present the token of appreciations to the YYE. ယူမဘန်မှာလည်းကျွန်တော်တို့ YYE အတင်းအားလက်ဆောင်ပစ္စည်းပြန်လည်ပေးရတာဖြစ်ပါတယ်ခင်ဗျာ Thank you, Mr. President. Thank you, Mr. Gerard. လက်ဆောင်ပစ္စည်းများပေးရပေးပါတော့ YYE ဥက္ကဋ္ဌနဲ့ Mr. Jared အားအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ Okay, now we will start our talk. Buying and selling a business, key considerations from a legal commercial perspective by Mr. Aloy Chan and Hiroyuki Ota from Roger and Dan Asia. Please welcome Mr. Aloy Chan and Mr. Hiroyuki Ota. ဆက်လက်ပြီးခန်းသားစီစဉ်နေရ Buying and selling a business key consideration from a legal and commercial perspective ခေါင်းစဉ်အနေနဲ့ဆက်လက်ပြုလုပ်မှာဖြစ်ပါတယ်ဒီ talk ကိုကျွန်တော်တို့ဆက်လက်ပြုလုပ်ဖို့အတွက် Mr. Raja နဲ့ Hiroyuki Ota ကိုလေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာ
Hello, hi, my name's Hiroyuki Ota, Mingalava. Sorry, that's the only Myanmar I actually know. But it's a pleasure to be here. I thank YRYA for this opportunity. It's very good to see so many people in the room, so much energy. It gives us as professionals who are supporting the business community that there is so much energy in the room, and it gives us a lot of hope as well. Just a brief introduction of our firm. I'm not sure if you know Raja and Tan. We are a regional law firm. We have offices across ASEAN in all countries other than Brunei, including Myanmar. Alroy, who just walked across the stage, was our first foreign lawyer in Myanmar, who came in 2012. And David here on the other side is one of our members since the initiation of the firm. So all of us three have been in working with our clients and our friends who we see a lot of them here since 2013 or so. ကျွန်တော်တို့ဟိုရာဂျန်တန်ကပေါ့ဒီအာဆီယံနိုင်ငံဒီ10နိုင်ငံပေါ့နော်နိုင်ငံဘရူနိုင်းကလွဲပြီးမှကျွန်တော်ကျန်တဲ့9နိုင်ငံရဲ့တရုတ်တို့ဟို law firm နဲ့ရှိပြီးမှကျွန်တော်ဒီအရှိတောင်အာရှမှာကျွန်တော်အကြီးဆုံး firm ပေါ့နော်ကျွန်တော်ဒီမှာဆိုရင်အခုarrive ရှိမယ် Hiroyuki ရှိမယ်ကျွန်တော် David ပေါ့နော်ကျွန်တော်တို့ကနေပြီးမှဒီ presentation ကိုဟိုလုပ်သွားပါမယ်ကျွန်တော်ကျတော့တို့မြန်မာလိုပေါ့ဒီ gist လေးတွေအနေနဲ့ဒီလိုအပ်တာရှိရင်ကျွန်တော်ဒီဘာသာပြန်တဲ့အနေနဲ့တို့မဟုတ်ဒီ summary လုပ်တဲ့အနေနဲ့ကျွန်တော်တင်ပြသွားပါမယ်ခင်ဗျာ We'll be talking about briefly these 5 points. We won't go through them. Let's just go to the next slide. We will give you first a macro view of the M&A in the region, and then a little bit in Myanmar. Obviously, everybody knows that the pandemic has affected the global market. Since then, there has been a lot of change, digitalization being one of them, supply chain disruption being another one. All of these macro effects have caused many companies to either expand into businesses that they were not in previously, or either acquire businesses to expand their business. This happened in a lot of had stalled, but in 2000 and I think 21, late 21 to 22, there was a lot of M&A. But then after that, this year I think we're seeing a little bit of a slowdown because of the concern of the economy. Downturn in the economy due to, for example, the incident in Ukraine and so on and so forth. But overall, I think the M&A activity in the region has been quite active through the past years. Moving into Myanmar, Myanmar has also faced the same issues during the pandemic. But in addition to that, there has been the state of emergency, which has caused another wave of different issues from Myanmar. This has caused many foreign companies to face challenges, but at the same time, this has presented many opportunities to the local companies as well. This change in environment is not only a challenge, but it is an opportunity for many of our local companies, and we understand that many companies are pursuing these opportunities. ဆိုတော့ဒီနေ့ပြောရမယ်ဒီ buying sharing selling of company ပေါ့နော်ဒီ company တွေအရောင်းဝယ်ပြုလုပ်တဲ့ခါမှာကျွန်တော်တို့ဒီမြန်မာပြည်မှာရှိတဲ့အခြေအနေရောဒီ international မှာဖြစ်နေတဲ့အခြေအနေတွေကိုကျွန်တော်တို့ဒီပြောရမယ်ဒီအဲ့ဒီမှာမှကျွန်တော်တို့ဒီခုလက်ရှိမှာဖြစ်နေတာဟာဒီ pandemic ကျွန်တော်တို့ကြော်လွန်ခဲ့တဲ့အဲ့ဒီအချိန်မှာရောကျွန်တော်တို့ဒီကိစ္စတွေမှာနည်းနည်းဟိုပေါ့နော်ဒီနည်းနည်းနှောင့်နှေးခဲ့တာရှိတယ်အခုအဲ့ဒီအပြင်မှာဒီလက်ရှိနိုင်ငံရဲ့အခြေအနေကြတော့ရောကျွန်တော်တို့ဒီ mergers and acquisition တွေမှာကျွန်တော်တို့ဟာနည်းနည်းဟိုပြီးမှတခြားနိုင်ငံနဲ့မတူတဲ့နည်းတွေနဲ့ကျွန်တော်လှုပ်ဆောင်နေရတဲ့ဟာရှိတယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်ဒီတေးစိတ်မဟုတ်ရင်တောင်ကျွန်တော်ဒီဟိုလက်မြင်တော့ဒီ cover ဖြစ်သွားဖို့အတွက်ဒီနေ့ဟို talk လေးကိုဒီမှာပါတယ် Touching briefly on the second point, distressed M&A. Distressed M&A basically means there is a company that is facing challenges financially or otherwise, and they are in the need to exit either from the market or from the business. These kind of deals we are seeing more in Myanmar.
I think this trend was also prevalent in perhaps the 1990s, maybe the early 2000s. Many foreign companies are actually have started to consider a possible exit, and I think we see a wave of Myanmar companies expanding their business by either acquiring the shares or acquiring the businesses of these existing either competitors of new lines of businesses, which is a new trend in this area that we see recently. လက်ရှိဥပမာတွေကဒီနိုင်ငံခြားကုမ္ပဏီကြတော့ဒီ exit plan တွေရှိလာတော့ဒီလက်ရှိနိုင်ငံရဲ့အခြေအနေမှာတို့မဆက်လက်မတည်မြဲနေတဲ့ခါမှာတို့အနေနဲ့ဒီဘလို့ဒီပါကိုဘလို့ထွက်မလဲပေါ့တို့နိုင်ငံကိုရှင်းဖို့ဘလို့ပြန်မလဲပေါ့နော်အဲ့ဒီအချိန်မှာဒီလက်ရှိဒီမြန်မာကုမ္ပဏီကဘလို့တွေလုပ်လာရလဲဆိုတော့ expand လုပ်လာရတို့ဒီနိုင်ငံခြားသားတွေထွက်သွားတဲ့ခါမှာတို့အနေနဲ့ပြန်ဝင်ဒီလက်ရှိဟိုကုမ္ပဏီကိုတို့ပဲ run တဲ့အတွက်ကြောင့်တို့ရဲ့ဒီတချို့ဒီ local company တွေတော့ဒါကြတော့ဒီပါဘလို့ပြောမလဲဒီ opportunity တစ်ခုအနေနဲ့လည်းဒါရှိလာနိုင်တဲ့နေ့ချင်းတော့ရှိတာပေါ့နော် Last point on this slide is a very key consideration for Myanmar. Obviously, as everybody knows, there is a new regulation on foreign exchange, conversions from USD to Myanmar Chat. This has affected many of the businesses, locally and foreign as well. This has caused many companies to reconsider their business model. Either this is not only for foreign companies to exit, but also it has caused local companies to also restructure their business to make sure that they have a presence overseas, perhaps to make sure that they can procure USD, do business offshore as well. But this new aspect in Myanmar has caused a new wave of challenges and opportunities as well. So ဒီလက်ရှိအခြေအနေမှာဒီကျွန်တော်တို့မြန်မာပြည်မှာဒီ regulation တွေပြီးခဲ့တဲ့ဒီ2လ3လလောက်ဆိုရင်ပြီးခဲ့တဲ့နှစ်ကလောက်ဆိုရင်ဒီ regulation အများကြီးထွက်တယ်ပေါ့နော်အဲ့ဒီဟာတွေဒါ especially ဒီဘာနဲ့ပတ်သက်တဲ့ regulation တွေထွက်တဲ့ခါမှာဒီနိုင်ငံခြားသားတွေအနေနဲ့ဒီ strict ဖြစ်တဲ့ဒီပုံမှန်တင်းကျပ်တဲ့ regulation တွေကြမှာတို့ကအဆင်ပြေတဲ့ကြောင့်သူတွေကကြတော့ဒီ exit ကိုတို့ကို exit ဖြစ်စေတဲ့ one of the reasons တွေဖြစ်တယ်ပေါ့နော်အဲ့ဒီဟာမှာဒီချို့တွေရတာဒီ license တွေမှာကျွန်တော်တို့ဒီလိုအပ်တဲ့အခက်အခဲတွေရှိတယ်နည်းနည်းဒီ approval ကြာတာတို့ဟိုဟာဆိုရင်ဒီသူတို့ရဲ့ဒီ computer တွေလိုတာတို့တွေများလာတယ်ပေါ့နော်အဲ့ဒီလိုမျိုးအခြေအနေကြတော့ဒီနိုင်ငံခြားသားတွေအနေနဲ့နိုင်ငံခြားကုမ္ပဏီတွေအနေနဲ့ဒီ exit လုပ်တဲ့ဒီရွေးချက်တစ်ခုတည်းမှာတို့ဒီအဆင်မပြေတာတွေအကြောင်းလည်းတို့ထွက်ရတဲ့အကြောင်းရင်းဖြစ်ပါတယ် Thanks, Hero. Hi everyone, I'm Elroy. I think Hero introduced me. I'm also a partner in the Myanmar practice. Very excited to be here and to really feel the energy and new friends in the room. I'm going to speak briefly about some of the transactions in recent times in Myanmar. Most of these actually occurred because of the difficulties in Myanmar, but I think what we can see are certain trends. For instance, obviously the domestic situation is not ideal, it's not good. There's been human rights and labor concerns. Also with the difficulty in sourcing USD and the recent CBM regulations over the past year, it's been more and more difficult to undertake any importation of goods, perhaps other than fuel or palm oil or essential items. And I think this has caused a lot of companies that have been dependent on imports to either restructure or potentially exit. An example that comes to mind is Nestle, for instance, a company that had worked together with a local company, MDG, but has since exited because of issues of supply chain and importation. Other prominent exits, you've seen Urudu announce that they have exited. Total and Chevron have also exited in recent times. So Sedona has been sold, and Telenor was also sold in a quite abrupt scenario. And then what are we seeing in terms of trends? Local businesses are essentially primarily involved in taking over assets. A couple of reasons come to mind. One, they have some capital left to actually acquire because some of the payments are actually made either onshore or offsetting certain intercompany payables. To the extent that there are offshore payments available, I think that's one of the reasons why transactions have delayed in terms of finalization and closure.
And that's something that we will touch on later in terms of structuring. Because I think the topic of the day is also not just buying, but also selling a business. There are some potential entries. PTT has stated that they will take over the Yadana gas field operations. They are facing some degree of domestic and external pressure because any involvement in the oil and gas sector in Myanmar, I think, has some concerns vis-a-vis who you're going to partner with. So there is some pressure there. Chinese energy companies have also looked at investing into solar, and I think that's also a sector which has seen some degree of growth and interest in recent times. ဆိုတော့ဒီလက်ရှိအခြေအနေမှာဒီပြည်တွင်းအခြေအနေမှာကျတော့ဘယ်လိုတွေဖြစ်နေလဲဆိုတော့ဒီပေါ့ဒီနိုင်ငံတကာကုန်သွယ်ရေးကိုဒီအလေးထားရတဲ့ဒီrely on ပေါ့နော်သူတို့ကဒီအလေးထားတဲ့ company တွေနဲ့ဒီ US dollar ဒီ sourcing မလုပ်နိုင်တဲ့အခါမှာသူတို့ကဒီကုန်သွယ်ရေးမှာနှောင့်နှေးမှုတွေရှိလာတယ်ဒီအခက်အခဲရှိလာတယ်ပေါ့နော်ပြီးတော့ဒီမြန်မာနိုင်ငံမှာစောင့်ကြည့်နေရတဲ့ဒီ labor issue တွေ human rights issue တွေအခြေအနေကိုလည်းအဲ့ဒီအကြောင်းလည်းဒီခုနကပြောပေါ့နော်ဒီလက်ရှိ company တွေကဒီခက်ခဲနေကြတယ်ဆိုတဲ့အခါမှာဒီထူးခြားတဲ့ဒီအရေးပါတဲ့ဒီ exist ဒီထွက်သွားတဲ့ company တွေကျွန်တော်ရှိကြတယ်ဥပမာဒီ Nestle တို့ပြီးတော့ဒီ Telenor တို့ Ooredoo တို့ဆိုလည်းသူတို့ကဆိုမြန်မာပြည်မှာတကယ်ကြီးတဲ့ company ဖြစ်တယ်ဒါပေမဲ့ဒီလိုမျိုးအခြေအနေအကြောင်းသူတို့လည်းထွက်သွားရတဲ့အခြေအနေရှိပေါ့နော်ပြီးတော့အဲ့လိုပဲလည်းမဟုတ်ပါဘူးတဲ့ဒီ potential entry လေးရှိလာပေါ့ဒီ PTT ရေနံ company တို့ဆိုလည်းဒီမြန်မာပြည်ကိုပြန်လာဖို့ရှိတယ်လို့ပြီးတော့ဒီတရုတ် company ကြီးကလည်းဒီ solar energy တို့ဒီ renewable energy တို့ပေါ့နော်အဲ့ဒီ project တွေမှာသူတို့ကနေဒီမှာအခုပြန်လာဖို့အစီအစဉ်ရှိတယ်လို့ပြောတော့ပါတယ်ခင်ဗျာ Thanks, David. Now I'll just briefly touch on some of the pre-acquisition structuring that buyers and sellers would think of doing in order to, one, make sure the deal moves through as swiftly as possible and as cleanly as possible. The second thing is some of the key issues that buyers that you may want to do when undertaking due diligence, not just from a financial perspective, but this is more focused on the legal and structural. Obviously, key licenses and permits are critical. If you're a local company buying a foreign company, I think there's a better chance that the key licenses and permits are there. Particularly if it's a large project, you should be looking at things such as do they have an MIC permit? Have they, obtained the relevant regulatory or sector-specific license? So if you're looking at a beer production company, do they have the B1? Do they have the FL8? Where the target company is located. This is important, I think, in cases where you're also looking at foreign, but sometimes even local foreign joint ventures. Who are you buying from? Where are you buying the asset? I think sometimes some Myanmar companies have sister companies offshore. Do they want to consider using those companies to buy overseas? Sometimes it's cleaner. Sometimes it also ensures that in future you have that asset overseas and it's slightly easier to, one, raise funds, two, also exit or sell. I think the third point is trust arrangements. It's something that happens. You have nominee arrangements or proxies. How do you do the necessary due diligence to ensure that you are buying from the right person? I think that's something that with careful due diligence and importantly asking the right questions when you undertake your negotiations, I think that's very crucial. And I think the fourth point is what happens if the asset is not in the company's name. That's also quite common. You have vehicles and equipment, maybe they're in the name of the founder, they use the land, it's someone else's father. How do you actually ensure that you are buying the rights to those assets? We'll touch on that later in terms of some of the documentation, but in a nutshell, because things move so quickly and because things are so grey, spend a bit more time right at the start asking the right questions, doing the right due diligence and focusing on what the key material assets are. And the documentation and the mitigation measures should follow. အခုပြောတော့တာဒီ company ကိုဝယ်ရမယ်ဆိုတဲ့အခါမှာကျွန်တော်ဒီမဝယ်ခင်မှာဘယ်လိုဟာမျိုးတွေကျွန်တော်လုပ်ထားရမလဲ pre acquisition ပေါ့နော်ဒီ acquire မလုပ်ခင်မှာကျွန်တော်ဘယ်လိုဟာတွေလုပ်ထားရမလဲဒီသူတို့ဘာလို့လဲပေါ့ license တွေလိုအပ်လားဘယ်လို license ကကြီးဖြစ်တယ်လေပေါ့အဓိကဒီလုပ်ငန်းလေပတ်ဖို့အတွက်လိုတဲ့ license ဖြစ်မလဲပေါ့နော်အဲ့မျိုးဟာတွေကိုကျွန်တော်တို့ကနေပြီးမှခဏရှင်းသွားပါမယ်ပြီးတော့ဒီနောက်ခုကျတော့ဒီ
ကိုဝယ်မဲ့ကုမ္ပဏီကဘယ်မှာလဲပေါ့ဘယ် jurisdiction မှာရှိတာလဲပေါ့နော်ဘယ်နေမှာသူတို့ကဘယ်ဥပဒေကိုလိုက်နာရမလဲဆိုတဲ့ဟာမျိုးတွေပေါ့အဲ့လိုမျိုးဟာတချို့နိုင်ငံကြောက်ဒီဥပမာလက်ရှိမြန်မာနိုင်ငံဆိုရင်ဒီsanction တို့ဘာညာတို့ဆိုအရန်လုံနေတဲ့နိုင်ငံဖြစ်တဲ့ကြောင့်ဒီကို acquisition လုပ်မဲ့ကုမ္ပဏီတို့မဟုတ်ဒီ asset ဒီလုပ်ငန်းဟာဆိုရင်ဘယ်မှာရှိလဲဆိုတာကိုကျွန်တော်တို့သိဖို့လေးလိုမယ်နောက်ကကြဒီ trust arrangement တွေကလည်းမရှိဘူးလို့ပြောလို့မရဘူးဒီအမိခံနေတဲ့ဟာတွေပေါ့နော်ဒီချို့လုပ်ငန်းတွေကဒီတကယ်လုံးနေတာတယောက်ပိုင်တာတယောက်မျိုးရှိနေတဲ့ဟာတွေရှိတယ်ဒီလက်ရှိဒီ Daiga ကနေလည်းကျွန်တော်ဒီအမိခံတို့ဘာလို့ဆိုရင်သူကဒီတရားမဝင်ဘူးဆိုပြီးမှလည်းဒီnotification ကထွက် announcement တွေကထွက်ထားတော့အဲ့ဒါတွေကိုလည်းကျွန်တော်ဒီစစ်ဆေးဖို့လိုပါမယ်နောက်ခုကျတော့ဒီချို့လုပ်ငန်းတွေကတော့ဒီပိုင်တာတယောက်ဒီလုပ်ငန်းလေးပတ်တာတယောက်ပေါ့ခုနပြောလို့ပဲဒီ asset တွေကတော့ဒီနာမည်တစ်ခုဖြစ်နေမဲ့ဒီဒါမဲ့လုပ်ငန်းကအဲ့ဒီ asset ကိုတုံးနေတော့တစ်ခါလေမှာကိုကထင်သွားတဲ့ခါမှာကျတော့ဒီလုပ်ငန်းကိုအဲ့ဒီကုမ္ပဏီကပိုင်နေပေါ့နော်ဒီ asset ကိုဒီကုမ္ပဏီကပိုင်နေဆိုပြီးမှထင်အောင်ထင်မှားဖြစ်သွားတဲ့အခြေအနေရှိတယ်အဲ့ဒီအဲ့လိုမျိုးအခြေအနေကျွန်တော်ဘယ်လိုပါတယ်လို့ဖို့လိုလာလဲဆိုတော့ဒီ due diligence ပေါ့နော်ကုမ္ပဏီကိုစစ်ဆေးတဲ့အရာတွေကိုကျွန်တော်လိုလားတဲ့ကြောင့်ကျွန်တော်ဒီအချက်မှာကျွန်တော်ဒီ pre acquisition ပေါ့နော်အဲ့ဒီမှာဒီ acquirement လုပ်ခင်မှာကျွန်တော်လိုအပ်တဲ့အချက်တွေကိုကျွန်တော်တို့ပြောတော့မှာခင်ဗျ Okay, moving on to structuring of an acquisition. Looking back, this is actually our fourth talk at YRYEA. In the past, I think we mainly focused on local companies either raising funds or selling part of their shares and JVs. This will always continue. Now that the demography of the market has changed, the Myanmar way of doing things, the local know-how will always be important to businesses. And foreign companies will continue to come in because Myanmar as a market is obviously has a young population, it has the natural resources. Myanmar will always have its strengths. So there will always be deals where the Myanmar companies will either be raising funds or establishing JVs. But the interesting thing now is that it's not only the Myanmar companies that are selling, it is now the Myanmar companies that are buying. And depending on whether you're on the sell side or you're on the buy side, the considerations are somewhat different. And this structuring a deal is important in taking, and you need to take into account whether which side you are on. Moving to the first point, obviously, when you're buying or selling a company, you can sell your shares in a company, meaning the ownership. So this is a share deal. You can also buy the business itself only. So, for example, you buy the assets, you have them transfer the people, you have them transfer the contracts, and all of this structuring is important now because, for example, we touched upon the foreign currency FX restrictions. The treatment between local company and foreign companies now are different. So when you buy a company 100%, which was foreign, the USD that this company held will need to be converted. So you need to think about how you want to structure your deal if you want to keep this USD in the account. This means it might be the case where you need to just do a business deal. You acquire the business and you restructure the business such that you're not holding the shares in this foreign company, but you maintain control. It could be also the other way around. It might be the case where you need to restructure your business such that you have a foreign entity to do this to achieve the same thing. So this how you structure the deal. There are various considerations, but this change in the business environment has created this very interesting twist. The second point is a more traditional point. Obviously, as you know, there's foreign ownership restrictions for land. If you are selling your business, this is a more traditional point. If you're selling a business to a Myanmar company, maybe the foreign company wants your knowledge, your business, then you need to make sure that the deal is structured such that the ownership of the land or the lease of the land is not fully owned by this company that is being divested, because in that case you will be having issues with the transfer restriction of the Real Property Act. I think now especially
when you see some of the large or the more prominent M&As, you're dealing with sensitive assets, right? And we've been involved in some of those deals that we spoke about in the earlier slides. In terms of these sensitive deals, you need to employ a combination of structures. There may well be proxy arrangements because there are sensitivities with respect to who the buyers or the sellers are. You need to be very careful in terms of what exactly you're buying. Obviously, even if you're a Myanmar company, you might also want to consider what are your ongoing relationships and trade relationships. Do you, for instance, deal a lot in USD? Do you do a lot of foreign export and import? Those would actually affect some of the considerations in terms of the type of assets or the type of counterparties that you deal with, whether they are sanctioned or not. I think also importantly, when dealing with sensitive assets or sensitive sectors, you always have to bear in mind the fact that you need to get government approval. Then how do you, one, ensure that it's an approval or notification? Where's the threshold? And in some respects, some of the things that Hero and I elaborated on earlier in terms of whether it's a share sale or an asset sale, how do you ensure that you buy over only some of the more material parts of the business and leave the rest so that it doesn't attract the need to go to MIC for approval or to go to a PTT for approval. I think those are some of the things that you may want to consider when dealing with sensitive industries. Obviously, everything is a case-by-case basis, but these are some of the considerations that you may have. acquisition လုပ်တဲ့အခါမှာကျွန်တော်တို့ဒီ structure လုပ်တော့မှာပေါ့နော်ဒီခုနတော့ buy and sell တော့ဟုတ်ပြီအခုကဘယ်လိုဝယ်မလဲပေါ့ဘယ်လိုဝယ်မလဲဆိုတဲ့အခါမှာကျွန်တော်ဒီဝယ်ပုံဝယ်နည်းတွေကလည်းကျွန်တော်ခါတလေမှာဒီအလေးထားရတဲ့အခြေအနေရှိတယ်ဥပမာထားပါတော့ကိုကဒီshare တွေကိုဝယ်မှာလားဒါမှမဟုတ်ဒီသူတို့ဒီလုပ်ငန်းပိုင်တဲ့ဒီပစ္စည်းတွေကိုဝယ်မှာမလားလုပ်ငန်းပိုင်ပစ္စည်းတော့မဟုတ်အဲ့ဒီ company ရဲ့လုပ်ငန်းကိုဝယ်မှာလားဆိုတဲ့အခါမှာအဲ့လိုမျိုးလေကျွန်တော်ဒီမှာစဉ်းစားရတယ်ဥပမာထားပါတော့ကျွန်တော်ဒီကားလုပ်ငန်းလုပ်တဲ့ company တစ်ခုကဒီကားလုပ်ကိုကကားလုပ်ငန်းလုပ်ချင်တယ်ဒါပေမဲ့သူတို့မှာတခြားလုပ်ငန်းတွေဘာရှိလဲကျွန်တော်မသိဘူးစိတ်လေးဝင်စားတဲ့အခါမှာကျွန်တော်ဒီကားလုပ်ငန်းဝယ်မလားဒါမှမဟုတ်ဒီ share ကိုတောင်းဝယ်တဲ့အခါမှာဘာဖြစ်သွားမလဲဆိုတော့ဒီအဲ့ဒီကားလုပ်ငန်းရောတခြားမမြင်နိုင်မသိနိုင်တဲ့အရာတွေကိုကျွန်တော်တို့သူတို့အဲ့ဒီမှာရှိတဲ့ဒီ liability ပေါ့ဒီတာဝန်တွေကိုပေးရင်ရှိတယ်ရရင်ရှိတယ်အားလုံးနဲ့တူကတွားပြီးအကျုံးဝင်နေပေါ့ဒီမှာဒါပါတော့ကိုကနေပြီးတော့ဒီ company တစ်ခုရဲ့ share ကိုတောင်းဝယ်တဲ့အခါမှာကိုက share ကိုပိုင်ရှင်ဖြစ်လာပြီးတော့အဲ့ဒီအဲ့ဒီ shareholder အဲ့ဒီ company ပိုင်တဲ့ပစ္စည်းမှန်တယ်မြ company ပတ်သက်တဲ့အရာမှန်တယ်မြသူနဲ့ပတ်သက်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့သူကဒီသူမှလည်းတာဝန်ရှိမှုတွေရှိတယ် risk တွေမမြင်နိုင်တဲ့ဒီ risk တွေရှိလာတယ်ပေါ့နော်ဆိုတဲ့အခါမှာကျွန်တော်ဒီ buying selling လုပ်တဲ့အခါမှာလည်းဒီ structure ဒီပေါ့ဒီဘယ်လိုဝယ်မလဲဆို acquisition ကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုလည်းကျွန်တော်အရင်ဥစွာဟိုပါပေါ့စစ်ဆေးရမယ်နောက်တစ်ခုကဒီဘာဝယ်မှာအခုနထားပါတော့ခါတလေမှာဒီလုပ်ငန်းမှာဒီလူတွေကလည်းဒီkey person တွေကလည်းကျွန်တော်တို့ဒီဟောပါတော့ဒီ valuation မှာသူအကျုံးဝင်နေဟာရှိသူကတော့ဘယ်လိုဆိုတော့ဒီလုပ်ငန်းလေပတ်ဖို့အတွက်ဒီတကယ်ဒီတည်ရလူတွေ key person တွေကသူတို့ကဆိုဒီ value ဖြစ်နေတယ် value ဖြစ်နေတဲ့အခါသူတို့ဒီမှာဆက်ထားမလားမထားဘူးလားသူတို့ထွက်သွားမလားဆိုတဲ့ဟာမျိုးသူကိုတွေကဒီအဲ့ဒီဟာတွေလည်းစဉ်းစားရမလို့ပြီးတော့သူတို့မထွက်သွားမယ်ဆိုရင်လည်းထွက်သွားလို့မရအောင်လုပ်တာဒါမှမဟုတ်ဒီ non compete ပေါ့နော်သူတို့ထွက်သွားလို့ရှိရင်ဒီလုပ်ငန်းနဲ့ပတ်သက်ပြီးမှဒီပြိုင်ဆိုင်မှုတွေမလုပ်ရဘူးမှာနေရာဒေတာချားမလားတခုခုပေါ့နော်အဲ့လိုမျိုးnon compete clause ထဲမလားဒါမှမဟုတ်နောက်ခုဒီထွက်သွားလူတွေကဒီရှင်းတဲ့လူတွေမဆွဲရဘူးဆိုတော့ non solicit ပေါ့နော်အဲ့လိုမျိုးတွေလုံးမလားဆိုတော့ဒါမှမဟုတ်နောက်ခုဒီအကြမ်းဖြစ်နေတဲ့ဒီချို့ကုမ္ပဏီကလောက်တက်ကြတယ်ဒီ share တွေထုတ်ပေးတာပေါ့နော်သူတို့မထွက်သွားစေချင်တဲ့ဒါအဲ့လိုမျိုးပေါ့ incentive ပေးပြီးလုံးမလားဆိုတဲ့ဟာမျိုးပေါ့ဒီလို့တဲ့အခါမှာဒီ acquire ဘယ်လိုလုပ်မလဲဆိုတဲ့ဟာအဲ့လိုမျိုးအချက်တွေပါသူတို့ကစဉ်းစားရမယ်ဆိုတာကိုသူတို့အကြမ်းပြင်းဟိုပေါ့ပြောတော့တာပဲခင်ဗျာ So the next point and the next few things are related to deal certainty and what are conditions before you close a transaction. Typically when you enter into a sale and purchase agreement, you sign the document and then there may be certain conditions or steps that need to be fulfilled before the deal closes. The title in the assets or the ownership in the assets gets transferred over and then the other party pays or makes the payment. It's quite standard for there to be certain key conditions, precedent and undertakings. I won't go into too much detail, but typically these are regulatory approval, getting the key license. Another one is ensuring that from the time you sign to the time you make payment or transfer the assets, there is no material adverse
issue or you run the business in the ordinary course. Obviously, when you deal with, for instance, a foreign investor that's exiting, they may want, as quickly as possible, because maybe for certain types of pressure they are exiting, or they are saying that I'm selling at a very good price, so faster. Under those circumstances, you need to make a commercial call. Is the price low enough that you want to take the risk, or do you want to insist that maybe just one or two key conditions, or you stagger payments such that maybe I pay a little bit now and a little bit later once the conditions have been fulfilled? So these are what, in terms of the strategy, it's what we call limiting it to the material or fundamental issues. And conditions subsequent, so things that you need to do in future to ensure that the business is a going concern, because there may be people, there may be assets, they want to ensure that they're well taken care of. Again, sensitive industries, sometimes you need ministerial approval. If again you're selling your business, or if you're buying a business from a foreign company, to the extent that there's sensitivities, I think it's important for sometimes buyer and seller to maybe go and visit the minister and say that he's going to take care of the business moving forward. Don't worry, things will be okay. You can do this as part of the MIC approval process, but I think if you are taking over a sensitive or prominent asset, that's always something that you may want to consider, so that once you take over the asset, at least there is some blessing from the government. ဆိုတော့အခုဒီတချို့ကိစ္စတွေမှာကျွန်တော်ဒီစီကံကြိုတင်ပြီးမှစီကံကန့်သက်ချက်လေးတွေထားတင်တဲ့ဟာတွေရှိတယ်ပေါ့နော်ဒီဥမာဒီတွေဘာတွေမလုပ်ခင်မှာကျွန်တော်ဒီ conditional president ပေါ့ဒီကြိုတင်ပြီးမှလှုပ်ဆောင်ထားရအရာပေါ့ဒီမှာဒါဒီတစ်ခုပြဖို့အတွက်ကျွန်တော်ဒါတွေကိုအရင်လှုပ်ဆောင်ထားရမယ်ဒါတွေမဖြစ်ရင်တော့ဒါတွေအဆင်မပြေဘူးဆိုတဲ့ဟာပေါ့ဒီကြိုတင်စီကံကန့်သက်ချက်ပေါ့နော်အမြင်လှုပ်ထားရမယ်ပြီးတော့နောက်ခုဒီ price ပေါ့နော်ဒီ valuation မှာကျွန်တော်ဘယ်လိုလုပ်မှာလဲပေါ့ဒီဒါပါတော့ဒီ completion ဒီကိစ္စပြီးမြောက်တဲ့ခါမှာဖြစ်နိုင်မဲ့ဒီ valuation တခုကိုတတ်မှတ်ပြီးမှကျွန်တော်အခုရာထားပြီးမှကျွန်တော်တို့ဒီ pricing တွေလောက်ထားမလားဆိုတဲ့ခါမှာဒါမှမဟုတ်နောက်ခုကျတော့ fixed price ပေါ့နော်ဒီလောက်ပဲဖြစ်ကျွန်တော်ဒီလောက်နဲ့ဝယ်မယ်ဆိုတဲ့ဟာမျိုးတွားမလားပေါ့ဆိုတဲ့ခါမှာဒီခုနဒီရာထားတဲ့ဟိုနည်းနည်းvaluation တွေတွားမယ်ဆိုတဲ့ခါမှာကျွန်တော်ဒီနောက်ပိုင်းကျတော့ဘာလို့ပြန်ဖြစ်လာလဲဆိုတော့ဒီတကယ် completion ကြတဲ့အခါမှာဒီမှာဒီခြားနာချက်တွေရှိတယ်အဲ့ဒီခြားနာချက်ကိုပြန်ပြီးမှဒီ adjustment လုပ်ပြီးမှပြန်ပေးတာတွေရှိတာပေါ့နော်ဆိုတော့ဒီအဲ့လိုနေရာမှာဒီ adjustment ပါလို့တဲ့အခါမှာကျွန်တော်ဒီတချို့ဟာတွေမှာဒီ professional တွေတချို့ဒီ accounting ဆို accounting ဒီဟို audit ဆို audit တို့ဟာတွေကိုတို့ကိုခေါ်ခန့်ရတာရှိတယ်တို့စောခေါ်ခန့်နိုင်တော့အကောင်းဆုံးပေါ့နော်ဆိုတဲ့အခါမှာအမျိုးတွေတို့က valuation ပါရင် adjustment လုပ်ဖို့တို့လိုအပ်မှာဖြစ်တယ် Okay, moving on to seller participation post-acquisition. So this is the situation where you have found either a seller or a buyer. You have entered into the contract, which is an SPA, sell and purchase agreement of your shares, or either a business transfer agreement to sell your business. You've signed the document, and as I've explained, there are certain conditions. The conditions have been met, and you've actually either sold your business or you've acquired your business. This is what happens after that. Typically in the past, many times, as I mentioned before, Myanmar companies were the parties where you were receiving investments or you were selling your business. In those instances, the foreign companies, obviously they needed your support. So what they would have done would have said, okay, we need a level of commitment. We need you to stay on for a while to help us with the business. And then the question becomes, how much of your time are you going to devote to this company after you have sold your business? And then there are certain incentives. For example, you need to be paid for the service that you provide, or either if the business picks up and there's a huge revenue, maybe it's the case where you keep some of your shares and you sell them in the future, or you get a bonus payment. So this was traditionally what happened. The Myanmar companies were asked to stay on. Now what's happening is the Myanmar companies are actually buying, which means it's a flip side. So now you need to think as the buyer of a business, what do you need from the company that you're buying from? Do you need their know-how? Do you need their brand? Do you need their supply chain? So when you go into a deal, you need to think about this point before you go into the deal. Are you going to ask them to stay on for management and, for example, continue for
a year at least, so there's continuity in your business? Are you going to ask them, for example, to supply you with certain goods that you require for your manufacturing? These kind of items are now new considerations for Myanmar companies, and it is very important for you to think about these things before you go into the deal. ခုနဟိုဒီစီကန်းချက်တွေမှာပြောထားတယ်မှာပေါ့နော်ဒီဥပမာဒီထူးကြတော့ဒီကြိုတင်လောက်ဆောင်ထားရမယ့်စီကန်းချက်တွေကိုနောက်ခုကျတော့ဒီ pre completion just talking to the previous slide ဆိုတော့ဒီ pre ဟိုပေါ့နော်ဒီထားပါတော့ဒီကြိုတင်စီကန်းချက်တွေပြီးသွားပြီလက်မှတ်လေးထိုးပြီးသွားတဲ့အခါမှာဒါပေမဲ့တချို့ဒီ asset ကိုဒီလုံးဝမပြည့်မြောက်သေးခင်မှာတဲ့အပိုင်းခြားလေးကာလမှာဒီဝယ်တဲ့သူအနေနဲ့သူကတော့လုပ်ငန်းကိုသူက operational လုပ်နေပြီဒါပေမဲ့ဟိုပေါ့နော်ဒီဟိုလုံးဝမပြည့်တဲ့အရာရှိတဲ့အခါမှာဒီအရင်လုပ်ငန်းရှင်ကလည်းဒီလုပ်ငန်းမှာရှိနေသေးတယ်အပြောင်းလဲဒီ business transfer တခုလုံးမပြီးတဲ့အချိန်လိုတဲ့အခါမှာဒီဂျားကာလမှာသူတို့ဘယ်လိုတွေလှုပ်ဆောင်ရမယ်ဆိုတဲ့ဟာအတိကတော့ဒီရောင်းတဲ့သူကိုပေါ့နော်ရောင်းတဲ့သူရဲ့ power တို့ဒီလုတ်ပိုင်ခွင့်တွေကို limit လုပ်ချင်တဲ့ဟာတချို့ကိစ္စတွေကြမှာတချို့ကိစ္စတွေကြတော့ဘယ်လိုလဲဆိုတော့ဒီလုပ်ငန်းကဒီဟိုဝယ်လေးဝယ်ပြီးတော့လက်မှတ်လက်ထုတ်ပြီးတော့ဒါပေမဲ့မပြည့်ပြောင်းရောက်တဲ့အရာစီကန်းတွေရှိတယ်ပေါ့နော်တချို့ဟာတွေဆိုရင်ဒီ license ကိုနာမည်ပြောင်းတာတော့ဘယ်လိုဆိုတော့ချက်ချင်းပြောင်းလို့မရဘူးဒီလုပ်ငန်းဝယ်ပြီးသွားပြီလက်မှတ်ထိုးပြီးတော့ဒါပေမဲ့လည်းဒီနာမည်ပြောင်းဖို့ဟာတွေကကျန်နေသေးတယ်ဆိုတဲ့အခါမှာအဲ့လိုကိစ္စတွေမှာဆိုရင်တို့ကရောင်းလိုက်ပြီးဖြစ်ပေမဲ့လည်းဒီလိုအပ်လို့ရှိရင်တို့ဆက်ပြီးမှဒါတွေလှုပ်ဆောင်ပေးရမယ်ဆိုတဲ့ဟိုစီကန်းချက်လေးတွေကိုထားတာပေါ့နော်ဒီအခုဒီ slide မှာကျတော့ဒီခုနလိုမျိုးပေါ့နော်ဒီလက်မှတ်ရောင်းဝယ်လုပ်ဖို့အတွက်လက်မှတ်ထိုးပြတဲ့ခါမှာချက်ချင်းတချို့ကိစ္စတွေကလုံးဝကိုယ့်ရဲ့အပိုင်းမဟုတ်သေးဘူးဒီ transition period ဆိုတာရှိတယ်ပေါ့နော်အဲ့ဒီအချိန်မှာတို့ဒီရောင်းတဲ့သူရဲ့ဒီပါဝင်မှုကိုဒီလုပ်ငန်းနဲ့ပတ်သက်ပြီး control မှာတို့ short ချင်မှာပဲလေနော်ပြီးတော့နောက်ခွဲတော့ဒီတချို့ကူညီရမယ့်ဟာကြတော့ကျွန်တော်အကူညီပြည့်လို့လိုချင်တယ်ဒါပေမဲ့ဒီသူ့ရဲ့ဒီ power တွေမှာကျွန်တော် control လုပ်ချင်ခါမှာဒီဘယ်လိုဟာမျိုးပေါ့နော်ဒီတို့ရဲ့level of the participation ကိုဘယ်လို limit လုပ်မလဲဆိုတဲ့ဟာမျိုးတွေလုံးဆောင်ဒီ condition တွေနဲ့ထားတယ်ပြီးတော့ခုနကျွန်တော်ပြောလို့ပဲဒီချို့လုပ်ငန်းတွေမှာကြတော့ဒီလူကတော့ဒီ asset ဖြစ်နေတဲ့ခါမှာဒီအဲ့ဒီလူဘယ်လိုထိန်းထားမလဲပေါ့နော်အဲ့လိုမျိုးဟာလေးတွေကိုကျွန်တော်ဒီမှာစဉ်းစားတော့မှဟာရှိတယ် This is the last slide. I think when you're buying over businesses as well, and to the extent that the seller wants to retain a smaller stake, certain key members participate in the business, or sometimes you may want to say or reward maybe the GM or the director with some free shares. What are some of the things that you need to think about in order to incentivize them and also to give them some degree of comfort or minority protection? Obviously, if the majority, you need to think about this quite carefully. Do you then give away too many veto rights? So in such situations, it's really striking a balance. I'll just briefly run through a couple of them. Preemption rights are essentially what happens if the company needs money, they will raise shares in exchange for cash from the shareholders. Do they get the right to participate, on a proportionate basis? Sometimes if you're a founder manager or the selling manager, maybe you want to get a board seat or certain veto rights for certain key decisions. To the extent that some of you in the audience are actually, general managers or managers of businesses where you're selling and they are asking you to hold a certain share in the business for at least certain periods of time, do consider whether you have some degree of control and at least some veto right. Last but not least, do remember that if you are just a small shareholder, you actually don't have much information under the law. Directors are the ones who has information and actually has visibility over the business and the financials. So again, when you're buying, even or selling a business, at the end of the day, money, how the business is run is the most important. And as they say, knowledge is power. နောက်ဆုံး slide ဖြစ်တဲ့ဒီ preemption right ပေါ့နော်ဒီတချို့လုပ်ငန်းတွေကဒီခုက JV လောက်တာများတဲ့ခါကျတော့ဒီလုပ်ငန်း level အတွက်ငွေတွေလိုအပ်တဲ့ခါမှာဒီကုမ္ပဏီနဲ့အလွယ်ဆုံးလုပ်နိုင်တာကပထမဆုံးသူတို့စဉ်းစားမှာက share ထုတ်မယ်တော့မဟုတ်နောက်ခုကျတော့ဒီ loan ယူမှာပေါ့နော်ဒါပေမဲ့ခုပြောချင်တာဒီ share ထုတ်မယ်ပေါ့ share ထုတ်မယ်ဆိုတဲ့ခါမှာဟို shareholder နှစ်ယောက်ရှိတဲ့ခါမှာတစ်ယောက်ကပတ်စံဝင်နေနောက်တစ်ယောက်ပတ်စံမရှိတဲ့ခါမှာဒီဘာဘလို့ဖြစ်လာနိုင်လဲဆိုတော့ကုမ္ပဏီကထုတ်တဲ့ share ကိုမဝင်နေတဲ့ shareholder ကဘာဖြစ်လို့ဆိုတော့သူ့ရဲ့ share ပိုင်ဆိုင်မှုအရင်တော့20ရှိရင်အခုသူကဒီတစ်ခါထုတ်တဲ့ခါမှာသူမဝင်နေတဲ့အခါမှာဒီကြံ shareholder ကပဲ
ကုမ္ပဏီကထုတ်တဲ့ share တိုင်းကိုဝယ်လိုက်တဲ့ခါမှာသူရဲ့ဒီ negotiation 20% ပဲရှိတဲ့လူကဘယ်လိုဆိုတော့သူရဲ့ share ကဒီ dilute တွေဖြစ်သွားနေတယ်အဲ့လိုမျိုးဟာမှာဒီတော့မဟုတ်နောက်ခုကျတော့ဒီရှင်း share holder အနေနဲ့သူကဒီသူရဲ့ပတ်စံငွေဖော်ခြင်းနဲ့ဖော်ခြင်းတဲ့ခါမှာသူရဲ့ share တွေကိုထုတ်ရောင်းတဲ့ခါမှာသူတခြားသူများမှမတဲ့ဒီလက်ရှိရှင်း share holder ကိုအရင်ရောင်းဖို့ပေါ့နော်ဒါဆိုတော့ဒီဥစွာဒီဝယ်ယူပိုင်ခွင့်ပေါ့နော်အမျိုးတွေထားရှိရမယ်နောက်တော့မဟုတ်အပြန်လမ်းမဲပေါ့နော်ခါလေးမှာဒီကုမ္ပဏီကဒီ majority shareholder ကပဲလုံးချင်တာလုံးတော့လို့မရအောင်ဒီဟိုမှာဒီကျွန်တော်ဒီ margin နဲ့ထားတဲ့ဟာတွေရှိတယ်ပေါ့နော်ဒီ share dilution မဖြစ်အောင်လုပ်တဲ့ဟာမျိုးတို့အမျိုးတွေထားမယ်နောက်ကဒီ reserve matter ပေါ့တချို့ဟာတွေ minority share တော့ဟုတ်တယ်ဒါပေမဲ့လည်းရအားလုံးကိုတို့လုပ်ချင်တိုင်းလုပ်မရဘူးเนาะဒီကိစ္စဆိုရင်တော့ငါရဲ့ခွင့်ပြုချက်မပိုင်ဒီ unanimous ပေါ့เนาะဒီအားလုံးရဲ့ခွင့်ပြုချက်မပိုင်မရဘူးဆိုပြီးမှဒီ reserve matter လေးတွေကိုဘယ်မှာရေးထားတတ်ကြလဲဆိုတော့ဒီ JV ဒီ asset စာချုပ်တွေမှာပေါ့နော် joint venture စာချုပ်တွေမှာပြီးတော့ဒီ company ရဲ့ constitution မှာတွေထည့်ရေးထားတတ်ကြဒီ percentage ဘယ်လိုဆိုရင်တော့ဒီဘယ်သူရဲ့ဟိုခွင့်ပြုချက်တွေလိုတယ်အမျိုးဟိုလောက်ထားတတ်ကြတယ်ပြီးတော့နောက်တစ်ခုကျတော့ဒီ minority shareholder ဆိုပေမဲ့လည်းကျွန်တော်ဒီတည်င်းအချက်လက်တွေကိုအမြဲတမ်းသိရှိနေရမယ်သူကဒီ information rights ရှိရမယ် information rights ရှိရမယ်ဆိုတဲ့အခါမှာတချို့တစ်ခါလေကြတော့ဒီတချို့ community တွေ run နေတာဒီ director ဖြစ်နေတယ်ပေါ့နော်တချို့တစ်ခါလေမှာဒီ minority shareholder represent လုပ်တဲ့ director တွေကဘာတွေဘယ်လိုဆင်ခြင်ပေးတယ်လဲဆိုတော့ဒါ majority ဘက်ကအခန့်ထားတဲ့ director တွေပဲတို့လောက်သွားကြတယ်သူတို့မသိပါဘူးပေါ့နော်မသိတဲ့ကြောင့်ဟိုပါပေါ့အဲ့ဒါနဲ့သူတို့ကနေဒီမှာဒီဒိုင်ကာတို့ဘာလို့သွားတိုင်တဲ့ခါမှာတကယ်တော့ဥပဒေမှာကျတော့ဒီဘယ်သူမဆိုဒီ information right ရှိတယ်ဒါပေမဲ့ကျွန်တော်တို့မေးတဲ့အခါမှာinformation ကိုတောင်းကြည့်လားဆိုတဲ့ခါမှာသူမတောင်းကြည့်ဘူးတောင်းကြည့်ဘူးဆိုတဲ့ခါသူကဒီ shareholder ရဲ့အကျိုးစီးပွားသူကမရှိရှိဘူးဖြစ်သွားဖြစ်နေပါတော့ဆိုတဲ့ခါမှာကိုက minority right ဖြစ် majority ပဲဖြစ်ဒီ information right တော့ရှိတယ်ဥပဒေအရရှိတယ်ရှိတဲ့ခါမှာသူတို့မတောင်းလို့သူတို့ကိုယ်မပြောပြဘူးဆိုတာနဲ့မရဘူးကိုကတောင်းကြည့်လာပေါ့ attempt လုပ် effort ထည့်လာပေါ့နော်ဒီမှာ effort မထည့်ရတဲ့ဆိုတဲ့ခါမှာဒီ regulator ဘက်ကနေကြည့်ရင်သူဒါကကိုယ့်ရဲ့ဒီ obligation ကိုမထမ်းဆောင်ဘူးဆိုတာဖြစ်သွားပါတယ်ခင်ဗျာ Before we go into the Q&A, we'll just like to wrap up just with a few general observations, right? By and large, there is still M&A activity in Myanmar and companies are buying and selling their businesses. Although it's dropped, but now there's more sort of opportunistic M&A. Foreign companies are exiting. If you're the buyer, do think about some of the key considerations that we've discussed. In a nutshell, it's what are you buying, how much are you paying, and when will the deal close? I think as long as you have this framework in mind, every sector is different, every business is different, but I think those are some of the key considerations that you would need to have. So အခုဒီအချို့အပြင်ပေါ့နော်ကျွန်တော်ဒီလက်ရှိမှာဒီ mergers and acquisition ဆိုတာအများတန်းဟိုပါပေါ့ခက်ကောင်းဖြစ်တော့ခက်မကောင်းနေဖြစ်တော့ပေါ့အများတန်းဒီရှိနေမှာပဲပေါ့အဲ့ဒီခါမှာကျွန်တော်ဒီနေ့ပြောထားတဲ့ချို့အချက်လက်တွေပေါ့နော်အဲ့ဒါတွေကို key consideration လုပ်စေချင်တယ်လုပ်စေပြီးတော့ခုလုပ်တော့မယ်ဆိုတိုင်းပေါ့နော်ဒီ acquisition ကိုက acquire ဘက်မှာပဲလုပ်ကိုကဒီ merge လုပ်မှာပေါ့ seller ဘက်ကနေပဲဟိုကအများတန်းကိုပေါ့နော် စစ်ဆက်ပြီးမှဒီဟို due diligence အဓိကတော့ဒီ due diligence တွေကိုကောင်းကောင်းလုပ်ပြီးမှဒီM&A works တွေကိုသူကလုပ်စေချင်တာပါ Thank you, Jejun Bade, and please feel free to ask any questions. We have about 15 more minutes, I believe. Thank you. Now we'll open our Q&A section. Is there anyone like to ask a question? Hello ဟုတ်ကဲ့ဟုတ်မင်္ဂလာပါကျွန်မကတော့ Irene ရုရှားထံက Irene ဖြစ်ပါတယ်အခုဒီပေါ့နော်ဟိုမေးဖြေကဏ္ဍမှာဟို Elroy နဲ့ Hero ကိုမေးချင်တာပဲရှိအင်္ဂလိပ်လိုပဲဖြစ်တယ်အင်္ဂလိပ်လိုဆိုရင်တော့ directly မေးလို့ရပါတယ်တကယ်လို့မြန်မာလိုမေးချင်တော့ကျွန်မကကြားရတဲ့အနေ translation လုပ်ပေးပါမယ်ရှင် Hello. So, in your opinions, what would you think will be the most challenging issues, when buying or selling a business in Myanmar? It depends. Yes. Which is both the correct answer as well as the answer that you're not looking for. I have my views and I'll share them, and I think Hero will have his own views as well. I think the challenging thing, it depends on who the seller is. If it's an offshore seller, the challenging thing is actually making payment. Agreeing on the price is one thing, but moving the money offshore, I think may be challenging, not just from a regulatory perspective, but there are AML issues, banking issues. I think that's one thing. The second thing is regulatory approval, and I'll let Hero touch on that as well. I agree with Alroy. I think the biggest issue probably if you're buying a company,
the situation is most likely that the foreign company wants to leave. In that case, they would want to be paid. As you know, there is a big Japanese company that was divested their business, and they received Myanmar Chat in payment. They have decided to do so because of various reasons, but not all companies will agree to receiving Chat in Myanmar because they are unable to take it out. Because of that, for some of the deals that we've done, we've had to structure the payment such that it is paid in multiple tranches. They were unable to secure the funds overseas in one tranche, so they had to move it in multiple installments. So this is obviously, as Elroy mentioned, one of the largest issues, one of the biggest challenges that you will face. If you do have companies offshore in other jurisdictions, payments can be made from those companies. But then again, as Elroy mentioned, the paying company and the buying company being different can cause issues as well. So there needs to be some creative structuring around the payment. This is a very important issue. The second issue is obviously the regulatory issues. For many of the sectors, especially, for example, telecommunications, natural minerals, natural resources, all of these sectors are regulated and the companies have licenses. When you want to transfer these businesses, you need to go to the authorities. And obviously, the authorities do have quite a large discretion as to whether they will give the approval or not. Because of this, there are a few issues that arise. One is, if it is a very sensitive sector, whether the selling entity is even agreeable to go to the authorities and start discussions. Having dialogues with authorities can have reputational issues, which foreign companies can be sensitive about. So that is one issue. The other issue is, as you would see from some of the telco deals that we have seen in Myanmar, it is not the straightforward case of whether the buyer is fit and proper. There is a lot of considerations happening behind the scenes, which as lawyers we do not fully see. We have our thoughts on, we imagine what is happening behind scenes. We are not fully aware, but it will be very important for the local companies, if you are a buyer, to be able to map out the people that are related in the transaction and make sure that a proper strategy and plan is put in place to make sure that the regulatory approvals are obtained in a timely manner. This is because typically in M&A transactions, if you have an SPA, there is a clause called a long stop date. And a long stop date is, if you do not get the necessary approvals by a certain date, then the transaction can be called off. You want to make sure that you get your approvals in time before the long stop date, or the transaction will be stopped. So before you do go into the transaction, you need to be able to map up all these things first. I think on that point as well, in terms of the approvals, I think it's also some degree of creativity needs to be considered with respect to how you stage the transaction as well. We have some ideas and some experience on that, but again, every deal is different. It's all done on a case-by-case basis. Okay, အခုလောလောဆယ် business transaction ရှိတဲ့နေရာမှာပေါ့နော်အယောင်းဝယ်ပြောင်းလဲအယောင်းဝယ်လုပ်တဲ့အချိန်မှာဖြစ်ပေါ်တဲ့တချို့ issues တွေကတော့ mainly banking နဲ့ပတ်သက်တဲ့ဟာရယ်ပြီးတော့ဒီစီမင်းစည်းကမ်းအစိုးရရှိရပဲဖြစ်ဖြစ်ဌာနဆိုင်ရာနဲ့ပတ်သက်တာပဲဖြစ်ဖြစ် approval ယူရတဲ့ကိစ္စတွေကပေါ်ပေါက်လာပါတယ်ပေါ့နော်ပထမကတော့ banking issue နဲ့ပတ်
ပတ်သက်တာကတော့ဒီအယောင်းဝယ်လုပ်တဲ့ချိန်မှာမြန်မာကျက်တဲ့ company တွေကမလက်ခံချင်ကြဘူးလက်ခံချင်ကြတော့ okay ဘယ်လိုမျိုးဒီတချို့ company ကြတော့ okay တဝက်စီခွဲပြီး installment နဲ့ခွဲပြီးတော့အယောင်းဝယ်လုပ်တာတွေလည်းရှိရပေါ့နော်ရှိရဲ့ချိန်မှာဒီ company ချင်းညှိရတယ်ဒီ transaction တစ်ခုဖြစ်ဖို့အယောင်းဝယ်တစ်ခုဖြစ်ဖို့ဘယ်လိုမျိုးနီးလန်းနဲ့ payment issue ဖြစ်မလဲတချို့ company တွေကြတော့နိုင်ငံခြားမှာရှိတဲ့ company တွေရှိရဲ့နိုင်ငံခြား bank account နဲ့ offshore account တွေရှိရဲ့အဲ့ဒါနဲ့မှအသုံးချပြီးတော့ဝယ်တာလည်းရှိရဲ့ဒါပေမဲ့လည်းအခုလောဆယ်ကဒီရှိတဲ့ transaction system တွေနီးလန်းနေနဲ့ညှိဖို့ကတော့ဟိုနည်းနည်း issue တော့ရှိတာပေါ့နော်နောက်တစ်ခုကတော့ဒီဌာနဆိုင်ရာ approval ရတဲ့ဟာဘာလို့တစ်ခု business တစ်ခုနဲ့တစ်ခုအယောင်းဝယ်လုပ်တဲ့ချိန်မှာဒီ business ကိုဝယ်မယ်ဒီ company ကိုဝယ်မယ်အယောင်းဝယ်လုပ်မယ်ဆိုရင်approval လိုတယ် permit လိုတယ်ဒီဌာနဆိုင်ရာ approval လေးလိုတဲ့ချိန်မှာအခုလောလောဆယ်ခက်ခဲတာရှိရဲဆိုတော့ business transaction လုပ်မယ်လို့ဆုံးဖြတ်ထားတဲ့ချိန်မှာကိုကမဖြစ်တာလည်းမဖြစ်ပေါ်တာတွေလည်းဖြစ်နိုင်တယ်ပေါ့နော်ဒီ transaction တစ်ခုကိုမဖြစ်ပေါ်သွားအယောင်းဝယ်တစ်ခုကိုမဖြစ်ပေါ်လာနိုင်အောင်လို့ဒီ approval မရတဲ့ချိန်တိုင်းဘယ်လိုလုပ်မလဲစားတဲ့ issue တွေပေါ်ပေါက်နိုင်ပါတယ်လို့ကျမတို့က issue နှစ်ခုကိုပြောချင်ပါတယ် In this environment, what kind of business should we be buying and selling? In your opinion, of course. I think it's I think it's very attractive or traditional for I think Myanmar businesses or Myanmar persons to think about hard assets, right? Buying real estate, buying buildings. I actually think about it differently. Buy infra, buy ports, buy dry ports, buy things that involve supply chain. And the most important thing, buy anything that uses this. Be it telco infrastructure, if you have sufficient capital or can get sufficient capital, e-wallets, apps. Those are things that are evergreen. They are the industries of the future. Real estate, I think land banking, that's something that a lot of businesses, they sometimes in a bit more traditional, safe, you can see it. But I think when it comes to Myanmar opening up again, the gateways into Myanmar and what's in people's hands will probably be the most lucrative. That's just my point of view. And it also happens to be the projects that I'm on, so maybe it's a bit of bias. I'm not a business person. Oh, do you want to? Oh sure, yeah. So Elroy ပြောရတော့ခုဆရာမရပေါ့နော်ဟိုဘယ် business တွေကဒီလိုမျိုးအခြေအနေ business environment မှာလုပ်လို့ကောင်းတယ်ဆိုတော့ Elroy ထင်တာကတော့အခုလောဆယ်ဒီ user များတဲ့ဒီ apps တွေပေါ့နောက်ကြပါဆိုတော့အခုကဘာကြီးကလည်း IT နဲ့ပတ်သက်လာ technology နဲ့ပတ်သက်လာပြောင်းလဲတာရှိရောဘယ်လို business applications တွေဒီ phone ပေါ်ကသွားတယ်ပေါ့နော် service sector နဲ့ပတ်သက်တဲ့ဟာကတော့အလားလာရှိရပေါ့နော်နောက် future ကြရင်နောက်တစ်ခုကတော့ real estate တည့်ရတိုင်းပဲမြေတို့ဒီ asset collect လုပ်တဲ့ဟာကတော့မြန်မာနိုင်ငံမှာကတော့ရှိရမလားအခုလောဆယ်ကတော့အခြေအနေရအများကြီးဟို transaction လုပ်လို့အဆင်မပြေခဲ့သည်ရှိတော့နောက်ကြရင်မြန်မာနိုင်ငံ open up ဖြစ်လာခြင်းကကိုယ့်ဘာလက်ထဲမှာကင်ထားတဲ့ဟာတွေအခုဖြစ်ဖို့အများဆုံးလို့ထင်ပါတယ် As I was saying, I'm not a business person, so I don't have the answer. But logically thinking, if I was buying and I had a business, I would look at how I can expand my business. So the thought would be sideways. The second thing is what is my chain of business, upstream and downstream. So you look at these two things and you look at the market. Currently, there is a big market for local companies because there are foreign companies that need to leave. And these companies are willing to leave at any cost, which means you need to look at your business, what you can do sideways, what you can do vertically, horizontally. Look at the businesses that are considering leaving, and you see whether there is any synergy with your business. After this, it is not really about whether there's a market. Obviously, if you're looking at sector, you're doing, you want to do something that export, you want to do something that you're selling to the large population in Myanmar. But other than that,
you need to look at what you have, what businesses out there have synergy with yours, what businesses want to leave, and just buy cheap. That is the strategy to go. ဟုတ်ကဲ့ဟုတ် hero ထင်တာကတော့ပေါ့နော်အခုလောလောဆယ်က foreign company တွေကမြန်မာနိုင်ငံကနေစွန့်ခွာတဲ့ foreign company များတယ်ပေါ့နော်များတဲ့အချိန်မှာကိုက buyer အနေနဲ့ကိုကဒီ foreign company ကိုဝယ်လို့ foreign company ဝယ်လို့ရလားကိုယ့်ရဲ့ horizontal growth vertical growth ကိုကြည့်ရဲ့အချိန်မှာသူတို့အနေနဲ့ကလည်းရောင်းချင်တယ်မြန်ထွက်ချင်တော့ရောင်းရင်တော့မှ cost ညှိလို့ရ negotiable ရညှိရောင်းသလိုပဲပေါ့နော်ဆိုတော့ဟိုအခုသူ့အနေနဲ့ထင်တာအဲ့လိုမျိုး company တွေကိုရရင်ရသလိုဝယ်ထားပေါ့နော်ဝယ်ထားပြီးရဲ့အချိန်ကျမှ growth now future ကျရင် growth ဖြစ်တဲ့အချိန်ကျရင်ခုနညီ real estate လိုမျိုးလက်ထဲမှာရှိနေရင်ကြတော့ကိုပြန်ရောင်းလို့လည်းရတယ်ကိုထပ်ပြီးတော့ဝယ်ပြီးတော့ထပ်ပြီးရောင်းလို့လည်းအဆင်ပြေလို့ထင်ပါတယ် အဲဆိုသူတို့ပေါ်ချောင်ကောင်းလေးတွေ့ရင်ကျွန်တော် YY ရဲ့အဖွဲ့သားတွေကိုဆက်သွယ်ပေးပါလို့ပေါ်ချောင်ကောင်းလေးတွေ They said please connect if there is any sale of businesses please connect with the YREA members so you're being like stated the bottlenecks on the transactions while doing the M&A. What are the best banks for the offshore companies that accept Myanmar clients? The best banks, Yoma's here. Would Yoma like to answer? For offshore companies, the best banks. I think if you're a foreign company, that's not that familiar with Myanmar, you would have your own banking relationships. And I think Kira and I agree that banking relationships, the emphasis usually is on bank, but sometimes it's also on relationship. Who do you have a relationship with? How are they going to support you through good times as well as bad? Are they the type of bank that would go the extra mile for you, that would help source for more information than just be a usual banker? I think that's the same thing for all professional relationships. And in some respects, that's the sort of relationship that we would like to have with our clients and customers as well. We are more than a lawyer, I think that's something that we'll always strive to do. I agree. So banking sector is quite heavily regulated. So when it comes to payments, obviously they need to look at the international regulations. For example, sanctions, and they also need to look at the notifications and directives issued by the CBM. Both of these laws, rules, or regulations have room for interpretation. So not everything is black and white. There is always this room for interpretation, so we can say it's a gray area. Banks will have different views on these areas. Some banks are more careful, some banks are more aggressive, and the attitude towards it also changes based on what Alois mentioned, which is relationship. So when you have a transaction, a lot of our clients actually, for example, in 2014-15, there was still a general sanction. When we did our projects in Myanmar, our clients went to all of the banks. They went to all of the banks. It was a Japanese company, but they went to all of the banks and they decided to work with a Singaporean bank. This is because the Singapore banks had a certain view of the market and it took a certain stance. So I think it's important that you deepen your relationship with your bank. Hopefully it's Yoma Bank. But if not, if they're unable to help, obviously you need to go around. If you do need a view, then you can get your lawyers to provide a view and say it shouldn't be an issue because of this, and this. They can discuss it with their lawyers. We've done this in the past. In the past, we've had issues for payments coming abroad into Myanmar. A bank said we cannot credit that into your bank. The other party said it should be credited due to various reasons. The lawyers got together and we discussed how to interpret the regulations and find a solution. So it can be done. You shop around with your banks. If there's an issue, you go to your lawyer and you kind of try to find a way. And I'm told in Myanmar, everything is possible. There's always a way. ဟုတ်ကဲ့ပါဟုတ်
ဟိုဒီ banking နဲ့ပတ်သက်တဲ့ question လေးဖြစ်ပါတယ်เนาะအမမေးလိုက်တာဟုတ်အခုဘလို့ကိုယ့်အတွက်ဘယ်ဘန်းကအကောင်းဆုံးလဲကိုဘယ်မှာဘယ်လိုမျိုး support ကဘလို့ရလဲဆိုတော့ hero နဲ့ Elroy ထင်တာကတော့ကိုယ့်ရဲ့ bank ကို bank နဲ့ကို self ပေါ့เนาะဒါမှမဟုတ် company ရဲ့ relationship ပေါ့ဒီဘယ်လိုပြောမလဲကိုနဲ့စကားပြောရတယ်ကိုနဲ့ relationship တွေအခု professional relationship တွေပေါ့နော်အားလုံးအခုလဲ networking session မှာလာပြီးတော့ပြောတယ်ဆိုတော့ network လုပ်တယ်ဒီလိုမျိုးပဲကို payment လုပ်တဲ့ဟာကို business အခက်အခဲရှိလာတဲ့အချိန်ကြရင်ဘယ်လိုမျိုး support လုပ်ပေးလဲဘယ်လောက်ထိကိုအတွက်အဆုံးစွန်ထိသွားပြီးနိုင်မလဲစားတဲ့ relationship ကို build လုပ်ရတာတော့အကောင်းဆုံးပေါ့နော်အကောင်းဆုံးဘန်ထက်ကိုယ့်ရဲ့ဒီ relationship ကို strong ဖြစ်တယ်လို့ build လုပ်တာတော့အကောင်းဆုံးပဲပေါ့နော်အဲဆို Yoma Bank ပဲဖြစ်ဒါမှမဟုတ်နိုင်ငံခြား bank offshore bank တွေပဲဖြစ် relationship တဆင့်စီ build ရင်ပေးထားတယ်လို့ကို future ကိုယ့်ရဲ့နောက်အနာဂတ်လုပ်ငန်းစလုပ်တဲ့ချိန်ကြရင်ကိုအထောက်ပံ့ပေးနိုင်တာတော့အဲ့လိုမျိုးနီလန်ပဲဖြစ်တယ်လို့ Hero နဲ့ Elra တော့ထင်ပါတယ် Okay, thank you for sharing such a handy and insightful like discussions for our audience. So like I think like we're running a bit late. So like yeah, we just want to invite our Vice President Utu Rain Aung and Matt Gibuzo, SME Banking of Yoma Bank, to present the token of appreciation. I think like Mr. Aloy and like you need to stay on this stage to accept the token of appreciation gift. နောက်လေး sharing ပြောကြားပေးပါတော့ Mr. Aloy Chan နဲ့ Hiroyuki Ota ကိုထူးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ Mr. Aloy Chan နဲ့ Hiroyuki Ota ကိုလက်ဆောင်ပစ္စည်းများပေးရမှာဖြစ်ပါတယ်ခင်ဗျာ YRY အသင်းဒုက္ခရ Mr. ကိုသူရင်အောင်မနေပြီးတော့မှလက်ဆောင်ပစ္စည်းပေးရတာဖြစ်ပါတယ်ခင်ဗျာYoma Bank SME Banking မှာအမတ်ကြီးဖြူစောမနေ Mr. Aloy Chan နဲ့ Hiroyuki Ota လက်ဆောင်ပစ္စည်းများပေးရမှာဖြစ်ပါတယ်ခင်ဗျာလက်ဆောင်ပစ္စည်းများပေးရပေးပါတော့ YRY ဒုက္ခရကိုသူရင်အောင်နဲ့ Yoma Bank SME Banking မှာအမတ်ကြီးဖြူစောတို့အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ Before that, we would like to have a photo section with our guest of honor, our president. Okay, အားလုံးပဲမင်္ဂလာပါရှင်ညီမကတော့ Yoma Bank ရဲ့ဒီ SME လုပ်ငန်းတွေမှာကြားလားမသိဘူးเนาะအနောက်ကခုနအနောက်ကမကြားရအောင်ဆိုကြားလားရှင်ဟုတ်ဆိုတော့Yoma Bank ရဲ့ SME လုပ်ငန်းတွေမှာညီမတို့ချီးငွေဝန်ဆောင်မှုပေးနေတဲ့ SME business banking department ကရမင်းဖြစ်ပါတယ်ရှင်ဆိုတော့အခုပထမဆုံးပြောချင်တာပေါ့နော်အချိန်ပေးပြီးလာရောက်ကြတဲ့လူကြီးမင်းများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်အပိုက်တွေလည်းစာနေကြပြီထင်တယ်ညီမ session ပြီးရင်တော့tea break စပြီပေါ့နော်ဆိုတော့ဘိုက်စာလည်းနိုင်ဝက်လောက်တော့ခဏတိခံပေးပါလို့ဆိုတော့ညီမအပိုင်းကတော့ဒီဘဏ်လုပ်ငန်းနဲ့ဆိုင်တဲ့ဝန်ဆောင်မှုတွေကိုအနေအချင်းရှင်းပြကြပါတယ်ဆိုတော့ဒီဝန်ဆောင်မှုတွေကိုမရှင်းပြခင်မှာညီမတို့ Yoma Bank ရဲ့အကြောင်းကိုအနှစ်ချုပ်လေးနည်းနည်းလေးပြောပြကြပါတယ်ဆိုတော့Yoma Bank ကအားလုံးလည်းသိပြီးဖြစ်မှာပါညီမတို့ဘဏ်ဒီ1993ခုနှစ်ကတည်းကစတင်တည်ထောင်လာတာဆိုရင်ညီမတို့ဒီလက်ရှိဒီနှစ်မှာဆိုရင်ညီမတို့နှစ်30သက်တမ်းရှိသွားပြီဖြစ်ပါတယ်ရှင်ဆိုတော့ဘောနော်ညီမတို့ရဲ့ဆောင်ပုဒ်အတိုင်း building the better Myanmar for its people ဆိုတဲ့ဆောင်ပုဒ်ကိုညီမတို့ဒီ core value 5ခုနဲ့ညီမတို့ရှေ့ဆက်သွားနေတယ်ပေါ့နော်ပြီးတော့ညီမတို့မြန်မာတိုင်းနိုင်ငံလုံးမှာဆိုရင်ဘဏ်ခွဲအားဖြင့်82ဘဏ်ညီမတို့ operation လုပ်နေပြီဖြစ်ပါတယ်နောက်ပြီးတော့ local bank တွေထဲမှာလည်း top 5ထဲမှာတစ်ဘဏ်ပါဝင်ဖြစ်ပါတယ်ရှင်ပြီးတော့ညီမတို့ဒီ Yoma Bank ဒီ human resource ခေါ်တဲ့ဒီ staff တွေပေါ်မှာလည်းအများကြီးအလေးထားပြီးတော့လှုပ်ဆောင်နေပါတယ်လက်ရှိမှာဆိုရင်ညီမတို့ youth internship program လို့ခေါ်တဲ့ဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေကျောင်းမပြီးသေးတဲ့ဒီလူငယ်တွေကိုပေါ့နော်ဒီ intensive သွင်းပေးတဲ့ program တွေလည်းအခုလက်ရှိဆောင်ရွက်နေပါတယ်ရှင်ဆိုတော့လက်ရှိမှာဝန်ထမ်းပေါင်း3100ကျော်နဲ့ run နေတဲ့ဘဏ်ဖြစ်ပါတယ်ပြီးတော့ဒီ A2 ပူမြဒီတောက်လျှောက်အချိန်တွေမှာဆိုလို့ရှိရင်လည်းfinancial partner အနေနဲ့လည်းဒီပြည်သူတွေမှာရက်တည်နေရပေါ့နော်ဟုတ်
နောက်ပြီးတော့ဒီ COVID တွေ crisis တွေကာလမှာဆိုလို့ရှိရင်လည်းပြည်သူတွေစိတ်ချရတဲ့ဘဏ်အဖြစ်နဲ့ရက်တည်နေတာလည်းအားလုံးပဲသိပါပါရှင့်ဆိုတော့ညီမတို့ဒီရိုးမဘက်မှာဘယ်လိုမျိုး product တွေရှိလဲပေါ့နော်ဒါလေးကိုညီမအချင်းချင်းရှင်းပြချင်ပါတယ်ပထမဦးဆုံးအနေနဲ့ SME Express လို့ခေါ်တာပေါ့နော်အဓိကကတော့ SME MSME ဒီအသေးစားအလက်စားလုပ်ငန်းတွေကိုညီမတို့ဒီတိုးချဲနိုင်ဖို့စိုင်းတစ်ဆိုင်ကနေတစ်ဆိုင်ဖြစ်ဖို့ business တစ်ခုကနေတစ်ခုဖြစ်ဖို့ဒီတိုးချဲတဲ့နေရာမှာညီမတို့အာမခံတစ်မျိုးမျိုးယူပြီးတော့ညီမတို့ဒီကာလတိုကာလရှည်မှာညီမတို့ချီးတဲ့လုပ်ငန်းဟိုပါပေါ့နော်ချီးငွေတစ်ခုဖြစ်ပါတယ်ရှင်ဆိုတော့အဲ့ဒီမှာညီမတို့ repayment plan တွေကိုညီမရုံးမဘဏ်ရဲ့အားသာချက်ပေါ့နော် repayment plan တွေကိုညီမတို့ကfix ထားတာမဟုတ်ပဲねဒီအကိုတို့မတို့ရဲ့လုပ်ငန်းလိုအပ်ချက် nature ပုံမီတည်ပြီးတော့ညီမတို့က repayment တွေကို customize ညီမတို့ကသွားပေးပါတယ်ရှင်ဥမာအတိုးကိုလာစဉ်ပေးပြီးတော့အရင်းကို3လတစ်ကြိမ်ပေးမလားဒါမျိုးပေါ့နော်ဒါလုပ်ငန်း nature ပုံမူတည်ပြီးတော့ညီမတို့ဘယ်လိုမျိုးပေးလို့ရမလဲဆိုတာကို customize ပေးလို့ရပါတယ်ပေါ့နော်နောက်တစ်ခုကညီမတို့လုပ်ငန်းအတွင်းမှာလဲလဲရင်းနှီးငွေဒီ working capital အတွက်ကိုလည်းညီမတို့ကဒီကာလာတိုအနေနဲ့အာမခံယူပြီးတော့ချီးပေးပါတယ်ပေါ့နော်ဆိုတော့နောက်ဆုံးတစ်ခုကတော့ဒီ tender financing လို့ခေါ်တဲ့ဒီ project financing တွေပေါ့နော်ဒီအစိုးရ project တွေနဲ့ချုပ်တဲ့ tender စာချုပ်တွေနောက်ဒါမှမဟုတ်လို့ရှိရင် corporate တွေနဲ့ချုပ်တဲ့စာချုပ်တွေမှာဆိုလို့ရှိရင်လည်းညီမတို့ကဒီ financing ဝင်ပေးလို့ရတယ်ပေါ့ဆိုတော့သဘောကဒီ tender စာချုပ်တွေအောင်ထားတဲ့စာချုပ်တွေပြပြီးတော့ညီမတို့ဘဏ်ကိုဒီဟာပြလို့ရှိရင်ညီမတို့အနေနဲ့ financing ဝင်ပေးလို့ရတဲ့ project မျိုးစားဖြစ်ပါတယ်ရှင်ဆိုတော့အဲ့တော့ညီမတို့ဘဏ်ကဘယ်လိုမျိုးအာမခံ collateral တွေကိုယူပေးလဲပေါ့နော်ဆိုတော့ပထမဆုံး grant တွေဘိုးဘွားပိုင်မြေတွေနာနာ39 3ခါကွန်ဒိုနဲ့တိုက်ခန်းတွေကို collateral ဖြစ်နေညီမတို့လက်ခံပါတယ်ဆိုတော့နောက်ပြီးတော့ဒီဟိုပါ star အနီအောင်ပြထားတဲ့ဟာလေးတွေညီမတို့ရုံးမဘဏ်ရဲ့ bonnet point လေးတွေပေါ့နော်ဆိုတော့ညီမတို့ဘဏ်မှာချီးပြီးလက်ရှိ existing customer ဖြစ်သွားပြီဆိုလို့ရှိရင်ညီမတို့ဘဏ်ကိုတုံးပေးတယ်နောက်ပြီးတော့ဒီ bank transaction တွေများများသုံးပေးတဲ့ main bank ဖြစ်သုံးပေးတဲ့ customer တွေဆိုလို့ရှိရင်ညီမတို့ကနောက်ထပ်တိုးကို collateral မယူဘဲနဲ့အာမခံမဲ့ထပ်ပြီးတော့ချီးပေးတာပေါ့နော်ဆိုတော့ဒါကတော့ညီမတို့ transaction လုံးဒီ extra LTV လို့ခေါ်တာပေါ့ရှင်ဟုတ်Okay နောက်တစ်မျိုးကတော့ agree business loan ပေါ့နော်ဆိုတော့ညီမတို့ရိုးမဘဏ်ကဒီဘဏ်ဒီ SME လုပ်ငန်းတွေကိုအများကြီးဒီ support ပေးခြင်းနဲ့အထောက်အကူဖြစ်အောင်လုပ်ပေးခြင်းနဲ့ဒီအတွက်ရည်ရွယ်ပြီးတော့ညီမတို့က2018လောက်ကနေစပြီးတော့ညီမတို့ပြောင်းကုန်တယ်တွေပေါ့နော်ရှမ်းပြည်နယ်ဘက်က ARD တိုင်းဘက်ကဒီကုန်တယ်တွေကိုညီမတို့ကဒီပြောင်းချင်းငွေအတွက်ပြောင်းလုပ်ငန်းရှင်တွေအတွက်ကိုညီမတို့အာမခံမဲ့ချီးတဲ့ဒီဟာဒီ2018လောက်ကလေးကစနေတာပေါ့နော်အခုထိလည်းညီမတို့အနေနဲ့အများကြီး support ပေးနေပါတယ်ဆိုတော့ဒီ agree ကိုဘယ်လိုမျိုးလုပ်ငန်းတွေချီးလို့ရလဲပေါ့ဆိုတော့အဓိကစံစဘာပြောင်းကိုဒီ livestock တွေနဲ့သက်ဆိုင်တဲ့စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေဆက်ဆက်တဲ့ကုန်သည်တွေစံဆက်တွေအချောက်ခံဆက်တွေဒီအသရိတ်ဆန်အစာဆက်တွေပေါ့နော်ဒီနောက်ပြီးတော့ဒီစိုက်ပျိုးမွေးမြူရေးနဲ့ပတ်သက်ပြီးတော့ဆက်ဆက်ပစ္စည်းတွေရောင်းတဲ့လုပ်ငန်းတွေမှာလုပ်ငန်းတွေလုပ်နေတဲ့ဒီလုပ်ငန်းတွေဆိုလို့ရှိရင်ညီမတို့အနေနဲ့ဒီဟာကိုချီးလို့ရပါတယ်ရှင်ဆိုတော့အဓိကကတော့ seasonal လုံးခေါ်တဲ့ဒီဒီရာသီပေါ်ချီးငွေတွေမှာညီမတို့ကရေတိုအနေနဲ့ဒီ working capital သုံးလို့ရအောင်ဒီချီးငွေလေးကိုလှုပ်ဆောင်ထားတာဖြစ်ပါတယ်ရှင်ဟုတ်ဆိုတော့နောက်တစ်ခုကတော့ supply chain financing လို့ခေါ်တာပေါ့နော်ဆိုတော့ဒါအလွယ်ပြောလို့ရှိရင်ညီမတို့ SME ဒီလုပ်ငန်းတွေမှာဒီ working capital cash flow တွေလဲပတ်တဲ့အချိန်မှာအခက်အခဲမရှိအောင်ညီမတို့အနေနဲ့ဂျားတွေက financing ဒီ cash flow လဲတဲ့အချိန်မှာအခက်အခဲဖြစ်နေတဲ့နေရာတွေမှာ financing ဝင်ပေးတဲ့ဟာဖြစ်ပါတယ်ဥမာအားဖြင့်ပြောရလို့ရှိရင်ညီမတို့ဒီ city map ကိုရေဘူးသွင်းတယ်ဆိုပါစို့ရေတန့်ဘူးတစ်ခုသွင်းတယ်ဆိုလို့ရှိရင် city map ဒီညီမတို့ရဲ့ customer ပေါ့နော်ဆိုတော့အဲ့ဒါဆိုလို့ရှိရင်ညီမတို့ city map ကိုပစ္စည်းသွင်းအားလုံးလည်းသိမယ်ညီမတို့ credit term တစ်ခုထားတယ် maybe 45ရက်လားတစ်လလားပေါ့အဲ့ဒီအချိန်မှာညီမတို့အနေနဲ့ city map ကပတ်စံ term မရသေးတဲ့အချိန်မှာ city map ရဲ့invoice ကိုပြပြီးတော့ညီမတို့ချီးငွေချီးပေးတယ်ပေါ့နော်အဲ့ဒီ invoice ကိုပြအောင်လည်းချီးပေးတယ်ဒါကတော့ညီမတို့ customer ဒီကုန်ဝယ်သူ site ကနေ receivable financing ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ညီမတို့ကရေတန့်ဘူးလုပ်ဖို့ဆိုရင်ညီမတို့ supplier အနေနဲ့ရေတန့်ဘူးခွန်နေရှိမယ်နောက်အဖုံးနေရှိမယ်အဲ့အတွက်ကို supplier စီကိုလည်းညီမတို့ကပတ်စံကိုဂျားထဲကနေဒီ payable financing နေနဲ့ဝင်ပေးပါတယ်ပေါ့နော်ဒါ city မဟုတ်ဘူးရုံးဝပိုင်းနဲ့ချိန်ထားတဲ့ anchor တော့၎င်းအဲ့မှာ invoice financing လို့လည်းအလွယ်သိကြတယ်ပေါ့နော်ဆိုတော့အဲ့ဒီမှာလည်းညီမတို့အနေနဲ့ financing ပေးတာမျိုးရှိပါတယ်ရှင်
Okay ညီမတို့အခုပြောရတဲ့ product တွေအပြင်ကိုညီမတို့ Yoma Bank မှာအခုဆိုလို့ရှိရင်ဒီ trade financing ပေါ့နော် trade နဲ့ပတ်သက်ပြီးတော့ညီမတို့ financing တွေပေးနေတယ် service အနေနဲ့ဆိုလို့ရှိရင် LC လွတ်ပေးတာတွေနောက်ပြီးလို့ရှိရင် bank guarantee လွတ်ပေးတာမျိုးတွေလည်းညီမတို့ service နဲ့လုပ်ပေးတယ်နောက်တစ်ခုကဒီ financing အနေနဲ့ဝင်မယ်ဆိုလို့ရှိရင်ဒီ import financing တွေ pre shipment post shipment တွေမှာလည်းညီမတို့နဲ့ financing ဝင်ပေးရတဲ့အပိုင်းတွေရှိပါတယ်ဒီ trade နဲ့ပတ်သက်ပြီးတော့ညီမတို့နောက်ပိုင်းညီမတို့ဘဏ်ကပေါ့နော်ကိုကျော်စန်းလေးကနေပြီးတော့ session တစ်ခုအနေနဲ့ဒီ detailing သွားပေးမယ်ပေါ့နော်အဲ့အတွက်ကို session တစ်ခုအနေနဲ့ခဏနေမှာပါတဲ့အတွက်ကိုညီမဒီ product တော့ထည့်မပြောတော့ဘူးပေါ့နော်ဟုတ်ဆိုတော့ညီမတို့ဒီညီမရှင်းပြသွားတဲ့ product တွေမှာ product တွေကိုဒီလုံးယူမယ်ဆိုလို့ရှိရင်ညီမတို့အခြေခံ require document တွေကဘာတွေလဲပေါ့ဆိုတော့အဓိက KYC လို့ခေါ်တဲ့နိုင်ငံသားစီစီရေးကတ်နောက်မှတ်ပုံတင်တွေတကောင်စင်းတွေနဲ့ရက်ကွက်ထောက်ခံစာတွေရဲ့ basic အဖြစ်လိုတယ်နောက် financial နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင် bank statement တွေfinancial statement တွေနဲ့ဒီဒီ sales revenue ကို validate လုပ်နိုင်တဲ့ voucher တွေကိုညီမတို့ပြပေးရပါတယ်ရှင်လုပ်ငန်းနဲ့သက်ဆိုင်တာဆိုလို့ရှိရင်လုပ်ငန်းဒီအနည်းဆုံးချင်းခွေယူမယ်ဆိုရင်လုပ်ငန်းသက်တမ်းတစ်နှစ်ရှိရပါတယ်နောက်ပြီးရင်ဒီ company သာဖြစ်ခဲ့မယ်ဆို DICA registration letter တွေပါပြရတယ် company မဟုတ်ဘူးဆို YO license ဆိုရပြီပေါ့နော် license နဲ့ဆက်ဆက် license CBN license နေနဲ့ company သာဖြစ်မယ်ဆိုလို့ရှိရင် meeting minute လို့ခေါ်တဲ့ဒီ company အားလုံးဒီ shareholder stay ဒီအကုန်လုံးရဲ့ဒီသဘောတူထားတဲ့ meeting minute ခေါ်တဲ့အစည်းအဝေးမှတ်တမ်းလေးလိုပါတယ်ရှင်နောက်တစ်ခုကကြတော့ collateral ပေးမယ်ဆိုရင်ညီမတို့ဘာတွေလိုမလဲပေါ့နော်ဆိုတော့ collateral မှာဆိုလို့ရှိရင်အမည်ပေါက်ထားတဲ့ပိုင်ရှင်အမည်ပေါက်မူရင်းလိုမယ်105 106ဒီမြေပုံမြေယာဆိုရင်နေနဲ့အယောင်းဝယ်နဲ့ဆက်ဆက်စာချုပ်တွေညီမတို့လိုပါမယ်ရှင်ဆိုတော့နောက်တစ်ခုကဝင်ငွေကုန်ပေါ့ income tax အဲ့ဒါကတော့ညီမတို့income tax ညီမတို့ပြရတယ်ပေါ့နော်ဘယ်အမောင်းကိုမဆိုနောက်ပြီးတော့ညီမတို့အဓိကကြည့်တဲ့တစ်ပိုင်းရှိပါတယ်ရှင်အဲ့ဒါကတော့ညီမတို့ loan plan လို့ခေါ်တဲ့ချင်းငွေအသုံးပြုတဲ့ရည်ရွယ်ချက်ပေါ့နော်ဒီချင်းငွေ loan ကိုညီမတို့ provide လုပ်ပြီးလို့ရှင်အဲ့ဒီဟာကိုညီမအကိုတို့မတို့အနေနဲ့ဘယ်မှာအဓိကသုံးပါလဲနဲ့အကိုတို့ plan တွေကိုညီမတို့ကိုတင်ပြပေးရတယ်အဲ့ဒါလည်းညီမတို့ကခုနကညီမတို့Yoma Bankကြောင့်ပြောတဲ့ထဲမှာလည်းပါတယ်ပေါ့ညီမတို့က financial partner financial advisor အနေနဲ့လည်းညီမတို့ကတခန်းနေပါဝင်နေတာပေါ့နော်အဲ့အတွက်ကိုကိုတို့မတို့ဒီလုပ်ငန်းတွေမှာလည်းadvice လုပ်နိုင်အောင်လို့ညီမတို့ဒီရည်ရွယ်ချက်ကြည့်ရခြင်းတောင်းရခြင်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ညီမကတော့ business loan အပိုင်းကတော့ဒီလောက်ပါပဲဆိုတော့consumer loan နဲ့ပတ်သက်ပြီးတော့ individual loan တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးချီးလို့ရလဲဆိုတော့မမိုအေးကနေဆက်ပြီးရှင်းပြပေးပါမယ်ရှင်ဟုတ်နောက်ပြီးတော့လေညီမနဲ့ဒီရှင်းပြသွားတဲ့ business loan တွေနဲ့ပတ်သက်ပြီးတော့အသေးစိတ်ဆွေးနွေးချင်တာ1 by 1ဆွေးနွေးလို့ရပါတယ်ညီမတို့Yoma Bankက advisory desk ဆိုပြီးတော့ဒီ members တွေအတွက်ကိုညီမတို့တည်တံ့ထားပေးရရှိတယ်အကုန်လုံးကဒီ RM တွေပဲပေါ့နော်ဆိုတော့အကုန်လုံးကိုစိတ်ကြိုက်လွတ်လွတ်လပ်သွားဆွေးနွေးလို့ရပါတယ်ရှင်သိချင်တာများညီမပြောတဲ့ထဲမှာရှင်းပြတာများကြံသွားခဲ့သည်ရှိတော့မေးလို့ရပါတယ်ညီမစီကိုလည်းလာမေးလို့ရတယ်ပေါ့နော်အခုကတော့ consumer product နဲ့ပတ်သက်ပြီးတော့လုံးနေရှင်းပြပေးမှဖြစ်ပါတယ်ရှင်မင်္ဂလာပါရှင်ညီမကတော့ consumer banking department ကမှမူကြီးဖြစ်ပါတယ်ညီမဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ Yoma ရဲ့ product ကလေးပေါ့နော် product တဲ့ဆိုလို့ရှိရင်ညီမလောလောဆယ်ကတော့ဈေးရောင်းကျင်တာပေါ့အခုလာတဲ့ customer တွေပေါ့နော်အခု member တွေ YYC member တွေကိုနည်းနည်းလေးဈေးရောင်းကျင်ပါတယ်ဒီနေ့ဆွေးနွေးသွားမှာကတော့ home loan hire purchase transaction bank transaction ပေါ့နော်ပြီးရင် payroll service လေးအကြောင်းလေးလည်းဆွေးနွေးကြပါတယ်ရှင်ညီမတို့ဒီ home loan အနေနဲ့ဆို Yoma Bank မှာပုံစံ2မျိုးရှိပါတယ် home loan service အနေနဲ့ကနဦးပေးသွင်းငွေပေါ့နော်30%ပေးသွင်းမယ်ဆိုညီမတို့အတိုးနှုန်းက 10% ကြားတင်မှာဖြစ်ပြီးတော့ကနဦးပေးသွင်းငွေ50%လာပေးသွင်းမယ်ဆိုအတိုးနှုန်းက 8% ပဲကြားတင်မှာဖြစ်ပါတယ်ညီမတို့ပေါ့နော်ရှင်းငွေတက်တဲ့အနေနဲ့ကကြတော့ညီမတို့3နှစ်ကနေ25နှစ်တွင်6ထားနိုင်မှာဖြစ်ပြီးအတိုးနှုန်းအနေနဲ့တဲ့ပေါ့နော်ဒီရှင်းငွေ2မျိုးအနေနဲ့ဆိုလို့ချင်းညီမတို့မှာပုံစံ2မျိုးရှိရပေါ့ကြိုက်နှစ်သက်ရာကိုရွေးချယ်လို့ရတယ်ပေါ့နော်ဒေါင်ပေးမဲ့ကိုကပို့ပြီးတော့ချနိုင်တယ်ဆိုလို့ရှိရင် 8% ကိုခံစားခွင့်ရမှာဖြစ်ပါတယ်ရှင်တော်တော်များကလည်းဟုံးလုံးကိုစိတ်ဝင်စားတယ်လို့သိရတဲ့အတွက်ပေါ့နော်ညီမတို့ဒီမှာပွဲပြီးသွားရင်လည်းအကျဉ်းမြင်လေးပေါ့နော်ညီမတို့ဒီလေးဆွေးနွေးလို့ရမှာဖြစ်ပါတယ်ရှင်ညီမတို့နောက်တစ်ခုကတော့ပေါ့ညီမတို့ construction loan ပေါ့ land construction loan မှာဆိုညီမတို့မြေရဲ့50%ကိုကနဦးပေးသွင်းရမှာဖြစ်ပြီးအဆောင်ကုန်ကြစည်ရဲ့30%ကိုပေးသွင်းရမှာဖြစ်ပါတယ်ရှင်အတိုးနှုန်းကတော့10%ပါညီမတို့တူလဲချင်းငွေတက်တဲ့အနေနဲ့3နှစ်ကနေ25နှစ်တွင်6ထားနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ construction only ပေါ့နော် construction အနေနဲ့ကြာကိုမိမိမှာမြေရှိတယ်အစာအုပ်ဆောက်ဖို့အတွက်ချင်းငွေလိုချင်တယ်ဆိုလို့ရှိရင်တော့ညီမတို့အနေနဲ့ဘဏ်ကနေ30အရင်ဆုံးပေါ့နော်ကနဦးကုန်ကြစည်ကုန်ဆောက်လုပ်မဲ့ပေါ့နော်ကုန်ကြစရိတ်က30%ကနဦးပေးသွင်းရမှာဖြစ်ပါတယ်ဘဏ်က80%ကိုရှိပေးမှာဖြစ်ပါတယ်ရှင်အတိုးနှုန်းကတော့10%ပါပဲသူကလည်း3နှစ်ကနေ25နှစ်တွင်6ထားနိုင်မှာဖြစ်ပါတယ်ရှင်ညီမတို့6ထားနိုင်တဲ့အစာအုပ်အမျိုးအစားတွေကတော့ညီမတို့ land building ရှိမယ်
ကွန်ဒိုရှိမယ်မီနင်ကွန်ဒိုရှိမယ်အပါမတ်တွေကိုခြောက်ထားနိုင်မှာဖြစ်ပါတယ်ရှင်ဟိုင်းရပါရှင်အားလုံးသိထားတဲ့အတိုင်းပဲညီမတို့ကားလုံးပေါ့နော်ကားတော့ညီမတို့ဝယ်နိုင်တဲ့ကားမျိုးစား2မျိုးရှိရပေါ့ညီမတို့အတွက် brand new ကားရှိမယ်ယူကားရှိမယ်အုံနာမုတ်ထွက်ထားတဲ့ကားတွေကိုဆိုလိုတာဖြစ်ပါတယ်ရှင်အတိုးနှုံးကတော့ညီမတို့ကနဦးပေးသွင်းငွေကတော့30ရာခိုင်နှုန်းပေးသွင်းရမှာဖြစ်ပြီးတော့အတိုးနှုံးကတော့10%ဖြစ်မှာဖြစ်ပါတယ်ရှင်နောက်တစ်ခုကညီမတို့ပေါ့နော်ယူမဘန်အနေနဲ့ကားတွေကိုဆိုလို့ရှိရင်ညီမတို့အိမ်စီးကားတွေမဟုတ်ဘဲနဲ့လုပ်ငန်းသုံးကားတွေကိုလည်းဝယ်နိုင်မှာဖြစ်ပါတယ်ရှင်အတိုးနှုံးကဆိုလို့ရှိရင်ညီမတို့10%ဖြစ်ပြီးကနဦးပေးသွင်းငွေက30ရာခိုင်နှုန်းဖြစ်ပါတယ်စားပိတ်ချချက်အနေနဲ့ညီမတို့လုံးရဲ့ပေါ်မှာပဲ 1% ကောက်ခံမှာဖြစ်ပါတယ်ရှင်စားပိတ်ချချက်အရင်တက်တာပါတယ်ညီမတို့ပေးရိုးလေးလဲကျင်ညာကြပါရှင်အခုပြန်သွားလို့ရှင်လို့ချင်းလည်းပေးရိုးလေးကိုလည်းအားပေးသွားပါအောင်လို့ပြောချင်ပါတယ်ညီမတို့ပေးရိုးအနေနဲ့ကြတော့ယုံမဘန်ပေးရိုးစားပစ်ကိုတုံးချင်းအားဖြစ်ပေါ်တော့ညီမတို့ရရှိမဲ့ benefit တွေအားဆိုလို့ရှိရင်ယုံမဘန် ATM ဆက်တွေမှာလွယ်လင်းတကူငွေသားထုတ်ယူနိုင်မယ်ယုံမဘန် mobile banking ကိုအသုံးပြုခြင်းအားဖြစ်လဲပေါ့နော်ညီမတို့အာသားဘန်ငွေလွှဲခြင်းတွေပြီးလို့ရှိရင် mobile ပေါ်ကနေမဲ့လွယ်လင်းတကူငွေသားပေးချေမှုတွေပြုလုပ်နိုင်မှာဖြစ်ပါတယ်ရှင်ယုံမဘန်ပေးရိုးစားပစ်ကိုအသုံးပြုခြင်းအားဖြစ်လဲညီမတို့ဒီယုံမဘန်ရဲ့ဟုံးလုံးဟိုင်းရပါရှိတွေကိုလည်းလွယ်လင်းတကူခြောက်ထားနိုင်မှာဖြစ်ပြီးယူမဘန်ပေးလို့စားပိတ်ကိုအသုံးပြုတဲ့ဝန်ထမ်းတွေအနေနဲ့လည်းပေါ့နော်ညီမတို့ယူမဘန်ကပေးတဲ့ဟုံးလုံးဟိုင်းရပါရှိရဲ့ promotion တွေကိုလည်းခံစားရမှာဖြစ်ပါတယ်ရှင်နောက်တော့ညီမတို့ရဲ့ deposit campaign လေးပေါ့နော်အခုညီမတို့ဒီပွဲတွေအများကြီးပဲယူမအနေနဲ့ပေါ့နော်နေ့30ပွဲတွေလည်းအများကြီးလုပ်နေပါတယ်ရှင်အခုညီမတို့ deposit campaign လေးအနေနဲ့ပေါ့နော်ညီမတို့ယူမဘန်နဲ့နေ့30အတူတူရှိနေတဲ့ customer တွေကိုညီမတို့ကျေးဇူးတုတ်ပြန်တဲ့အနေနဲ့ပေါ့နော်ငွေလဲစုပြည့်အောင်အတိုးလဲရညီမတို့ရဲ့စုမဲအစီအစဉ်တွေမှာလည်းပါဝင်နိုင်အောင်ညီမတို့ဘက်ကစီစဉ်ပေးသွားပါတယ်ရှင်ညီမတို့အနေနဲ့ပေးရသွားမယ်စုတွေကတော့ညီမတို့တွေနဲ့City လောတိုက်ခန်း3ကန်ကီယာကားတိကြီး3စီးရွှေ3ချက်သားစု30ဖြစ်ပါတယ်ရှင်ဒီပွဲပြီးသွားရင်လည်းဒီမှာညီမတို့ကောင်နာလေးတွေထားချိဘန်ခွဲလေးကိုထားချိထားတဲ့ one stop service နေနဲ့အကောင့်လေးဖွင့်ပြီးတော့ငွေသားတွေလည်းအနှံသွားလို့ရပါတယ်ရှင်ဒါညီမတို့ရဲ့ strategic partner ဒီပွဲပေါ့နော်ပထနာအနေနဲ့ပါဝင်ထားတဲ့ဝေးအကြောင်းနဲ့ညီမအကြမ်းမြင်ဆွေးနွေးကြမှာရှင်ဝေးကဆိုညီမတို့ယူမနဲ့လည်းအခုလက်ရှိပေါ့နော်ညီမတို့ရဲ့ပါတနာဖြစ်တဲ့အတွက်ကြောင့်မလို့ဝေးကျူဝါကိုအသုံးပြုခြင်းအားဖြစ်လဲပေါ့နော်ညီမတို့လွယ်လင်းတကူငွေသားပေးချင်နိုင်မှာဖြစ်ပြီးတော့ညီမတို့ဝေးရဆိုလို့ရှိရင်ညီမတို့မြန်မာပြည်အနေနဲ့25သန်းကျော်အသုံးပြုနေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဝေးတွေကနေရာတိုင်းမှာရှိနေတဲ့အတွက်ကြောင့်မို့ငွေထုတ်ယူငွေသွင်းငွေထုတ်တွေကိုလွယ်ကူစွာအသုံးပြုလို့ရပါဖြစ်ပါတယ်ရှင်ညီမတို့ယူမအကောင့်နဲ့လည်းချိတ်ဆက်အသုံးပြုနိုင်တော့ကြောင့်ညီမတို့ရဲ့ယူမဘန် ATM ဆက်တွေဘန်ခွဲတွေမှာငွေသားအလွယ်တကူထုတ်ယူနိုင်မှာဖြစ်ပါတယ်ရှင်ယူမဘန်ညီမတို့အနေနဲ့ပေါ့နော်ဒီမာဂျက်အနေနဲ့လည်းအခုလုပ်ငန်းရှင်အနေနဲ့ဝေးရဲ့မာဂျက်ကိုအသုံးပြုခြင်းအပြင်ပထမတစ်နှစ်မှာညီမတို့ NTR rate ကိုလည်းကင်းလွတ်ခွင့်ပေးသွားမှာဖြစ်ပါတယ်ရှင်ဒါညီမတို့ရဲ့ဒီပွဲပေါ့နော်ဒါညီမတို့ရဲ့ strategy partner GGI အကြောင်းလေးကိုလည်းညီမတို့ကြုံလေးပြောပြချင်ပါတယ်ရှင်ညီမတို့ဒီ GGI ဆိုလို့ချင်း2013ခုနှစ်မှာညီမတို့စတင်တည်ထောင်ခဲ့ပြီးယူမဘန်နဲ့2019ခုနှစ်မှာ MOU လက်မှတ်ရေးထိုးခဲ့ပါတယ်အခုလက်ရှိလည်းညီမတို့ယူမဘန်နဲ့အာမခံဝန်ဆောင်မှုတွေကိုလည်းပြုလုပ်နေတယ်ဖြစ်ပါတယ်ရှင် GGI အနေနဲ့လည်းညီမတို့ပေါ့နော် network အနေနဲ့ brand 9ခုအားသား region အနေနဲ့18ခုရှိပါတယ်22ခုရှိပါတယ် agent အနေနဲ့ဆိုလို့ရှိရင်600ကျော်ရှိနေပြီဖြစ်ပါတယ်ညီမတို့ပေါ့နော် top service အနေနဲ့လည်းအားလုံးသိထားတဲ့အတိုင်းပဲပေါ့နော်မီယာမာကန်ပေါ်တော့ညီမတို့မော်တော်ကားအာမကန်အလုံးစုံအာမကန်တွေကိုလည်းပေးနေပါတယ်စားပစ်နေနဲ့ဆိုရင်မော်တော်ကားအာမကန်မော်တော်ကား insurance ကိုလည်း one stop စားပစ်နဲ့ဆောင်ရွက်ပေးနေပါရှင်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကတော့399255114630 399883332214လို့ကိုလည်းဆက်သွယ်ဆောင်ရွက်ပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ညီမကတော့ consumer banking ကမမွေးဖြစ်ပါတယ်ရှင်ညီမတို့အခုညီမကတော့ဒါ product တွေရဲ့ပေါ့နော်အကြမ်းမြင့်ဒီတွေကိုဒီလေးဆွေးနွေးသွားဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်တခုလိုအပ်တာများချီလို့ရှင်လို့ရှင်နဲ့တောင်းပန်ပါတယ်ညီမအသေးစိတ်ပေါ့နော် product တွေနဲ့သိချင်တာရှိနေညီမတို့မှာဘန်ခွဲတွေကောကောင်နာတွေကောထားပေးထားတဲ့အတွက်အသေးစိတ်ဆွေးနွေးဖို့လည်းဖိတ်ခေါ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင် tea break လေးရပါပြီရှင် Thank you, Yoma team. Now we'll have our tea break for now. So refreshment will be available for all the guests. So please enjoy. ယူမ product များကိုရှင်းလင်းပြောကြားပေးတော့ SME banking မှာမကြည့်ဘူးဆိုတော့ ਨੇ consumer banking မှာမမျိုးတို့ကျေးဇူးတင်ပါတယ်
ရုံးမဘက်မှာဥစ္စာတွေအားဒီနေ့ပေါ်လို့ဒီတော့လာဖိတ်ကြားပါခင်ဗျာ အားလုံးပဲဒီမှာပါဒီရောက်လာတဲ့ဒီနေ့အားလုံးရောက်လာတဲ့ဒီဝိုင်းဝန်းကြီးဖွဲ့သားတွေအားလုံးတွေ့ရတာများလို့မှတ်သားပါတယ်အားလုံးမိသားပါကျမ်းမာချမ်းသာဝမ်းသာလမ်းပြပါစေလို့ကျွန်တော်ပထမဆုံးကဘုရားဆက်တာဆောင်ရွက်ပြပါတယ်တော့ကိုကျော်စန်းလေးဖြစ်ပါတယ်ရုံးမဘန်ဖိတ်ခိုင်းတဲ့ဒီပါမမှာတာဝန်ယူပြီးတော့တင်ဆောင်ပေးနေတဲ့ကိုကျော်စန်းလေးဖြစ်ပါတယ်အလွယ်တကူတော့ကိုကျော်လို့ပြောရပါတယ်နောက်တစ်ခုကတော့ကျွန်တော်ကိုကျော်လို့ခေါ်ကြပါတယ်ထုံးနိုင်လိုက်ပေါ့ဘန်ဝန်ထမ်းလို့ပြောပြီးတော့ကျွန်တော်စင်ပေါ်တက်လာပြီဆိုတော့ product တွေရောင်းလို့ပြောဒီလိုပဲသင်ကြမယ်ဖြစ်တယ်ဒီနေ့ကတော့ကျွန်တော်ကတော့ product ရောင်းဖို့ထက်တက်လာတဲ့ပုံစံတွေတက်လာတဲ့ဒီမှာတော့ဒီဖွယ်သားတွေအားလုံးကို benefit ဖြစ်ဖို့တော့ကျွန်တော်ရွေးချယ်လေးနဲ့ကျွန်တော် presentation လေးကိုလည်း prepare လုပ်ထားပါတယ်ဒီထဲမှာဆိုလို့ရှိရင်theory ဘိုင်းလေးတွေလည်းပါလိမ့်မယ်တီးပြီးသားတွေလည်းတွေ့လိမ့်မယ်ကျွန်တော် practical ကိုပွားနေတဲ့အားလေးတွေလည်းပါလိမ့်မယ်ဒီမှာကတော့မိုင်းဝမ်ကြီးတဲ့ဖွယ်သားတွေကဖြစ်တဲ့ benefit တွေလို့ကျွန်တော်ယုံကြည်တယ်ဒါကြောင့်လည်းကျွန်တော်ကတော့ဒီ theory လေးနဲ့ practical လေးနဲ့ကို future လေးပေါ့နော် future လေးတော့လုပ်ထားတယ်ဒါလေးဒီဟာလေးရတာကိုကျွန်တော်ဆက်ပြီးတော့ခံစားကြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောမယ့်အကြံလေးပေါ့ကျွန်တော်ပြောတဲ့အတိုင်းပဲဒီလိုလေးတွေလည်းပါမယ်ကျွန်တော်တို့ banking practice မှာကျွန်တော် foreign currency ပေါ့နော် global trade ရှိတယ်ဘောလာ trade ရှိတယ်ဒီ CNY ဒီ bank တွေနဲ့တွားနေတဲ့အားတွေလို့ဆိုတော့ currency မှာရှိတယ်ဒီဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော် practical မှာဘာတွေရှိနေလဲဆိုတော့ update တွေလည်းကျွန်တော် share လုပ်ပေးမယ်ဆိုတဲ့အခါကျတော့ကျွန်တော်ကပြောနေလို့ပဲ theory ဘိုင်းလေးလည်းနည်းနည်းပါမယ် practical ဘိုင်းလေးလည်းနည်းနည်းပါမယ်ပြီးတော့လည်းကောင်းတဲ့ဘိုင်းလေးလည်းပါမယ်ပေါ့ဒါလေးတော့ကျွန်တော်အခုကြိုပြီးတော့အခုပြောထားနေတာကတော့ presentation လေးပြီးသွားတဲ့အချိန်မှာတော့ဒီပုံလေး၅ခုပေါ့ very very simple question လေးပေါ့ဉာဏ်တန်းလေး၅ခုကိုရှင်းပြထားပါတယ်အရန်လွယ်တဲ့ဉာဏ်တန်းလေးပါဉာဏ်လွယ်တဲ့ဉာဏ်တန်းလေးပါကျွန်တော်အဲ့ဉာဏ်တန်းလေးကိုဖြေနိုင်တဲ့အခုကြောက်ချင်းဒီပုံလေးတစ်ခုကိုသူ့လက်ဆောင်လေးလေးပြင်ဆင်ထားပါတယ်သူ့လက်ဆောင်မှာလည်းတကယ်တော့ကျွန်တော်သူ့ပေးကျင်လို့အရန်လွယ်တဲ့ပုံလေးလုပ်ထားတာအဲ့ဒါကြောင့်ဖြေနိုင်တာလေးပဲလို့လည်းယုံကြည်ပါတယ်ဒီဟာလေးကိုလည်းဒီ site လေးနားထောင်ပြပါတော့သက်တဲ့ benefit ဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော် trade finance တော့ပါတယ်ပေါ့ကျွန်တော်တို့အများဆုံးပြောကြတယ် trade finance တော့ပါတယ်ဖြစ်ပါတယ်ရောင်းတဲ့ဒီလိုဝယ်တဲ့ဒါမှဘဏ်ကနေ finance ပြီးတာ trade finance ဖြစ်နေတာပေါ့ရှိတော့ပေါ့နော်ကျွန်တော် supplier တွေကဖြစ်တယ်ပတ်စံကြိုးလို့နေတာပေါ့သုံးစံတိုင်းပဲဒီရောက်တဲ့လူကသူပြီးလို့နေတာပဲပုံဝယ်တဲ့လူတွေ buyer တွေဆိုဘာဖြစ်လဲ credit များရတယ်ကောင်းပြီပေါ့ဆိုတော့အခါကျတော့gap ဖြစ်နေတဲ့ဒီနှစ်ခုကြားထဲမှာကျွန်တော်တို့ဘဏ်တွေကနေပြီးတော့ financing ဝင်ပေးတဲ့ဟာကိုအလွယ်တကူကျွန်တော်တို့က trade finance လို့ခေါ်ပါတယ် regardless of international trade နဲ့ domestic trade ပေါ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့က export import လို့တာပြောနေကြတာတကယ်တော့လဲပစ္စည်းဝယ်တာရောင်းတာပဲ local မှာကျွန်တော်တို့ဝယ်နေရောင်းနေတာလဲပစ္စည်းဝယ်တာရောင်းတာပဲတကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့အသုံးပြုတဲ့စာရွက်စာတမ်းတွေအသုံးပြုတဲ့ documentation တွေတာကွာသွားတာတကယ်တော့ကုန်ရောင်းတာနဲ့ကုန်ဝယ်တာပဲဘာမှမထူးဘူးပေါ့နော်ဒါပါပဲဆိုတော့ trade finance ဆိုတော့ basically ကတော့ဒီသဘောတရားကိုပဲကျွန်တော်တို့ဆိုလိုချင်းဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော် introduction ကိုအတူလေးပဲလုပ်ထားပါတယ် international trade and environment ဒါတော့ခုနကတော့ဒီဝမ်ဝမ်ရဲ့ဥက္ကဋ္ဌကြီးကိုယ်လင်ပြောသွားလို့ပေါ့နော်ကျွန်တော်တို့ရဲ့ဒီအသင်းသူတင်သားတွေထဲမှာ develop ဖြစ်ထားပြီးသား company ကြီး corporate site တွေလည်းပါသလို SME site တွေလည်းပါတယ်SME ခုမှစပြီးတော့ export import တွေလုပ်ဖို့အတွက်ကိုစဉ်းစားနေတဲ့ company တွေလည်းပါကောင်းပါလိမ့်မယ်ဆိုတဲ့အခါကျတော့ဒီဟာလေးတွေကတော့ theory လေးတွေပေါ့ကျွန်တော်တို့ international trade တစ်ခုကိုစပြီးတော့ဝင်တော့မယ်ဆိုလို့ရှိရင်ဘယ်လိုဟာလေးတွေသိတဲ့နယ်ဆိုတဲ့ဟာလေးတွေကိုကျွန်တော် theory ဘိုင်းလေးနည်းနည်းလေးထည့်ထားပေးတာပါသုံးသပ်တိုင်းပေါ့ကျွန်တော်တို့ market တစ်ခုတည်းကိုဝင်တော့မယ်ဆိုလို့ရှိရင်ကိုသွားမဲ့ market ရဲ့ political situation တွေကိုကျွန်တော်တို့နားလည်ဖို့လိုတယ်ဒီနိုင်ငံဘာတွေဖြစ်နေလဲနိုင်ငံရေးအခြေအနေဘယ်လိုရှိလဲဒါတွေကိုကျွန်တော်တို့သိဖို့လိုတယ်နိုင်ငံရေးမကောင်းတဲ့နိုင်ငံကိုကျွန်တော်တို့ပစ္စည်းရောင်းလိုက်ပြီဆိုရင်တော့တေချာကိုအဲ့ဒီငွေဘယ်တော့မှရမှာမဟုတ်တော့ဘူးပေါ့နော်ဒါမျိုးတွေရှိတယ်ဒါတွေကိုကျွန်တော်တို့ကအခုလက်ရှိဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမြန်ဝန်တို့လိုဝိုင်ဝိုင်းကြီးတို့လိုကျွန်တော်တို့ဒီအသင်းဖွဲ့စည်းတွေကကျွန်တော်တို့ရဲ့မြန်မာပြည်ရဲ့ export ကို promotion လုပ်နေတယ် local product တွေကိုကျွန်တော်တို့ promotion လုပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီ market research တွေလည်းလုပ်နေကြပြီလူငယ်ဥဆောင်တဲ့လုပ်ငန်းတွေလည်းအများကြီးပဲရှိလာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က export ကိုဦးစားပေးနေတယ်နိုင်ငံတိုင်းမှာတေချာတယ် export မရှိလို့ရှိရင်တော့ကျွန်တော်တို့ foreign currency ရှိမှာမရှိဘူးရှိမှာမဟုတ်ဘူးကျွန်တော်တို့နိုင်ငံကဘလို့မှ GDP လည်းရှိမှာမဟုတ်ဘူးတိုးတက်မှာလည်းမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ကဘလို့ပဲ export ကို limit လုပ်တယ်ပဲပြောကျွန်တော်တို့က export ကတော့ promote လုပ်ကိုလုပ်ရမှာပဲဆိုတဲ့အခါကျတော့export လုပ်ပြီဆိုလို့ရှိရင်ဒီ basic သိသင့်သိတိုက်တဲ့အချက်လေးတွေကိုတော့ဒါ
ဝိုင်ယံဝေးတင်သားတွေမှာ SME site level လေးတွေမြန်ပါခဲ့သည်ရှိတော့ဒီဟာလေးတွေကိုကျွန်တော်က knowledge sharing အနေနဲ့ basic information အနေနဲ့ထည့်ပေးထားတာဖြစ်ပါတယ် economic ကျွန်တော်တို့သွားမဲ့ဒီ export သွားမဲ့ company ရော export သွားမဲ့နိုင်ငံရဲ့ economic အခြေအနေကိုလည်းကျွန်တော်တို့ကသိထားဖို့လိုတယ်ဒီနိုင်ငံစီးပွားရေးကောင်းနေတဲ့နိုင်ငံလားစီးပွားရေးမကောင်းနေတဲ့နိုင်ငံလားကိုရောင်းလိုက်တဲ့ပစ္စည်းရောတကယ်ပတ်စံပေးနိုင်လောက်တဲ့ credibility ရှိရလားဒါမျိုးတွေကိုကျွန်တော်တို့က economic trend ကိုလည်းကျွန်တော်တို့ကသိဖို့လိုတယ်မွဲပြကြတဲ့နိုင်ငံကိုကျွန်တော်တို့ပစ္စည်းရောင်းလိုက်ပြီဆိုရင်လည်းဒါမဖြစ်သင့်ဘူးပေါ့နော်နောက်ပြီးတော့ social ပေါ့ social ဘိုင်းမှာလည်းဒါတွေကိုကျွန်တော်တို့ကသိထားရမယ်ကိုလုံးမဲ့ product ကကို export လုပ်မဲ့ product ကဘာ product မျိုးလဲကိုသွားမဲ့ market ကဘယ်လို market မျိုးလဲဒါတွေကိုကျွန်တော်တို့ကသိထားမှတန်လင်းဒီနိုင်ငံမှာရှိတဲ့လူဦးရေအနေထားဒီနိုင်ငံမှာရှိတဲ့လူဦးရေ social က standard ကဘယ်လိုရှိတယ်ဒါတွေကိုသိထားမှတန်လင်းကျွန်တော်တို့က export ကိုကောင်းကောင်းသွားနိုင်မှာဖြစ်ပါတယ် technology တွေenvironmental တွေ legal တွေဒါမျိုးတွေလည်းရှိတာပေါ့နော် technology ဘိုင်းဆိုလို့ရှိရင်လည်းကျွန်တော်တို့ကျွန်တော်တို့ဒီပွဲမှာလာပြီးတော့ပြထားတဲ့ webmap ဆိုတဲ့ company ကနေပြီးတော့ကျွန်တော်သွားပြီးတော့စကားပြောပြီးတော့သင်ယူခဲ့ရတာတွေလည်းအများကြီးပဲရှိခဲ့တယ်ကျွန်တော်တို့က market တစ်ခုကိုသွားပြီးဆိုလို့ရှိရင်ဒီနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်ငံကိုလာမဲ့နိုင်ငံခြားကနေ import လာမဲ့လူတွေဆိုလို့ရှိရင်ဒီနိုင်ငံမှာရှိတဲ့ electricity ရဲ့ frequency range ဘယ်လောက်ရှိနေတာလဲဒါမျိုးတွေကိုသိမှသာလေတရုတ်ပြည်ပစ္စည်းပို့မယ်ဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့ကဘိုးဒိတ်80အောက်လောက်ကိုလုံးဝမလင်းတော့လဲဆိုလို့ချင်းကျွန်တော်နိုင်ငံမှာဒီလိုမီးလုံးမျိုးဆိုသုံးလို့မရဘူးဒါမျိုးတွေပေါ့ဆိုတော့ဒီနိုင်ငံမှာရှိတဲ့ technological တွေ environment တွေ legal တွေဒါတွေကိုလည်းနားလည်ဖို့လိုတယ်အထူးသဖြင့်တော့နောက်ဆုံးကတော့ update ကတော့ legal ပေါ့ကိုယ်နိုင်ငံမှာဆိုလို့ရှိရင်ဘာ legal update တွေဘာတွေဖြစ်နေလဲခုနလည်းပြောသွားတဲ့ဟာတွေရှိတယ်ကျွန်တော်တို့အခု export လုပ်မယ်ဆိုရင်တော့ကျွန်တော်တို့ export ကိုနည်းနည်းလေးဇောင်းပေးပြီးတော့ပြောနေတာပေါ့နော်ဒီ export က promote လုပ်ဖို့အတွက်ကိုရည်ရွယ်ချက်နဲ့ export ကို promote ကိုဒါကိုကျွန်တော်ဇောင်းပေးပြီးတော့ပြောနေတယ်ဆိုတော့ကိုသွားမဲ့ဒီ export လုပ်မဲ့နိုင်ငံရဲ့ဒီ legal ကဘာတွေရှိနေလဲသူ့နိုင်ငံရဲ့ဟိုတရားဥပဒေစိုးမိုးမှုနှောင့်ယှက်မှုဒါတွေရှိရလားဒါတွေကိုလည်းကျွန်တော်တို့ကသိထားဖို့လိုတယ်အားလုံးသိပါတယ်တကယ်တမ်းပြောမယ်ဆို pastel analysis ဆိုတာတော့အကုန်လုံးနဲ့ရင်းနှီးပြီးသားဟို analysis တစ်ခုပါပဲဒါကတော့ကျွန်တော်ဟိုဘုဒ္ဓနာအနေနဲ့ထည့်ပေးထားတာပါ international market ကိုသွားပြီဆိုလို့ရှိရင်စဉ်းစားမယ် risk တွေပေါ့နော်ကျွန်တော်ခုနပြောသလိုမျိုး risk တွေကတော့တကယ်တမ်းပြောမယ်ဆိုရင် risk ကိုပြောလိုက်ပြီဆိုရင်အများကြီးပဲကျွန်တော်အထက်လိုက်ရှိတယ်ကျွန်တော်တို့ကအခုကျွန်တော်ဒီကနေအောက်ကိုဆင်းလိုက်ပြီဆိုရင်ကျွန်တော်ခလုတ်တိုက်ပြီးလဲမလားပေါ့နော်ဒီလို risk တွေကျွန်တော်ရှိတယ်ကျွန်တော်တို့မိုးရွာတဲ့ချိန်မှာမိုးတွင်းကြီးကိုနေပူနေတယ်ဆိုပြီးတော့ team view ပဲသွားရင်တေချာပေါက်မိုးရွာတဲ့တန်ကိုခံရမှာပဲဒါဒီ risk ကိုကျွန်တော်တို့တွေ့မှာပဲပေါ့နော်ဆိုတော့ကျွန်တော်ကဘယ်နေရာမှာမဆို risk ရှိတယ်ကုံရောင်းကုံဝယ်လုပ်တယ် local မှာကုံရောင်းကုံဝယ်လုပ်တဲ့နေရာမှာလည်း risk ရှိတယ်ဆိုတော့ international ကိုသွားပြီးကုံရောင်းကုံဝယ်လုပ်မယ်ဆိုတော့ပို့ပြီးတော့ risk ပို့ပြီးတော့ရှိသွားတယ်ပေါ့ဆိုတော့ဒီ risk တွေကိုကျွန်တော်တို့တွေ့ရမယ် language and culture တွေရှိမယ်မတူညီတဲ့ language တွေအခုဆိုရင်လည်းအားလုံးသတိထားမိပါအောင်ကျွန်တော် city map တွေမှာဆိုလို့ရှိရင်packing လေးတွေမှာဗမာစာလေးတွေနဲ့ ingredient လေးတွေဘာတွေသုံးရမယ်ဆိုတဲ့ဟာလေးတွေထည့်လိုက်ပြီအရင်တော့ဆိုရင်ကျွန်တော်တို့ကုန်တိုက်တွေသွားပြီးဆိုရင်ကိုလိုချင်တဲ့ပစ္စည်းကိုကြည့်လိုက်ရင်တရုတ်စာတွေပဲတွေ့တယ်ထိုင်းစာတွေပဲတွေ့တယ်ဘာမှမသိရဘူးဆိုတော့ဒါမျိုးတွေပေါ့အခုနောက်ပိုင်းမှာဒါလေးတွေ update ဖြစ်လာတယ်ကျွန်တော်ကုန်ပစ္စည်းလေးတွေမှာ label လေးတွေကတ်လာတယ်ဒီလိုပဲကျွန်တော်တို့ရှိရ export လုပ်ပြီဆိုလို့ရှိရင်လည်းကိုလုံးမဲ့ export ကအိန္ဒိယကိုလုံးမဲ့ဆိုရင်အိန္ဒိယစာလေးတွေထည့်လိုက်မလားပေါ့ထိုင်းကို export လုပ်မယ်ဆိုရင်ထိုင်းစာလေးတွေထည့်လိုက်မလားပေါ့ဒါလေးတွေကလည်းကျွန်တော်စဉ်းစားရမယ်ချက်လေးတွေဖြစ်ပါတယ် legal issue တွေအားလုံးသိရတဲ့အတိုင်းပဲ exchange rate currency risk တွေဒါတွေရှိမယ် financial risk ဆိုတာတော့ကျွန်တော်တို့ export လုပ်မဲ့လူတွေဆိုလို့ရှိရင် working capital လိုတယ်ထုံးတိုင်းပဲ import လုပ်တဲ့လူတွေဆိုလို့ရှိရင် working capital လိုတယ်ကို product တစ်ခုကို offer ရထားတယ်ထားပါတော့ကို company က capacity က regular production ကတစ်လားကိုထားပါတော့$5000မို့ export လုပ်နိုင်တဲ့ capacity ရှိတယ်ဒီချိန်မှာ export order ကြီးအကြီးတစ်ခုရလိုက်မယ်ကျွန်တော်တို့$1သိန်းမို့$2သိန်းမို့ export ဒီ order ကို fulfill လုပ်နိုင်လောက်တဲ့ capacity ရှိလားရှိဖို့အတွက်ဆိုလို့ရှိရင်သူ့ရဲ့ financial လိုအပ်ချက်တွေရှိလာပြီဒီနေရာဆိုဘဏ်တွေရဲ့အခန်းကဏ္ဍကအရေးကြီးလာပြီဒါကိုကျွန်တော်တို့ကဘဏ်တွေကလည်းမကူညီဘူး contract ကြီးကလည်းရရတယ်ဆိုလို့ရှိရင်ဒီဟာကိုဒီဟာကို enjoy လုပ်နိုင်မှာမဟုတ်ဘူးပေါ့နော် exporter အနေနဲ့ကြောက်တာဒါကလည်းသူ့အတွက်စဉ်းစားထားရမယ့် financial risk တစ်ခုအနေနဲ့ဒါကိုကျွန်တော်အထက်သွင်းပြီးတော့ပေါ်ပြထားတာဖြစ်တယ် credit risk ရှိတယ် credit risk ဆိုတော့ခုနကကျွန်တော်ပြောလိုက်သလိုကိုကတော့ပစ္စည်းရောင်းလိုက်ပြီးပတ်စံပြန်ပေးပါမလားဒီဟာပေါ့နော် buyer ပေါ်မှာကျွန်တော်တို့ယူရတဲ့ credit risk ရှိတယ် transportation risk ရှိမယ်ဒါတော့ကျွန်တော်တို့အခုဆိုလို့ရှိရင် container မရတာတို့ရတာတို့ဒီပြဿနာတွေကကျွန်တော်တို့အများအားကြုံနေရတာဆိုတော့ transportation risk ရှိတယ်ကျွန်တော်တို့က financial crime နဲ့ပတ်သက်တဲ့ဟာတွေရှိတယ်ဟိုဒါတော့ sanction နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ကိုလက်တွဲလုံးလိုက်ပြီးတဲ့ partner ကဒီ financial crime ထဲမှာပါနေတဲ့ဟာမျိုးဖြစ်ခဲ့မယ်ဆိုရင်ဒီဟာ potential risk တွေနဲ့ကျွန်တော်ထည့်ပြီးတော့စဉ်းစားရမှာဖြစ်တယ်ပေါ့ export လုပ်တဲ့လူတွေအနေနဲ့ကျွန်တော်တို့ဒီ market ကိုကျွန်တော်တို့သွားတော့မယ်ဆိုလို့ရှိရင်အခုအားလုံးလည်းသိကြတဲ့အတိုင်းပဲ market ကိုကျွန်တော်ရှာတော့မယ်ဆိုအခုမှ export စားလုပ်တဲ့လူတွေနဲ့ဆို market ကိုရှာမယ်ဆိုအခုလိုမျိုး YNYE လိုအသင်းမျိုးတွေရှိမယ်တခြားသောကျွန်တော်ရဲမဆိုင်လိုအသင်းမျိုးတွေရှိမယ်ဒီအသင်းတွေမှာကျွန်တော်ကသွားပြီးတော့အသင်းဝင်တွေနဲ့လုပ်မယ်နောက် government department တွေရဲ့အချင်းချင်းကိုဆက်သွယ်ထားတဲ့ကျွန်တော် information တွေရှိတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်က buyer ရှာတာတို့ seller ရှာတာတို့အခုဆိုလို့ရှိရင် UMS ဆိုင်ရာလည်းအများကြီးကူညီပေးနေတယ်
ဒီအတင်းတွေကလည်းအတင်းမှာရှိတဲ့ဥက္ကဋ္ဌတွေကလည်းဒီဟာတွေနဲ့ပတ်သက်ပြီးတော့ဒီဟိုဘက်နိုင်ငံကအတင်းတွေနဲ့ဒီဘက်နိုင်ငံအတင်းတွေနဲ့ချိတ်ဆက်ပြီးတော့ဒါကို buyer supplier ညှိနှိုင်းပေးတဲ့ဟာမျိုး business matching တွေဒါမျိုးတွေလုပ်ပေးနေတယ်ဆိုတော့ဒီဟာတွေပေါ်မှာ rely လုပ်တင်နေပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ trade mission တွေ exhibition တွေကျွန်တော်တို့ပြီးခဲ့တဲ့တုန်းကလည်းနေပြည်တော်မှာဒီ China နဲ့ဟိုနေပြည်တော်နဲ့ပေါ့နော်ကျွန်တော် trade fair တွေလုပ်ခဲ့တာတွေရှိတယ်ဒါမျိုး business matching တွေမှာလည်းတွားပြီးတော့ဒီတရုတ်ပစ္စည်းတွေ import လုပ်မလားပေါ့ဒါမှမဟုတ်လို့ရှိရင်ကိုယ့်ရှီယာပစ္စည်းတွေတရုတ်ကိုရောင်းမလားပေါ့ဒီလိုမျိုး trade fair တွေမှာလည်းတွားပြီးတော့ကိုယ့်ရဲ့ buyer supplier တွေကိုရှာနိုင်တယ်နောက်ပြီးတော့ ban တွေပေါ့ဘန်တွေကတော့အခန်းကဏ္ဍမှာကျွန်တော်တို့ကအရေးကြီးတယ်ကျွန်တော်တို့ဘန်တွေမှာလည်းလွန်ခဲ့တဲ့2021ပေါ့နော်ကျွန်တော်တို့ဒီပုဂ္ဂလိကဘန်တွေ switch တွေစပြီးတော့သုံးလို့ရလာပြီကျွန်တော်2021ရှေ့ပိုင်းမှာဆိုလို့ရှိရင်ဗမာပြည်မှာ foreign banking လုပ်လို့ရတဲ့ဘန်2ဘန်ပဲရှိတယ် MICB နဲ့ MFTB နဲ့2ဘန်ပဲရှိတယ်အဲ့ဒီနောက်ပိုင်းကျွန်တော်2021ပေါ့နော်ဒီဘက်ပိုင်းမှာတော့ဘန်တွေအကုန်လုံးကတဖြည်းဖြည်းနဲ့ switch တွေပါတယ်ရလာတယ် foreign banking တွေကျွန်တော်တို့လုပ်လို့ရလာတယ်အဲ့ဒီမှာဆိုရင်ကျွန်တော်ပထမဦးဆုံးတွေ့ရတဲ့တွေ့ကြုံကဘာလဲဆိုတော့ကျွန်တော်လုပ်ခဲ့တဲ့ဘန်မှာ switch တစ်စောင်ဝင်လာတယ်သူကဘာပြောထားလဲဆိုတော့ကုမ္ပဏီနာမည်ရေးထားတယ်ဒီကုမ္ပဏီကဗမာပြည်မှာတကယ်ရှိလားတဲ့သူကမေးထားတယ်သူ့ရဲ့ shareholder တွေကဘယ်သူတွေလဲတဲ့ owner တွေကဘယ်သူတွေလဲတဲ့သူ့ရဲ့ business line တွေကဘာတွေလဲတဲ့ဒီလိုမေးခွန်းမျိုးဝင်လာတယ်ဝင်လာတော့ကျွန်တော်ကလည်းဟိုဒီ international bank နဲ့ပတ်သက်ပြီးတော့ဒါ very first knowledge ဖြစ်နေတဲ့အချိန်မှာဒီလိုစာမျိုးဝင်လာတော့ဒါဘာအတွက်လဲပေါ့ဒါမျိုးကျွန်တော်ဇဝေဇဝါဖြစ်ခဲ့တယ်ပေါ့ဒါပေမဲ့ဒီဟာဘာအတွက်လဲဆိုတော့ဘန်တွေကိုအသုံးပြုပြီးတော့ customer ရဲ့ information ကိုမေးတာပေါ့ကိုယ့်ရဲ့ buyer အခြေအနေဘယ်လိုရှိလဲကိုယ့်ရဲ့ supplier အခြေအနေဘယ်လိုရှိလဲဒါတွေကိုဘန်တွေကိုအသုံးပြုပြီးတော့မေးကြတယ်ဒါလည်းကျွန်တော်တွေ့ကြုံခဲ့ရတဲ့တွေ့ကြုံလေးတစ်ခုကို sharing လုပ်ပေးတာပါ credit agency တွေအခုဆိုသိပါတယ်ကျွန်တော်တို့မှာ credit bureau ရှိနေပြီးဟိုကြည့်လိုက်တာနဲ့ကျွန်တော်ဘန်တစ်ခုမှလုံးလျှောက်တော့မယ်ဆိုရင်ဟို report ထုတ်လိုက်တာနဲ့ဒီလူကဘယ်မှာ default ဖြစ်နေတယ်ဘယ်မှာလုံးဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်ကြည့်နေဘူးလောလောဆယ်တော့ဒီဟာအရင်ကြီး develop မဖြစ်သေးဘူး individually ပဲရနေသေးတယ်ဒါပေမဲ့လည်းချိန်မှာကျွန်တော်တို့ဒီ company တွေပါရလာပြီဆိုလို့ရှိရင်တော့ဒီ information တွေအကုန်လုံးကဟိုအကုန်လုံး share ပြီးသားဖြစ်သွားမှာပေါ့နော်ဟိုဘယ်ဘန်မှာပဲလုံးသွားရှောက်ရှောက်ဒီလူကဘယ်ဘန်မှာလုံးရှိနေတယ်ဘယ်ဘန်မှာချင်းငွေရှိနေတယ်ဒါမျိုးတွေချင်းငွေပြန်မဆက်ထားဘူးဒါမျိုးတွေကစားကျွန်တော်တို့ကသိနိုင်တယ်ဒီလိုပဲ international မှာကျွန်တော် credit bureau တွေကိုသွားပြီးတော့ကိုယ်နဲ့လုံးမဲ့ business partner ကအလုပ်အောင်မြင်နေတာလားချင်းငွေရှိနေတာလားပြန်မဆက်ထားတဲ့လူလား delinquent ဖြစ်နေတာလားဒါမျိုးတွေကိုကျွန်တော်တို့သိနိုင်မှာဖြစ်ပါတယ်internet နဲ့ media ကတော့ကျွန်တော်တို့အများနဲ့အသုံးပြုနေတဲ့ media ပေါ့ဟိုကျွန်တော်တို့တခုသိချင်တယ်ဆိုရင် Facebook မှာကောက်ကြည့်လိုက်တယ်တို့ Google မှာကောက်ကြည့်လိုက်တယ်တို့ဒါတော့ကျွန်တော်ရှင်းပါတယ် networking ကတော့အခုနကကျွန်တော်တို့တွေ့ခဲ့တဲ့ဟာမျိုးပေါ့နော်ကျွန်တော်ဒီလိုမျိုး seminar တွေဒီလိုပွဲတွေမှာဟို business owner တွေလာတယ် bank မှာလူတာဝန်ရှိတဲ့လူတွေလာတယ် owner တွေအချင်းချင်းမှာလည်းဟိုကဘာရောင်းနေတယ်ဒီကောကတော့ဘာဝယ်နေတယ်ဒါမျိုးတွေအချင်းချင်းကျွန်တော်တို့ network လုပ်ပြီးတော့ချင်းချင်းလဲ business အရောင်းဝယ်လုပ်လို့ရနေတဲ့ဟာမျိုးတွေလည်းရှိပါတယ်method of entering overseas market တခုကိုကျွန်တော်သွားမယ်ဆိုလို့ရှိရင်တော့များသောအားဖြင့်တော့ကျွန်တော်တို့ကဒီနိုင်ငံသားမှာရှိတဲ့ဝယ်မဲ့လူပဲတိုက်ရိုက်ရောင်းလိုက်တာပဲများတာပေါ့နော်ဒါပေမဲ့ဟိုသွားလို့ရတဲ့နီးလန်းတွေကတော့အများကြီးပဲရှိတယ်ကျွန်တော်တို့ရှိမှာတော့ဟိုကားတွေဘာတွေသွင်းပြီးဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာလာပြီးတော့ဒီ showroom တွေဘာတွေဖွင့်ပြီးတော့ရောင်းတာတွေဘာတွေရှိတယ်ဒါမျိုးရှိတာပေါ့နော်ကျွန်တော်တို့ဒီမှာ aircon တွေဘာတွေဆိုလို့ရှိရင်လည်းaircon ကိုသူက company လာပြီးတော့ representative company နေနဲ့လာပြီးတော့ထားပြီးတော့သူကိုယ်တိုင်ဒီမှာ market မှာရောင်းတာမျိုးတွေလည်းရှိတယ်ဒါမှမဟုတ်လို့ရှိရင်အဲ့လိုမျိုးတွေလှုပ်ရှုပ်တယ်မရှုပ်ချင်ဘူးဆိုလို့ရှိရင်ဒီနိုင်ငံမှာရှိတဲ့ဒီ distributor တယောက်ကို appoint နဲ့လုပ်ပြီးတော့ဟိုကနေပြီးတော့ export လုပ်ပေးတယ်ဒီမှာရောင်းပေါ့ဒါမျိုးတွေပေါ့ကျွန်တော်တို့အနေနဲ့ကလည်း vice versa ပေါ့ကိုရာ export လုပ်ခဲ့မယ်ဆိုရင်ဘယ်လိုလုပ်မလဲနိုင်ငံခြားကို export လုပ်မယ်ဆိုလို့ရှိရင်ဟိုနိုင်ငံမှာသွားပြီးတော့စိတ်ချတဲ့လူတယောက်ကိုdistributor အနေနဲ့ appoint ထားပြီးတော့ကျွန်တော်တို့လုပ်ငန်းလုပ်မလားဒါမှမဟုတ်လို့ရှိရင်ကိုယ်တိုင်ပဲဟိုမှာသွားပြီးတော့ရုံးဖွင့်ပြီးတော့သွားရောင်းပါလားဒါမျိုးတွေကိုလည်းကျွန်တော်တို့ကစဉ်းစားရမှာဖြစ်ပါတယ်licensing နဲ့ franchising ကတော့ရှင်းပါတယ်ကျွန်တော်တို့အခုလည်းဟို local မှာလည်းကျွန်တော်လုပ်နေတဲ့ဟာတွေရှိတယ်ကျွန်တော် KFC တို့ Lotteria တို့ဒါတွေကိုကျွန်တော် franchise လုပ်နေတာရှိပါတယ် licensing နဲ့ franchising ကလည်းကွာခြားမှုတွေနည်းနည်းပါးတော့ရှိပါတယ်ဒါဒီမှာတော့ကျွန်တော်အချိန်ဟိုငဲ့ကွက်ပြီးတော့ကျွန်တော်မပြောတော့ပါဘူးများသောအားဖြင့်တော့ဟို franchise ပဲများပါတယ်ကျွန်တော်တို့ရှိမှလုပ်နေတာကြတော့okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ international trade environment မှာဘယ်လို party တွေပါတယ်ဘာတွေလုပ်တင်တယ်ဘာတွေ analysis တွေလုပ်တင်တယ်ဆိုတာကိုကျွန်တော်တို့ပြောပြီးတဲ့နောက်ပိုင်းမှာဒီ party တွေပေါ့ပါဝင်တဲ့ party တွေအကြောင်းကိုကျွန်တော်တို့ဆက်ပြီးတော့အကြမ်းမြင်လေးပြောပြပေးပါမယ်ထုံးစံတိုင်းပေါ့ကျွန်တော်တို့ direct player ကတော့ရောင်းမဲ့သူနဲ့ဝယ်မဲ့သူဒါပဲပေါ့export လုပ်မယ် import လုပ်မယ်ဒီလူတွေရှိမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ intermediary party တွေဆိုလို့ရှိရင်ကျွန်တော်တို့ဘန်တွေပါလာပြီ correspondent banking တွေပါလာပြီ Nostro တွေ Bosso တွေပါလာပြီဟိုအကုန်လုံးလည်းပြောကြတယ်ပေါ့နော် Nostro တို့ Bosso တို့ဆိုတာအားလုံးလည်းကြားဘူးနားဝရှိပြီးသားဖြစ်မှာပါ Nostro ဆိုတာကကြတော့ our account with you လို့အဓိပ္ပာယ်ရပါတယ် Bosso ဆိုတာကြတော့ your account with us လို့ကျွန်တော်တို့အဓိပ္ပာယ်ရပါတယ်ငါမှရှိတဲ့မင်း account နဲ့မင်းမှရှိတဲ့ငါ account ပေါ့ဒါမျိုးပေါ့အလွယ်တကူမှတ်မယ်ဆိုရင်
ပြီးလို့ရှိရင်ကျွန်တော်တို့ strict system တွေရှိလာပြီကျွန်တော်တို့ဒီ intermediary မှာဆိုလို့ရှိရင်နောက်တစ်ခုကတော့ကျွန်တော် foreign exchange dealer တွေပေါ့ဂျားကန်ထားတဲ့ foreign exchange dealer တွေလည်းကျွန်တော်တို့ရှိတယ်အခု ban တွေကတော့ဒီ service ကိုလောလောဆယ်မှာတော့ပေးနေတယ်ပေါ့နော်ဒီတရားဝင် FX ကိုရောင်းပေးတယ်တရားဝင် SWIFT ကိုဝယ်ပေးတယ်ဒါမျိုးတွေကိုတော့လောလောဆယ် ban တွေနဲ့လုပ်နေတယ်ဒါပေမဲ့ international market မှာတော့ကျွန်တော် FX dealer တွေအနေနဲ့တက်ရှိနေတဲ့ဟာမျိုးတွေလည်းရှိပါတယ်နောက်တော့ shipping line တွေရှိမယ်ကျွန်တော်တို့ကဒီ related company တွေရှိမယ်ဒါတော့ကျွန်တော် intermediary တွေနဲ့ပါဝင်ပတ်သက်နိုင်တဲ့အလားအလာရှိတဲ့ potential ရှိတဲ့အဖွဲ့အစည်းတွေပေါ့နော်နောက်တစ်ခုကတော့တပ်ပါတီပေါ့ထုံးစံတိုင်းကျွန်တော်တို့က ဖိတ်လို့တော့မယ်ဆိုရင်တော့ MOC ကတော့ဟိုပြင်းလို့ပေါ့နော် license လျှောက်မယ် export လုပ်ရင်ပဲဖြစ်ဖြစ် import လုပ်ရင်ပဲဖြစ်ဖြစ်ကျွန်တော်တို့က license လျှောက်မယ်ပြီးလို့ရှိရင် custom တွေရှိမယ် internal revenue department တွေရှိမယ်ကျွန်တော်တို့ကအကောက်ခွန်တွေဆောင်ကြတယ်အကောက်ခွန်တွေဆောင်ကြတယ်ဟိုအဆောင်အခွန်ဆောင်မှလည်းကျွန်တော်တို့က export import ထွက်လို့ရတဲ့ဟာတွေရှိတာပေါ့နော်ဒီနေရာမှာကျွန်တော်တစ်ခုလောက်မေးချင်တာဟိုဟာတာလေးတစ်ခုပေါ့နော်ဟိုကျွန်တော်တို့က trade လို့ပြောလိုက်ပြီဆိုရင် trade ဘယ်ကစလဲလို့မေးလိုက်ရင်အကုန်လုံးကသိကြတယ်အကုန်လုံးဖြောမှာပဲ barter system ကစတယ်ဆိုပြီးတော့ပြောကြတယ်ကျွန်တော်တို့ custom ကြတော့ဘယ်ကစလဲဆိုတော့ဟိုနည်းနည်းလေးလာမိတဲ့လူရှိလားမသိဘူးအကောက်ခွန်ပေါ့အခွန်ကောက်တာပေါ့တကယ်တော့ဒါတော့ဟွာပေါ့နော်ဟိုကျွန်တော်လည်းဖတ်ထားဘူးတဲ့စာအုပ်ထဲဟာတာလေးတစ်ခုပါအမှန်တော့မဟုတ်ပါဘူးအမှန်တော့မဟုတ်ပါဘူးကျွန်တော်မြတ်စွာဘုရားရှင်လက်ထက်တော်ကကျွန်တော်တို့ဟိုတော်တော်လေးကြာခဲ့ပြီပေါ့တော်လေးကြာပြီအဲ့တုန်းကတော့ကျွန်တော်တို့တဖုတ်သားနဲ့ဗလီကဆိုတာသိမှာပါကျွန်တော်တို့ညီနောင်နှစ်ပါးပေါ့ကုံရောင်းကုံတွေသွားကြတယ်သူတို့ကကုံရောင်းမှုသွားပြီးတော့အဲ့မှာဖြစ်ချင်တော်ဘုရားနဲ့တွေ့တယ်ပေါ့ဖြစ်ချင်တော်ဘုရားနဲ့တွေ့တယ်ဘုရားရှိခိုးနေပြီးတော့စံတော်တွေကိုသူကဗျာဒိတ်ရခဲ့တယ်ပေါ့စံတော်တွေဗျာဒိတ်ရခဲ့တယ်သူကပြန်လာတဲ့လမ်းကြောင်းမှာသူကဖြစ်ချင်တော်ဆိုရေလမ်းကြောင်းနဲ့ပြန်လာရေလမ်းကြောင်းနဲ့ပြန်လာတဲ့အချိန်မှာငကားကဘွားကနေပေါ်လာငကားတကောင်ကစံတော်နှစ်စုသူ့ပေးရမယ်တဲ့ဟာဘာကြောင့်လဲပေါ့ငါတို့ကဘာလို့စံတော်နှစ်စုပေးရမှာလဲဒီဟာအရန်တန်ဖိုးရှိတယ်ငါနိုင်ငံမှာဖျားတယ်ဖို့ဟာမဟုတ်ဘူးဒီစံတော်နှစ်စုကငါရေပြင်ကိုဖြတ်တဲ့အတွက်သုံးတဲ့အတွက်သူကောက်တာတဲ့ဆိုတော့ဟောဒါတော့ဟိုပါပေါ့နော်ဟိုကျွန်တော်ဖတ်ထားခဲ့တဲ့စာအုပ်လေးကနေပြီးတော့ဒါဆိုလို့ရှိရင်တော့အကောက်ခွန်ဆိုတာ maybe အဲ့ဒီကနေစလာတာဖြစ်နိုင်တယ်လို့နောက်ပိုင်းတက်ဆိုင်တဲ့နေရာတစ်ခုကိုပိုင်သွားတဲ့လူကသူ့နေရာကနေဖြတ်တဲ့အသုံးပြုကဆိုတဲ့ကောက်တဲ့ဟာကိုကျွန်တော်အကောက်ခွန်လို့အလွယ်တကူယူဆလို့ရမှတင်ပါတယ်ဒါတော့ဟိုပါပေါ့စိတ်ဝင်စားတာကောင်းဟာတာလေးတစ်ခုအနေနဲ့ထည့်ပြီးတော့ပြောပြပေးတာပါနောက်ပြီးတော့ regulator တွေထုံးစံတိုင်းပေါ့ကျွန်တော်တို့ဆို CBN တွေရှိမယ် Central Bank ဆိုတော့ဘဏ်ဆိုတော့ထုံးစံတိုင်းပေါ့ဘဏ်ရဲ့ regulator CBN ပဲဟို CBN တွေရှိမယ်ကျွန်တော်တို့ဟို issuer တွေရှိမယ်ဟို insurance လုပ်တဲ့ company တွေရှိမယ် insurance လုပ်တဲ့ company တွေဆိုလည်းသိပါတယ်ကျွန်တော်တို့ဒီတင်ပေါ်နဲ့သွားလာတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ဗမာပြည်မှာဆိုရင် Incoterm နှစ်ခုပဲရှိတယ် CIF နဲ့ FOB တကယ်တော့ Incoterm တွေကအများကြီးပဲရှိတယ်ကျွန်တော်တို့16ခု18ခုလောက်တော့ရှိတယ်ပေါ့နော် Incoterm တွေကတကယ် international practice မှာ trading term စီမှာသွားနေဒါပေမဲ့ကိုရီးနိုင်ငံမှာနှစ်ခုပဲရှိတယ် CIF နဲ့ FOB ဘာပဲ export လုပ်လို့ FOB နဲ့လုပ်ရမယ် free on board တင်မောပေါ်တင်ပြီးလိုက်တာနဲ့ပြီးပြီကိုရီးနိုင်ငံမှာရှိတဲ့ export လုပ်တဲ့လူတွေရဲ့တာဝန်ဘာမှမရှိတော့ဘူး CIF ကြတော့ကျွန်တော်တို့ကဒီဟောပေါ့နော် cost inference ဟော insurance and freight ပေါ့နော်ကျွန်တော်တို့ကနိုင်ငံခြားကနေဘာပဲ import လုပ်လို့ CIF နဲ့လုပ်ရမယ်ဒါတော့ကျွန်တော်တို့အစိုးရရနေပြီးတော့ကိုယ်နိုင်ငံမှာရှိတဲ့ export import လုပ်တဲ့လူတွေအတွက်ကိုအားတာချက်လေးတစ်ခုဖြစ်အောင်ဆိုပြီးတော့ဒီ Incoterm နှစ်ခုကိုသုံးပါဆိုပြီးတော့ကျွန်တော်တို့ပြောထားတာရှိတယ်ပေါ့ဒီမှာဆိုလို့ရှိရင် insurance ပေါ့ insurance တွေကလည်း insurance ကနေပြီးတော့ရောပြန်ရဖို့ကလည်းတကယ်တမ်းပြောရင်တော့မလွယ်ဘူးမှာ GGI လည်းရှိတယ်ဆိုတော့ကျွန်တော်သိမပြောရဘူးဟိုခက်တယ်ပေါ့နော်ဟိုတခုခုဆိုရင်ပြန်ပြီးတော့ claim ရတာချုပ်ဟာလေးတွေမှာကတ်တာလေးတွေရှိတယ်ဒါပေမဲ့ခုနောက်ပိုင်းတော့အရန်လွယ်ပါပြီ GGI ဆိုကျွန်တော်အာမခံထားတော့ဆိုရင်2ရက်တွင်းပြန်ပြီးတယ် GGI ကတော့အရန်ကောင်းတယ်ဟုတ်တယ်ကျွန်တော်ဟိုတလောကကျွန်တော်ဟိုကား accident လေးတစ်ခုဖြစ်သေးတယ်အဲ့တုန်းကဆိုဟိုပါပဲကျွန်တော်ချက်ချင်းပြောလိုက်တာနဲ့1ရက်တွင်းပဲချက်ချင်းဟိုရော်ပေးတယ်ဟိုအရန်ကောင်းပါတယ် GGI ကကြော်ညာပေးတာပါ contract တွေကျွန်တော်တို့ ICC တွေပေါ့ International Chamber of Commerce ဆိုဒါတွေတော့ကျွန်တော်တို့မဖြစ်မနေပါမယ်အဖွဲ့အစည်းတွေပေါ့နော်ဒါတော့ကျွန်တော် international trade လုပ်ပြီးဆိုရင်တော့သတိထားရမယ့်ချက်တွေပေါ့ fees တစ်ခုခုရှိနေပြီကိုရောင်းမဲ့ partner ကိုဝယ်မဲ့ partner fees တစ်ခုခုရှိနေပြီလို့ပြောပြီးဆိုရင်တေးကြတယ်ဒီဟာ danger ပဲကျွန်တော်သတိထားရမယ်ပေါ့နောက်တစ်ခုက counter party က clear ဖြစ်တဲ့ answer မပေးနိုင်ဘူးဆိုလို့ရှိရင်လေကိုပစ္စည်းရောင်းမဲ့လူကိုပစ္စည်းဝယ်မဲ့လူက clear answer မပေးနိုင်ဘူးဆိုလေဒါတေးကြပြီး danger ပဲဒါကျွန်တော်တို့စဉ်းစားရမယ့်ဟာတွေပေါ့ပြီးဆိုလို့ရှိရင် logo မရှိဘူးတို့ email address မရှိဘူးတို့ Viber ကနေပို့လိုက်ပါတို့ဆိုပါတော့ဒီလိုဟာမျိုးတွေဆိုလို့ရှိရင်လေ WeChat နဲ့ပို့လိုက်ပါတို့ဆိုလို့ရှိရင်လေဒီလိုမျိုး buyer seller ဆိုရင်ကျွန်တော်တို့ကတော်တော်လေးသတိထားရမယ့်ဟာမျိုးပေါ့နော်လိပ်စာတော့မရှိတဲ့ဟာမျိုးပေါ့ထုံးတဲ့တိုင်းပေါ့ဒါမျိုးတွေကတော့ကျွန်တော်တို့တကယ်ကိုသတိထားရမယ့်ဟာမျိုးပေါ့ဒါတော့ကျွန်တော်ရဲ့
ဒီ trade နဲ့ပတ်သက်တဲ့ theory လေးနောက်တစ်ခုပေါ့နော်ဒီ international trade တစ်ခုကိုလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာ payment method ၄မျိုးပဲရှိတယ်ဘာပဲလုပ် payment method ၄မျိုးပဲရှိတယ်ဒါပေမဲ့တကယ်တမ်းပြောမယ်ဆိုရင် payment method က၅မျိုးရှိတယ်နောက်ဆုံးတစ်ခုက BPO ဆိုတာရှိသေးတယ် bank payment obligation ဒါပေမဲ့ဒီနိုင်ငံမှာသုံးနေတာမရှိဘူးဟိုနိုင်ငံခြားမှာတော့သုံးနေတယ်ဒါပေမဲ့ကျွန်တော်တို့ရှိမှာ payment method ၄မျိုးပဲရှိတယ်ဒါပေမဲ့ဒီ payment method ၄မျိုးတောင်မှပဲသုံးရတာလောလောဆယ်မှာအခက်အခဲလေးတွေရှိနေတဲ့အခြေအနေမျိုးမှာရှိတယ်open account ဆိုတာကျွန်တော်တို့အခုအားလုံးသိကြတဲ့အတိုင်းပဲ TT လွှဲမယ် TT လွှဲမယ်ဒါပို open account ပဲ TT လွှဲတယ်ဆိုတော့ open account ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ပစ္စည်းရောက်ပြီးမှငွေပေးတာ supply လုပ်တဲ့လူကပစ္စည်းပေးလိုက်ပြီး buyer လက်ထဲကိုပတ်စံရောက်သွားပြီးအဲ့တော့မှပတ်စံပေးတာအဲ့ဒါမျိုးကို open account လို့ခေါ်တယ်နောက်တစ်ခုကကျတော့ documentary collection ဆိုတာပစ္စည်းပို့တဲ့ယူတဲ့ဟာကို shipment လုပ်လိုက်ပြီးစာရွက်စာတမ်းကိုဘဏ်ကနေတစ်ဆင့်ဖြတ်တဲ့ဟာကိုကျွန်တော်တို့က documentary collection လို့ခေါ်တယ်SC ဆိုတော့ရှင်းပါတယ်အားလုံးလည်းကြားဖို့မှာပါ SC ဆိုတာကတော့ဘဏ်ကနေထုတ်ပေးတဲ့ payment undertaking conditional payment undertaking ဆိုတော့တစ်ဖက်ကနေပြီးတော့စာစရန်တွေပို့လာတာမှန်ဆိုလို့ရှိရင်ငွေပေးမယ်ဆိုတဲ့ payment undertaking ကိုကျွန်တော်တို့က SC လို့ခေါ်တယ်နောက်တစ်ခုကတော့ advance DD ပေါ့အကုန်လုံးသိပါတယ်ပစ္စည်းမြောက်သေးဘူး supplier ပတ်စံတောင်းနေပြီးပတ်စံပေးရတော့မယ်ဒီမှာ import လုပ်တဲ့လူတော်တော်များများဆိုရင်တော့ advance DD နဲ့ရင်းနှီးပေးတာဖြစ်မှာပါတော်တော်များများကိုယ်နိုင်ငံရဲ့ bargaining power နဲ့လည်းဆိုင်တာပေါ့နော်ကျွန်တော်တို့နိုင်ငံကတော့ထုံးစံတိုင်းပဲပစ္စည်းဝယ်ခြင်းနဲ့တရုတ်ကဝယ်ခြင်းနဲ့စင်ကာပူကဝယ်ခြင်းနဲ့ဘယ်ကဝယ်ခြင်းနဲ့ဆိုလို့ရှိရင်တော်တော်များများ supplier တွေကပတ်စံအရင်ပေးပါဆိုပြီးတော့အများတန်းတောင်းကြတယ် 100% တောင်းတဲ့ supplier တွေလည်းရှိတယ် 50% တောင်းတဲ့ supplier တွေလည်းရှိတယ်ဒီလိုမျိုးအရန် relationship အရန်ကောင်းသွားတော့မှသာလျှင် open account ပေးကြတာများတယ်တော်တော်လောလောဆယ်ဒီ open account ပေးတဲ့ဟို supplier ဆိုတော့မှပဲတိတ်တောင်မရှိသလောက်ကိုနည်းပါတယ်ကိုနိုင်ငံရဲ့ bargaining power ကြဒါက import လုပ်တဲ့လူ export လုပ်တဲ့လူကြတော့ပြောင်းပြန်ဖြစ်သွားတော့ကိုရီနိုင်ငံရဲ့ bargaining power ရပတ်စံကြိုပေးပါဆိုဘယ်ဘာယာမှပတ်စံကြိုမပေးဘူး export လုပ်တဲ့လူဆိုသိမှာပါ 10% 20% တော့မနေရအောင်တောင်းရတယ်ရပတ်စံလေးရတော့မှဒီဘက်ကနေပြီးတော့ကျွန်တော်ပဲပို့တဲ့လူတွေစံပို့တဲ့လူတွေဒါဆိုသိမှာပါပတ်စံ10% 20% ရဖို့တော့မနေတောင်းရတယ်ပြီးတော့မှပစ္စည်းကိုကိုကပို့လိုက်ပြီးပစ္စည်းကလက်ကနေလွတ်သွားပြီးဟိုဘက်ကပတ်စံကိုဘယ်ချိန်ပေးမှမသိသေးဘူးဒါမျိုးတွေကျွန်တော် export လုပ်တဲ့လူတွေလည်းအများတန်းကြုံနေတာဒါကတော့ကိုယ်နိုင်ငံရဲ့ bargaining power နဲ့လည်းဆိုင်ပါတယ်ဆိုတော့ကျွန်တော် international payment method မှာ၄မျိုးရှိတယ်အဲ့တော့ဟို import လုပ်ချင်တဲ့လူပဲဖြစ်ဖြစ် export လုပ်ချင်တဲ့လူပဲဖြစ်ဖြစ်ကိုယ့်အတွက်ဘယ်ဟာက risk အနည်းဆုံးလဲဆိုတာကိုကျွန်တော်ကတော့စဉ်းစားနေခြင်းတယ်ပေါ့ပြောင်းမြန်ပေါ့ကျွန်တော်ခုနပြောခဲ့သူပဲ payment in advance ဆိုတာကျွန်တော်ပြောခဲ့တဲ့ advance DD ပတ်စံကြိုပေးတာဖြစ်တဲ့အတွက်ကြောင့်ဘယ်သူအတွက် risk အများဆုံးလဲဆိုတော့ကျွန်တော်က import လုပ်တဲ့လူတွေအတွက် risk အများဆုံးပဲ import လုပ်တဲ့လူတွေကပစ္စည်းဝယ်တာဖြစ်တဲ့ကြောင့်နောက်ဆုံးမှပတ်စံပေးရတဲ့ open account ကသူ့အတွက်အကောင်းဆုံးပေါ့ပတ်စံနောက်ကျပြီးမှပေးရလေသူ့အတွက်ကောင်းနေပဲ import လုပ်တဲ့လူကြတော့ export လုပ်တဲ့လူကြတော့ပြောင်းပြန်ဖြစ်သွားအောင်ကျွန်တော်ကပတ်စံကြိုရတာသူ့အတွက် risk အနည်းဆုံးပဲရှင်းတယ်လေသူတော်ပစ္စည်းမရောင်းရသေးဘူးပတ်စံရနေပြီဆိုတော့တတိကြပြီပေါ့ဒါသူ့အတွက် risk အများဆုံးကဘာဖြစ်လဲဆိုတော့ open account ကျွန်တော်ခုနပြောခဲ့သလိုပဲပစ္စည်းရောင်းတဲ့လူကပစ္စည်းတော့လွှတ်လိုက်ပြီးကိုယ်ပစ္စည်းတော့ကိုယ့်လက်ကထွက်သွားပြီဘယ်တော့ပတ်စံရမလဲမသိသေးတဲ့ဟာမျိုးကိုကျွန်တော်တို့က open account လို့ခေါ်တယ်ပေါ့ဆိုတော့ buyer နဲ့ supplier မှာကိုရာပစ္စည်းရောင်းတဲ့လူကနေရာမှာနေမှာလားကိုရာပစ္စည်းဝယ်မဲ့လူရဲ့နေရာမှာနေမှာလားဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကဒီ payment method တွေနဲ့ကိုလည်းစဉ်းစားသင့်တယ် buyer တွေ supplier တွေနဲ့ negotiate လုပ်တဲ့အချိန်မှာလည်းဒီဟာလေးတွေကိုကျွန်တော်ကဟိုအသုံးပြုပြီးတော့ negotiate လုပ်စေချင်တယ်ပေါ့at least 50% လောက် negotiate လုပ်လို့ရတယ်ဆိုရင် payment method မှာ negotiate လုပ်လို့ရတယ်ဆိုရင်တော့ကိုရီနိုင်ငံရဲ့ဟိုသွားတဲ့ export import မှာအများကြီးအားသာချက်တွေရှိလာမှာပါဒါတော့ကျွန်တော်ခုနပြောခဲ့သလိုပဲရှေ့ပိုင်းအကုန်လုံးကတော့ဒီ trade နဲ့ပတ်သက်တဲ့theory ဘိုင်းတွေများတယ်ပေါ့နော် theory ဘိုင်းသိသိတဲ့ theory ဘိုင်းတွေများတယ်ဒီနောက်ပိုင်းကတော့ကျွန်တော်တို့ဒီ practical ဘိုင်းလေးတွေဖြစ်မှာပေါ့ကျွန်တော်တို့ဒီလက်ရှိ export import ကို current environment မှာဘယ်လိုတွေလုပ်နေတယ်ဘယ်လိုတွေသွားနေတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီ practical ဘိုင်းလေးတွေပေါ့ထုံးစံတိုင်းပေါ့ကျွန်တော်တို့ဒီ foreign currency လို့ပြောလိုက်ပြီးဒေါ်လာလို့ပြောလိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့အားလုံးပဲအမှတ်ရကြမှာပါ3ရက်4လ2022ဆိုတဲ့ date ကိုအမှတ်ရကြမှာပါဗမာပြည်မှာရှိသမျှ foreign currency အကောင့်ထဲမှာရှိတဲ့ဒေါ်လာတွေအကုန်လုံးကြက်ကိုပြောင်းရမယ်ဆိုတဲ့ instruction ကြီးထွက်ခဲ့တယ်ဒါကတော့ကျွန်တော်တို့အရန်ကိုရေးကြည့်တဲ့ instruction တစ်ခုထွက်ခဲ့တယ် directive number 4/2022နေတဲ့ထွက်ခဲ့တယ်ပေါ့နော်နောက်တစ်ခုအရေးကြီးတဲ့ instruction တစ်ခုကကြတော့9ရက်8လမှာထွက်ခဲ့တဲ့ instruction တစ်ခုရှိအဲ့ဒါဘာလဲဆိုတော့ export လုပ်ထားတဲ့လူတွေမှန်သမျှသူတို့ရဲ့ရတဲ့ export ပတ်စံတွေအကုန်လုံးရဲ့65% ကိုနိုင်ငံတော်ကိုပေးရမယ်နိုင်ငံတော်ရဲ့ဈေးနဲ့ပေးရမယ်ဆိုတဲ့ဟာလေးတစ်ခုလည်းထပ်ပြီးတော့ထွက်ခဲ့တယ်ဆိုတော့ဒီအရေးကြီးတဲ့ instruction နှစ်ခုကကျွန်တော်2022မှာထွက်ခဲ့တယ်ဒီ instruction နှစ်ခုကြောင့်ပဲကျွန်တော်တို့ရဲ့ဒီ international trade ကြီးကလည်းအပြောင်းလဲတွေအများကြီးပဲကျွန်တော်တို့ဖြစ်ခဲ့တယ်နောက်ပြီးတော့ကျွန်တော်ထပ်ပြီးတော့ပြောင်းလဲလာခဲ့တဲ့ဟာတွေကဘာတွေရှိလဲဆိုတော့ export လုပ်တဲ့လူမှန်သမျှ
အာရှနိုင်ငံတွေကို export လုပ်မယ်ဆိုလို့ရှိရင် export လုပ်လိုက်တဲ့နေ့ကနေစပြီးတော့45ရက်အတွင်းမှာပတ်စံပြန်ဝင်ကိုဝင်ရမယ်မဝင်လို့မရဘူးဆိုတော့ instruction တစ်ခုထွက်ခဲ့တယ်အာရှနိုင်ငံကလွဲလို့ကျန်တဲ့နိုင်ငံတွေကိုသွားမယ်ဆိုလို့ရှိရင်ဒီ export လုပ်ထားတဲ့နေ့ကနေစပြီးတော့ရက်60အတွင်းမှာပတ်စံပြန်ရမယ်ဆိုတဲ့ instruction တစ်ခုထွက်ခဲ့တယ်ဆိုတော့ကျွန်တော်အဲ့လိုမျိုးဆိုရင် credit နဲ့ရောင်းတဲ့လူတွေဘယ်လိုလုပ်ကြမလဲဥပမာထားပါတော့ကျွန်တော်က export လုပ်တဲ့လူထားပါတော့ကျွန်တော်အိန္ဒိယကိုကျွန်တော်ပဲရောင်းတယ်ဒီပဲရောင်းတဲ့လူကဈေးကောင်းလဲအရန်ပေးတယ်ဈေးကောင်းအရန်ပေးတယ်ဒါပေမဲ့သူ့ကို credit ကရက်60ပေးမှ तू ကကျွန်တော်စီကဝယ်မယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်တော့မလဲကျွန်တော်လုပ်လို့မရတော့ဘူးအဲ့လိုဖြစ်သွားတာပေါ့နော်ဆိုတော့ regulation ကနေပြန်ပြီးတော့အကန့်အသတ်လိုက်တဲ့သဘောလေးတွေဖြစ်သွားတာပေါ့နောက်တစ်ခုက65ရက်ကန်တုန်းကနိုင်ငံတော်ရဲ့ဒေါ်လာဈေးနဲ့နိုင်ငံတော်ကိုပေးရမယ်လို့ပြောလိုက်တဲ့အတွက်ကြောင့်ကျန်တဲ့35ရာခိုင်နှုန်းကဘာလုပ်ရမလဲဆိုတော့ export လုပ်တဲ့လူကအဲ့ဒီ35ရာခိုင်နှုန်းပတ်စံကိုတဲ့ရက်30အတွင်းမှာသုံးရမယ်တဲ့သုံးရမယ်ဆိုတော့ဒီရက်30အတွင်းမှာသူ့အတွက်ကုမ္ပဏီအတွက်လိုတဲ့ဟာကိုပြန်ပြီးတော့သုံးပေးရမယ်အကယ်၍မသုံးဘူးဆိုလို့ရှိရင်အဲ့ပတ်စံကလည်းကျွန်တော်တို့ဒီနိုင်ငံတော်ကိုပြန်ပြီးတော့ပေးရတဲ့ထဲမှာပါသွားမယ်ပေါ့ဒါမျိုးလေးတွေကလည်းနောက်ပြီးတော့တိုးတက်လာတဲ့ instruction နဲ့ပတ်သက်တဲ့ update လေးတွေပေါ့နောက်တစ်ခုကကျွန်တော်တို့ဒီ import payment နဲ့ပတ်သက်ပြီးတော့ကျွန်တော်က import လုပ်ချင်တဲ့ exporter တွေအခုဆိုသိမှာဒီထဲမှာ import လုပ်တဲ့လူတွေပါပါတယ် import လုပ်တော့မယ်ဆိုလို့ရှိရင်ဒေါ်လာလိုချင်ပြီဆိုလို့ရှိရင်ဘဏ်ကနေဝယ်မလား source က3ခုပဲရှိတယ် FX supply က MIC ကုမ္ပဏီကနေလိုက်ဝယ်မလား MIC ကုမ္ပဏီတွေက100ခိုင်နှုန်းဒေါ်လာကင်လို့ရတယ်ဆိုတော့ MIC ကုမ္ပဏီကနေဒေါ်လာလိုက်ဝယ်မလားနံပါတ်1 source နံပါတ်2 source က export သမား35ရာခိုင်နှုန်းရှိကနေလိုက်ဝယ်မလားဘဏ်တွေကိုလည်းကူညီတောင်းရတာပေါ့ exporter ရှိလားဒေါ်လာလေးရောင်းပေးပါဒါမျိုးတွေပြောရတာပေါ့နောက်တစ်ခုကတော့ဘဏ်ကနေပြန်ဝယ်တာပေါ့ဆိုတော့ဒီ source 3ခုကပဲဒီ import လုပ်ချင်တဲ့ importer တွေကဒါဒေါ်လာကိုဒီ foreign currency supply ကိုရနိုင်တယ်ဆိုတဲ့ဟာမျိုးပေါ့နော်ဆိုတဲ့အခါကျတော့သူ့မှာမြန်ဒေါ်လာ cash note လေးရှိလို့အဲ့ဒီ cash note လေးကိုအကောင့်ထဲမှာလာထည့်ပြီးတော့ကျွန်တော် import တွေသုံးချင်ပါတယ်ဆိုသုံးလို့မရဘူးလို့ဆိုတော့ဒီ supply 3ခုနဲ့ပဲသုံးလို့ရတယ်ပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ non trade payment တွေအကုန်လုံးကိုတဲ့ FESC approval လိုတယ်ဆိုတဲ့ဟာလေးလည်းပေါ်လာတယ်ဒါတော့အကုန်လုံးလည်းသိကြမှာပါကြုံမှုတဲ့လူတွေလည်းရှိမှာပါကျွန်တော်ဗမာပြည်မှာဘဏ်တွေကနေတစ်ဆင့်ထွက်လို့ရတာက trade နဲ့ပတ်သက်ပြီးတော့ trade document ရှိတဲ့ဟို payment တွေပဲကျွန်တော်တို့ကထွက်လို့ရတယ် trade document မရှိဘူးဥပမာထားပါတော့ကျွန်တော်တပီးလေးကြောင်းတက်ချင်လို့ကျွန်တော်ဟိုမှာဆေးသွားကူးချင်လို့ no ဘာမှလုပ်လို့မရဘူးလုပ်ချင်တယ်ဆိုရင်သက်ဆိုင်ရာဝန်ကြီးဌာန approval ကိုသွားယူရမယ်အဲ့ဒီ approval ရပြီဆိုလို့ရှိရင်အဲ့ဒီ approval ကိုကင်ပြီးတော့ဟိုဘဏ်ကိုသွားပြီးတော့ပြောရမယ်ကျွန်တော်ဒီငွေလေးလွှဲချင်လို့ပါ okay အဲ့တော့မှဟို long process ကြီးပြီးတော့မှ maybe ရချင်လဲရမှာပေါ့နော်ဒါကတော့ကျွန်တော်တို့မသေးကြဘူးပေါ့ uncertainty ပေါ့ဆိုတဲ့ခါကျတော့ trading နဲ့မဟုတ်တဲ့ payment တွေမှန်သမျှအကုန်လုံးကအကျက်တဲဖြစ်ကုန်တာပေါ့နော်ခုနကတော့ Roger Tan ကအဖွဲ့လည်းပြောသွားတဲ့ထဲမှာလည်းပါပါတယ်ကုမ္ပဏီတွေရောင်းမယ်ဝယ်မယ်လုပ်မယ်ဆိုရင်တော့မှပဲအဓိက dependency ကဘာလဲဆိုတော့ပတ်စံဘယ်လိုပေးမှာလဲဟုတ်ပြီဒီကုမ္ပဏီကိုငါဝယ်မယ်နိုင်ငံခြားလာပြီးတော့ဒီကုမ္ပဏီကိုငါကြိုက်တယ်ဝယ်မယ်ဆိုရင်တော့မှပတ်စံဘယ်လိုပေးမှာလဲဒီဟာဒီ payment က trade payment ဟုတ်မနေဘူး trade payment ဟုတ်မနေတဲ့ကြောင့်ဒီဟာကိုတကယ်တမ်းဝယ်မဲ့လူကဝယ်ခြင်းနဲ့ဈေးကောင်းလဲပေးမယ်ခုနကတော့ဟိုမေးတဲ့အကူတယောက်လည်းရှိတယ်ဖြည့်သွားပါတယ်ဈေးကောင်းလဲပေးမယ်ဝယ်လဲဝယ်ခြင်းနဲ့ဒါပေမဲ့ပေးမယ်ဘယ်လိုပေးကြမလဲဆိုတဲ့အပိုင်းမှာအခက်အခဲတွေဖြစ်နေနိုင်တာပေါ့ဆိုတော့ဒါကတော့ကျွန်တော်တို့အခုနောက်ပိုင်းမှာ update ဖြစ်လာတဲ့ဒီ foreign currency နဲ့ပတ်သက်တဲ့ဟိုပါပေါ့နော်အပြောင်းလဲလေးတွေ changes လေးတွေပေါ့ဒါတော့ကျွန်တော်ဆွဲထားတဲ့မြေပုံလေးပေါ့နော်အကုန်လုံးနားလည်လွယ်အောင်လို့ဆွဲထားပြီးတာဒီဟာတကယ်တမ်းပြောမယ်ဆို export လုပ်တဲ့လူတွေ import လုပ်တဲ့လူတွေတကယ်ကိုအသုံးဝင်တဲ့မြေပုံလေးပါဒါကတော့ဟို as of today ထိတော့မှန်နေတော့မယ်နော်ညနေဘာဖြစ်မလဲကျွန်တော်မသိဘူး as of today ထိတော့မှန်နေတော့မယ်ညနေဘာဖြစ်မလဲကျွန်တော်မသိဘူးဘာကြောင့်လဲဆိုတော့ regulation တွေကကျွန်တော်တို့ကစက်နေရာဒီပြောင်းလဲဖြစ်နေတာဖြစ်လို့ပေါ့ကျွန်တော်ပထမမှာလည်းပြောခဲ့တယ်ကျွန်တော်ဒီနေ့ presentation က YRWE လိုမျိုးအဖွဲ့အစည်းတွေဖြစ်တယ်ကျွန်တော်တို့နိုင်ငံရဲ့ trade export ကို promote လုပ်တာဖြစ်တဲ့ကြောင့်ကျွန်တော်ကတော့ export ကိုပဲဦးစားပေးပြီးတော့ရေးထားတာပါဆိုတော့ exporting normal trade ပေါ့ normal trade မှာကျွန်တော် export လုပ်မယ်ဆိုလို့ရှိရင် MIC FDI SCZ အဲ့ဒီဟာနဲ့ကျွန်တော်တို့တာမန်ဗမာပြည်ပိုင်တဲ့ဟိုဗမာလူမျိုးပိုင်တဲ့ကုမ္ပဏီနဲ့ဘာတွေကွာခြားလဲဆိုတဲ့ဟာလေးပေါ့နော်ဒါလေးကတော့တကယ်သုံးဝင်ပါတယ် special commodity ဆိုပြီးတော့ကျွန်တော်တို့ခွဲထားတာရှိတယ် agriculture နဲ့ပတ်သက်တဲ့ဟာတွေဆန်ရှိမယ် rubber ရှိမယ်ကျွန်တော်တို့ဒီဘာပေါ့နော် livestock တွေရှိမယ်အဲ့ဒီဟာတွေက MIC ဖြစ်ခဲ့ရင်တောင်မှပဲသူက100ရာခိုင်နှုန်းသူ့ရဲ့ export ပတ်စံကိုကင်းလွတ်ခွင့်မရဘူး value added ဖြစ်မှသာလျှင်100ရာခိုင်နှုန်းကင်းလွတ်ခွင့်ရတယ်အဲ့တော့ဆိုပါတော့ကျွန်တော်တို့ဒီ MIC ကင်ထားတဲ့ကုမ္ပဏီတစ်ခုကထားပါတော့ဆန်ကို export ပို့တယ်ဆိုပါတော့ဆန်ကို export ပို့တယ်ဆိုရင်သူပြန်ရလာတဲ့ဒီ foreign currency ကဒေတာပေါက်65ရာခိုင်နှုန်းကနိုင်ငံတော်ကိုပေးရမယ်35ရာခိုင်နှုန်းပဲအကျိုးခံစားခွင့်ရမယ်ဒါပေမဲ့အဲ့ဒီဟာကို value added လုပ်နိုင်မှသာလျှင် value added လုပ်နိုင်မှလည်း maybe ဆန်ကိုကျွန်တော်တစ်ခုခုပေါ့
တခုခု value added ဖြစ်တဲ့ဟာမျိုးလုပ်နိုင်မှသာလျှင်သူကဒီရတဲ့ export ပတ်စံကိုတရားရဂိုင်းလုံးကင်းလို့ခွင့်ရမှာဖြစ်တယ်အခုကတော့စံရဲ့နောက်ဆုံးထွက်ထားတဲ့ updated instruction ကတော့ကျွန်တော်တို့တရက်3လ2023မှာထွက်ထားတာရှိတယ်တရက်3လ2023ရှေ့ပိုင်းမှာထွက်ထားတဲ့ဟာတွေမှန်သမျှအကုန်လုံးကို MIC company ထွက်ထားရဲဆိုရင်တရားရဂိုင်းလုံးကင်းလို့ခွင့်ပေးတယ်သူနောက်ပိုင်းမှာဖြစ်တဲ့ဟာတွေဆိုလို့ရှိရင်တော့65 35မဖြစ်မနေခွဲကိုခွဲရတယ် unless သူတို့ value added မဟုတ်ဘူးဆိုရင်ပေါ့နောက်တစ်ခုကတော့တခြား commodity တွေတခြား commodity ဒီ special commodity တွေကလွဲလို့တခြား commodity မှန်သမျှ MIC company တွေ SCZ company FDI company တွေအားတာချက်ကတရားရဂိုင်းလုံးကင်းလို့ခွင့်ရတယ်ပေါ့ကင်းလို့ခွင့်ရတယ်ဆိုတဲ့အဓိပ္ပာယ်ကဒီဝင်လာတဲ့ export ပတ်စံကိုသူ့ကောင်ထဲမှာရက်အကန့်အသတ်မရှိကျွန်တော်တို့ထားလို့ရတယ်လိုချင်တယ်ဆိုရင်ဘဏ်ကိုကောင်းမွန်တဲ့ဈေးနဲ့ကျွန်တော်တို့ကပြန်ပြီးတော့ရောင်းပေးလို့ရတယ်ပေါ့နောက်တစ်ခုက ED 3ရက်4လ2022ရှေ့ပိုင်းမှာရှိတဲ့ ED တွေမှန်သမျှအကုန်လုံးတရားရဂိုင်းလုံးကင်းလို့ခွင့်ရတယ်ဒါလေးကတော့ကျွန်တော် MIC company တွေအတွက်ထူးခြားတဲ့ဟာလေးပေါ့နောက်တစ်ခုကတော့ကျွန်တော်တို့ local company တွေပေါ့ local company တွေအတွက်ကတော့တော်တော်လေးဝမ်းသာစရာကောင်းတဲ့ဟာပေါ့နော်ကြည့်လိုက်ရင်ဘာလို့65 35ခွဲရမယ်တဲ့အဓိပ္ပာယ်ရှင်းပါတယ်အဲ့တော့ကိုယ်နိုင်ငံမှာရှိတဲ့ export လုပ်တဲ့လူတွေလောက်ကြပြီးရင်65ရာခိုင်နှုန်းပေးပေါ့ဒါပေါ့အဓိပ္ပာယ်ကတော့ဒီလိုအဓိပ္ပာယ်သက်ရောက်ပါတယ်ကျွန်တော်တို့ဆန်ဆိုလဲအတူတူပဲပေါ့ကျွန်တော်ကဒါပေမဲ့ကို local မှာဆန် export လုပ်တဲ့လူတွေရှိတယ်တရက်3လရှေ့ပိုင်းမှာလုပ်ထားတဲ့ export ရှိခဲ့မယ်ဆိုရင်တော့ तू ကတရားရဂိုင်းနှုန်းကင်းလို့ခွင့်ရတယ်ဒါလေးတစ်ခုကတော့ကို local company တွေတက်အားသာချက်လေးတစ်ခုပေါ့နော်ဒါမှမဟုတ်ဘူးဆိုလို့ရှိရင်တော့ရှိသမျှ export အကုန်လုံးကတော့65ရာခိုင်နှုန်းဟိုနိုင်ငံတော်ပေးရမယ်ပေါ့နော်35ရာခိုင်နှုန်းပဲဟိုရမယ်ပေါ့ဒီညမှာတော့ကျွန်တော်ကတော့ဟိုဖြစ်လာတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကိုယ့်နိုင်ငံမှာရှိတဲ့ exporter တွေကဟို price ကိုတော့ဟို manageable ဖြစ်အောင်တော့လုပ်ရမှာပေါ့နော်ကိုလှုပ်လိုက်တဲ့ export တစ်ခုကတေချာပေါက်65ရာခိုင်နှုန်းက1100နဲ့ဖြတ်ခံရမယ်35ရာခိုင်နှုန်းပဲဖြစ်ပေါ်နေတဲ့ market rate နဲ့ရမှာဖြစ်တဲ့အတွက်ကြောင့်ကိုပစ္စည်းတစ်ခုရောင်းတော့မယ်ဆိုတိုင်းကိုပစ္စည်းပေါ်မှာဈေးနှုန်းကိုဘယ်လိုသတ်မှတ်မှာလဲဆိုတဲ့ဟာကတော့ဟို manageable လုပ်ဖို့ကတော့အရန်ကိုအရေးကြီးတဲ့အခန်းကဏ္ဍမှာရှိလာတာပေါ့နော်ဆိုတော့ဟိုကျွန်တော်အမြဲတမ်းကြီးပဲအကောင်းမြင်နေလို့မရဘူးပေါ့နော်ဆိုတဲ့ခါကျတော့ဒါလေးကလည်းဟိုသတိထားရမယ့်ချက်လေးအနေနဲ့ထည့်သွင်းပြီးတော့ပြောပြပေးတာပါဒါကတော့ export လုပ်တဲ့လူတွေတက် normal trade ပေါ့နောက်တစ်ခုကကျွန်တော်တို့ export လုပ်တဲ့လူတွေ border trade မှာလုပ်မယ်ဆိုလို့ရှိရင်တော့ဘာတွေဖြစ်မလဲပေါ့သူကတော့တော်တော်လေးတော့ဟိုတူတယ်လို့ပြောရမှာပေါ့ MIC company တွေကျွန်တော်တို့ exam တက်ရထားတဲ့ company နဲ့တော်တော်လေးတူတယ်ဆိုတော့ကျွန်တော်ကတော့အကြံပေးချင်တာကတော့ export import လုပ်တယ်ဆိုလို့ရှိရင်တက်နိုင်သွေး border trade နဲ့ပဲသွားကြပါလို့လောလောဆယ်တော့ကျွန်တော်ကတော့အကြံပေးချင်တာပေါ့နော်သူသဖြင့်တော့ export လုပ်တဲ့လူတွေပေါ့အောက်ဆုံးမှာကျွန်တော်ကြည့်လိုက်ရင်သိတာတယ် commodity တွေမှန်သမျှအကုန်လုံး 100% ကင်းလို့ခွင့်ရတယ်အဲ့တော့အပေါ်မှာပြောထားတဲ့ commodity 6မျိုးပေါ့နော်စံပါဝင်ဆိုရင်9မျိုးဒီ9မျိုးကလွဲလို့ကျန်တဲ့ commodity တွေအမှန်တမျှအကုန်လုံးကတရားခိုင်နှုန်းကင်းလို့ခွင့်ရတာဖြစ်တဲ့အတွက်ကြောင့်မစိုးဘူးလေဒါကိုယ်နိုင်ငံမှာရှိတဲ့ဒီ local export လုပ်တဲ့လူတွေအတွက်ဒါလေးကတော့ဟို border နဲ့မြန်သွားခဲ့မယ်ဆိုလို့ရှိရင်တခြား commodity ဖြစ်ဥပမာထားပါတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပဲတွေကျွန်တော်တို့ဟိုဟာတွေဒီနှံစားဟိုဟာပြောင်းနေရှိမယ်ကျွန်တော်တို့ဒီဟိုဟာတွေစီတွက်သီးနှံတွေရှိမယ်ဒါတွေပြီးလို့ရှိရင်ကျွန်တော်တို့ rubber တွေကျွန်တော်တို့ဒီရေရွက်ပစ္စည်းတွေဒီ livestock တွေအဲ့ဓာတွေမဟုတ်ဘူးဥပမာထားပါတော့ကျွန်တော်ကဖရဲသီးပို့တဲ့လူထားပါတော့ကျွန်တော်ကတရသီးပို့တဲ့လူထားပါတော့ကျွန်တော်ကကြံပို့တဲ့လူထားပါတော့ကျင်းသေးတယ်ကျွန်တော်ရဲ့ရလာတဲ့ export ပတ်စံက100ရာခိုင်နှုန်းလုံးဟိုအကျိုးမြတ်ခံစား권ရှိတယ်ပေါ့နော်ဒါလေးကတော့ဟိုထူးခြားပြီးတော့မှတ်ထားတဲ့အရာလေးပေါ့နော်ကျန်တဲ့ဟာတွေအကုန်လုံးကတော့ကျွန်တော်တို့က65 35ခွဲခံရမှာဖြစ်ပါတယ်နောက်ဆုံးပိုင်းလေးကတော့ဟိုကျွန်တော်ရှင်းပြပြောခဲ့သလိုပဲကျွန်တော်ဒီနေ့ presentation မှာနှစ်ပိုင်းပေါ့နော် theory ပိုင်းလေးလည်းကျွန်တော်နည်းနည်းပြောခဲ့တယ် practical ခုနနောက်ဆုံး update ပြောလို့ရတဲ့ဟာလေးတွေလည်းကျွန်တော်ပြောခဲ့တယ်နောက်ဆုံးကတော့ထုံးစံတိုင်းမှာကိုယ့်ရဲ့ product လေးလည်းနည်းနည်းမိတ်ဆက်မှာပေါ့ဒါလေးကတော့မဖြစ်မနေပါမှာပေါ့နော်ခဏလေးပါပဲကျွန်တော်တို့ယူမဘန်မှာထူးကြတာတော့တခြားဘန်နဲ့ဟိုမတူတဲ့ service တွေတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ advisory deck လေးတစ်ခုကျွန်တော်တို့ထားပေးထားတယ်အခုဟိုမှာကျွန်တော်တို့မြင်နေရတဲ့ပုံစံမျိုးပဲပေါ့ advisory deck ဆိုတာကြတော့ဒီ advisory deck မှာရှိတဲ့လူကိုကျွန်တော်တို့ကrelationship manager for everybody ပေါ့ဒီလိုအဓိပ္ပာယ်မျိုးတက်ရောက်တာပေါ့ကျွန်တော်တို့ကဘဏ်တစ်ခုကိုဆက်သွယ်မယ်ဆိုလို့ရှိရင် corporate ကြီးတွေ company ကြီးတွေဆိုရင်တော့ဘဏ်မှာသူတို့မှာ relationship manager တယောက် assign ချထားတယ်လေဘာသိချင်း relationship manager ကိုလှမ်းဆက်ပြီးတော့မေးလို့ရတာပေါ့အတိုးနှုန်းကဘယ်လိုဖြစ်နေလဲလို့ငါ deposit ကထားရင်ဘယ်လိုရမှာလဲဆိုတာကိုကိုယ့်ရဲ့တက်ဆိုင်တဲ့ relationship manager ကိုဖုန်းဆက်ပြီးမေးလိုက်တာနဲ့သိတယ်ဒါပေမဲ့ဒီလိုမျိုးရှိမနေတဲ့ company တွေ corporate တွေ SME တွေtrain နဲ့ပတ်သက်ပြီးတခုခုသိကျင်တာရှိတယ်ဆိုလို့ရှိရင်ဒီ advisory deck ကိုလမ်းဆက်ပြီးတော့သိကျင်တာတွေအားလုံးကိုမေးလို့ရတယ်
updated information ဘာတွေရှိတယ်ဆိုတာကိုမေးလို့ရတယ်ဘန်အနေနဲ့ဘာတွေလုပ်လို့ရနေတယ်ဘာတွေလုပ်လို့မရနိုင်ဘူးဆိုတဲ့ဟာတွေကိုကျွန်တော်တို့အခုကျွန်တော်ဒီ advisory deck ကနေပြီးတော့အားလုံးကိုပြန်ပြီးတော့ဖြည့်ချပေးနေပေါ့ဒီ advisory deck ကတော့ကျွန်တော်ကဥဆောင်ပြီးတော့ကျွန်တော်အောက်မှာတော့ team member တွေအများကြီးပဲရှိတယ်ဆိုတဲ့အခါကျတော့တခုခုသိချင်တာရှိတယ်ဆိုလို့ရှိရင်အချိန်ပြေးဆက်သွယ်ပြီးတော့မြင်မြန်လို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ transaction service ပေါ့ရှင်းပါတယ်ဒါတော့ foreign currency ရတဲ့ဘဏ်တိုင်းမှာတော့ကျွန်တော်တို့ကဒီ foreign currency ကိုဒီ border trade မှာလည်းကျွန်တော်တို့သွားလို့ရတယ် normal trade မှာလည်းကျွန်တော်တို့ transaction နဲ့ပတ်သက်ပြီးတော့ payment ပေးမှာလား payment receipt လုပ်မှာလားဒါတွေအကုန်လုံးကိုကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီရွမ်ဝယ်ခြင်းနဲ့ဘတ်ဝယ်ခြင်းနဲ့သို့မဟုတ် export လုပ်ထားလို့ရွမ်ရောင်းခြင်းနဲ့ဘတ်ရောင်းခြင်းနဲ့ဒါမျိုး FX service တွေလည်းကျွန်တော်တို့ဘဏ်မှာလုပ်လို့ရပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ရှိမှာဒီ border trade နဲ့သွားနေတဲ့ export လုပ်နေတဲ့လူတွေ customer တွေလည်းအခုဆိုရင်အများကြီးပဲရှိနေပြီ border trade နဲ့ import လုပ်နေတဲ့လူတွေလည်းအများကြီးပဲရှိနေပြီဒီနာမှာကျွန်တော်သတင်းကောင်းလေးတစ်ခုပေးချင်တာ import အတွက် supplier payment တွေရှိတယ်ငါတို့ဒေါ်လာနဲ့ဘယ်လိုမှရှာလို့မရဘူးဘယ်လိုလုပ်ကြမလဲဆိုပြီးတော့ဖြစ်နေကြတဲ့ကုမ္ပဏီတွေရှိတယ်အဲ့အတွက်ကိုကျွန်တော်တို့အခုဗာလေးလုပ်ပေးထားလဲဆိုတော့US dollar ID ဖြစ်ပလိစေ US dollar ID ဖြစ်ပလိစေကျွန်တော်ရှိကိုယူလာခဲ့ပြီ supplier ဘက်ကိုကျွန်တော်တို့က CNY နဲ့ပေးပေးမယ်ဘတ်နဲ့ပေးပေးမယ်အဓိကက supplier ဘက်ကဒီ yuan နဲ့ဘတ်နဲ့ကိုလက်ခံပါမယ်ဆိုတဲ့ဟာပါတယ်ဆိုရင်ကျွန်တော်တို့ကလုပ်ပြီးလို့ရတယ်ဆိုတဲ့ခါကျတော့ဒေါ်လာတစ်ခုမှပဲကျွန်တော်တို့အများတန်း dependency လုပ်နေစရာမလိုတော့ဘူးပေါ့နော်ဆိုတဲ့ခါကျတော့ချိုးကုမ္ပဏီဆိုကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းအားကိုရှိပါတယ် supplier payment တွေပေးဖို့ရှိတယ်တဲ့ရက်တွေလည်းကြော်နေပြီတဲ့ဒေါ်လာလည်းဘာမှရှာလို့မရဘူးတဲ့ ID တွေရှိတယ်တဲ့ဒါဆိုလို့ရှိရင်ရတယ်ကျွန်တော်တို့အဲ့ဒီ ID တွေယူလာခဲ့ဒီနေ့ဒီရက်မှာရှိနေတဲ့ကျွန်တော်တို့ international market မှာပေါက်နေတဲ့ပေါက်ဈေးနဲ့ဒီ CNY နဲ့ဘတ်တွေကိုကျွန်တော်က equivalent လုပ်ပြီးတော့သူလွှဲကျင်တဲ့ supplier ရှိကိုကျွန်တော်တို့က CNY နဲ့ဘတ်နဲ့ကျွန်တော်ထွက်ပေးတယ်သူသဖြင့်တော့ CNY ပေါ့ CNY ကတော့ international currency ဖြစ်တဲ့ကြောင့်ကျွန်တော်တို့ဘယ်နိုင်ငံပဲဆိုသွားကျင်တာမျိုးကျွန်တော်တို့လွှဲပေးလို့ရတယ်ပေါ့ဒါလေးကလည်းကျွန်တော်ထူးကြပါတယ်ဒေါ်လာရှာလို့မရဘူးလွှဲကျင်တယ်ဆိုရင်ကျွန်တော်တို့ရှိကိုလာခဲ့ပါကျွန်တော်တို့လွှဲပေးပါမယ် CNY နဲ့ဘတ်တွေလည်းလိုရဆိုရင်ရောင်းပေးပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ trade financing ပေါ့ trade financing ကတော့ခုနပြောခဲ့သလိုပါပဲကျွန်တော်တို့ဒီ buyer နဲ့ supplier ကြားထဲမှာကျွန်တော်တို့ဘဏ်ကနေပြီးတော့ဝင်ပြီးတော့ financing လုပ်ပေးတဲ့ program လေးတွေပါဒီဟာကတော့ detail အပြင်တော့နောက်ပိုင်းမှာကျွန်တော်ပြပြပါမယ်ဒုတိယ slide မှာရှိပါတယ်နောက်တစ်ခုကတော့ DADB document collection ပေါ့ဒါတွေလည်းကျွန်တော်တို့လုပ်လို့ရတယ် LC တွေလုပ်လို့ရတယ်ကျွန်တော် supply chain financing တွေလည်းလုပ်လို့ရတယ် supply chain financing ဆိုတဲ့နေရာမှာကျွန်တော်ခုနကတော့ပြောခဲ့သလိုပေါ့ဒီကုန်ရောင်းဝင်လုပ်တယ်ဆိုတာinternational မှာမဟုတ်ဘူး international မှာကျွန်တော်ကကုန်ရောင်းကုန်လုပ်ရင် export import လို့ခေါ်လိုက်တယ် local မှာဆိုရင်တော့ရောင်းနေဝယ်တယ်ပေါ့ဒါပေမဲ့တကယ်တမ်းပြောမယ်ဆိုရင်ကုန်ရောင်းတာကုန်ဝယ်တာပဲဆိုတဲ့အခါကျတော့အဲ့မှာ supply chain financing ကိုလည်းကျွန်တော်တို့ local မှာလည်း supply chain financing တွေကျွန်တော်တို့လုပ်ပေးနေတာရှိတယ်ကျွန်တော်တို့ရဲ့ supply chain financing ကိုအသုံးပြုနေတဲ့ customer တွေလည်းရှိပါတယ် invoice financing ပေါ့ invoice financing ပေါ့ကုန်ရောင်းကုန်ဝယ်လုပ်ထားတဲ့ဒီ voucher တွေပေါ်မှာကျွန်တော်တို့က financing ပေးတာပေါ့ counterparty တစ်ခုနဲ့reliable ဖြစ်တဲ့ counterparty တစ်ခုရှိရနေပြီးတော့ပစ္စည်းအများနဲ့ဝယ်နေတယ်သို့မဟုတ် reliable ဖြစ်တဲ့ counterparty တစ်ခုကိုပစ္စည်းအများနဲ့သွင်းနေတယ်ခုနကတော့အရှိမ product ရောင်းသွားတဲ့မယမင်းပြောခဲ့သူပေါ့နော် CTMAT တို့ဟာမျိုးတွေရှိတယ်ဒီဟာတွေကိုပစ္စည်းသွင်းနေတဲ့လူတွေရှိတယ်ဒီကြားထဲမှာရှိတဲ့ဒီ invoice တွေ voucher တွေပေါ်မှာကျွန်တော်တို့က financing တွေပေးတာတွေရှိပါတယ်ကျွန်တော် trade finance လို့ပြောလိုက်ပြီဆိုလို့ရှိရင်တော့ requirement ကတကယ်တမ်းပြောမယ်ဆိုရင်နှစ်ခုရှိတာပေါ့နော်ကျွန်တော်တို့ကပတ်စံမလိုဘူး facility ပဲလိုတာ unfunded ပေါ့နော် facility ပဲလိုတယ်ပတ်စံလုံးဝမလိုဘူးဆိုတဲ့ဟာမျိုးလည်းရှိတယ်နောက်တစ်ခုကကြတော့ funded ပတ်စံကိုတကယ်လိုတဲ့ဟာမျိုးတွေရှိတယ်အဲ့ဒီဟာမျိုးတွေကကြတော့ကျွန်တော်ဘာတွေလဲဆိုတော့ LC issue လုပ်မယ် advising လုပ်မယ် confirmation လုပ်မယ်ဒါတွေပေါ့တချို့ကြတော့ကျွန်တော်တို့ရှိတယ်အရင်တော့ဆိုလို့ရှိရင်အခုတော့မဟုတ်ဘူးပေါ့နော်အရင်တော့ဆိုလို့ရှိရင်ကျွန်တော်က LC တွေ issue မယ်ဆိုလို့ရှိရင်ဘဏ်တွေကနေပြီးတော့ customer ရှိက 10% ပဲယူပြီးတော့ 100% လုံး LC ကို issue လုပ်ပေးလိုက်တယ်ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ AC issue လုပ်လိုက်တဲ့အချိန်မှာပတ်စံကတကယ်တမ်း supplier ရှိကိုထွက်မသွားသေးဘူး AC ပဲ issue လုပ်တော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ LC ဆိုတာ payment undertaking conditional payment undertaking ပေးတာ supplier ကိုကျွန်တော်တို့ကပေးတာဆိုတဲ့အခါကျတော့ AC issue လုပ်တယ် AC issue လုပ်တယ်ဆိုလို့ရှိရင်ဘဏ်တွေကဘယ်လောက်လုံးမှာလဲဒေါ်လာ3သိန်းလုံးမယ်ဆိုရင်ဒေါ်လာ3သိန်းကိုဘဏ်အကောင့်တွေကိုထည့်လိုက်ပြီးတော့ AC issue လုပ်ပေးတယ်ဒါမျိုးကြတော့တကယ်ပြောရင်မထူးလေဘာမှလည်းမထူးကိုယ့်ပတ်စံနဲ့ကို AC issue လုပ်တာပဲဒါပေမဲ့ကျွန်တော်တို့ဘဏ်တွေကကြတော့ဒီ LC ကိုဘဏ်ကနေဘဏ်ကို 10% ပဲထည့် 20% ပဲထည့်ကျန်တဲ့ဟာကိုဘဏ်ကနေစိုက်ပြီးတော့ LC ကို issue လုပ်ပေးထားလိုက်တယ်ဒီအချိန်မှာကျွန်တော်ကပြောလို့ပေါ့ LC issue လုပ်တဲ့အချိန်မှာငွေရတကယ်မထွက်သေးဘူး supplier ရှိကို payment တကယ်မထွက်သေးဘူးမထွက်သေးတဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီအချိန်မှာပတ်စံတကယ်တမ်းငွေထုတ်ချီးတာမဟုတ်တဲ့အတွက်ကြောင့်အဲ့ဒီကာလာလေးကိုကျွန်တော်တို့က unfunded facility လိုတဲ့ကာလာလို့ကျွန်တော်တို့ကခေါ်တာပေါ့ဆိုလို့ရှိရင်ကျွန်တော်တို့က
SC ရှုလိုက်ပြီဆိုလို့ရှိရင်တေးကြတယ်နိုင်ငံဘက်က supplier ဘက်ကကျွန်တော်ရှိပစ္စည်းတွေပို့လာမယ်ပစ္စည်းပို့လာပြီဆိုရင်ထုံးစံတိုင်းပေါ့ BL တွေပါမယ် insurance တွေပါမယ် document တွေအကုန်လုံးကျွန်တော်တို့ဘဏ်တွေကိုရောက်လာမယ်ရောက်လာတဲ့ခါကျတော့မှကျွန်တော်တို့က site SC ဆိုရင် document ရောက်တဲ့နေ့ကနေ9ရက်တွင်ကျွန်တော်တို့က supplier ကိုပတ်စံပေးပေးရမယ် user SC ဆိုလို့ရှိရင်တော့ user ကာလအပြည့်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့က supplier ကိုပတ်စံပေးပေးရမယ်ဒီချိန်မှာ import လုပ်တဲ့လူတွေကငွေကြေးအင်အားပြည့်စုံတဲ့ import လုပ်တဲ့လူတွေကကြတော့သူတို့အတွက်ချင်းငွေမလိုဘူးမလိုတဲ့ခါကျတော့ဒီပတ်စံပေးရမယ်ကာလလည်းရောက်တော့ဘဏ်ဝင်ငွေလာထည့်လိုက်မယ်လွှဲလိုက်တော့ဆိုလို့ရှိရင်အဲ့ဒီတော့အဲ့လို customer တွေအတွက်ဆိုလို့ရှိရင်သူ့အနေနဲ့ဘဏ်ကနေချင်းငွေသုံးတာမဟုတ်တော့ဘဲနဲ့ facility ပဲ unfunded facility သုံးတာပဲဖြစ်သွားတယ်ချင်းငွေသုံးတာမဟုတ်တော့အဲ့အတွက်ကြောင့်အတိုးဆိုတာလည်းရှိမှာမဟုတ်တော့ဘူးပေါ့ဒါမျိုးတွေရှိတာပေါ့နောက်တစ်ခုကတော့ကျွန်တော် document collection တွေရှိမယ် guarantee တွေရှိမယ် guarantee ဆိုလဲအကုန်လုံးသိကြတဲ့အတိုင်းပဲဝန်ကြီးဌာနတန်တာတွေပြိုင်တယ်ကျွန်တော်တို့ perform guarantee တွေတင်ရတယ်တန်တာ guarantee တွေတင်ရတယ် guarantee တွေတင်တဲ့နေရာမှာ 10% တို့ 5% တို့ထားပါတော့ project က3000ဆိုလို့ရှိရင် 10% တင်ရမယ်ဆိုရင်ဘဏ်ကို3000သွားထည့်ရပြီ3000သွားထည့်မှဘဏ်ကလည်း guarantee တစ်ခုကိုထုတ်ပေးတယ်ပေါ့ဒါမျိုးဆိုလို့ရှိရင်ဒီ3000ကလကားနေဘဏ်ထဲမှာမြုပ်နေတဲ့ဟာမျိုးဆိုတော့အဲ့လိုမျိုးဆိုရင်ကျွန်တော်ကဘာ financing တွေပေးလဲဆိုတော့3000မထည့်နဲ့ရတယ်ကျွန်တော်ကနေပြီးတော့ guarantee စာရွက်အတွက်ကိုထုတ်ပေးလိုက်တယ်ထုတ်ပေးတဲ့ဟာကကျွန်တော်ကစာရွက်တစ်ရွက်ပဲထုတ်ပေးတာဖြစ်တယ်ငွေထုတ်ချီးတာမဟုတ်ဘူးဆိုတဲ့အတွက်ကြောင့်အဲ့ဟာကိုကျွန်တော်ကချင်းငွေနေနဲ့မတက်မှတ်ပဲနဲ့ facilitating needs လို့ပဲကျွန်တော်တို့ကတတ်မှတ်တယ် unfunded ပေါ့တိုးတက်ကိုလည်းကျွန်တော်တို့ကအတိုးတက်ကောက်တာမျိုးမရှိဘူးအဲ့တော့ဒီ customer တွေကဘာအားသာချက်ရှိလဲဆိုတော့သူ guarantee တင်မယ် perform guarantee လုပ်မယ်ဆိုလို့ရှိရင်100%ငွေသားကိုဘဏ်အကောင့်ထဲမှာလာပြီးတော့တင်ထားစရာမလိုတော့ဒါမျိုးတွေကိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအတိုးလုံးဝမကောက်ဘူး service charges ပဲတွားပေးတဲ့ဟာမျိုးဒါပေမဲ့အဲ့ဟာကိုကျွန်တော် facilitating needs လို့ customer ရဲ့ requirement ပေါ်မူတည်ပြီးတော့ unfunded product တွေလို့ကျွန်တော်တို့ကသတ်မှတ်ထားတယ်နောက်တစ်ခုကတော့တည်ကြတာပေါ့ financing လိုတဲ့ဟာပေါ့ financing လိုတဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့က import financing တို့ကျွန်တော်တို့ trade receipt တို့ဆိုရင်ခုနကကျွန်တော်နမူနာပေးခဲ့တဲ့အတိုင်းပဲပေါ့ LC ပေါ့ LC ကိုကျွန်တော်တို့ day 1မှာ issue လုပ်ထားလိုက်တယ် issue လုပ်ထားပြီးတော့တစ်လပြည့်တဲ့အချိန်မှာ supplier ဘက်ကနေစာစရန်တွေဒီဘက်ကိုပို့လာပြီပေါ့ပို့လာတဲ့အချိန်မှာတစ်လပြည့်ပြီဆိုလို့ရှိရင်စာစရန်တွေပို့လာတဲ့ဘဏ်ကလည်းလက်ထဲကိုစာစရန်ရောက်ပြီဆိုလို့ရှိရင်9ရက်တွင် supplier ကိုကျွန်တော် payment အနေနဲ့ပေးချေပေးရတော့မယ်ဒီချိန်မှာငွေကြေးအင်အားလိုအပ်တဲ့ importer ကိုဆိုလို့ရှိရင်ကျွန်တော်ကသူတို့ကိုစားဘဏ်ကနေစိုက်ထုတ်ပြီးတော့ supplier ကို payment ပေးချေပေးလိုက်တဲ့ဟာမျိုးကိုကျွန်တော်တို့ကဒီ trade receipt loan လို့ခေါ်တာပေါ့နော် trade receipt loan လို့ခေါ်တယ်အဲ့ဟာမျိုးကျွန်တော်တို့ကပေးလိုက်ပြီဆိုရင်အဲ့ဒီချိန်အဲ့ဒီပေးလိုက်တဲ့ supplier ကို payment စထွက်သွားတဲ့နေ့ကနေမှစပြီးတော့ငွေတကယ်ကျွန်တော်တို့ကထုတ်ချီးလိုက်ရတဲ့သဘောဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့နေ့ရမှာစပြီးတော့အတိုးကိုစပြီးတော့တွက်တယ်ပေါ့အဲ့လိုမျိုး product မျိုးကိုကျွန်တော်တို့က trade receipt loan လို့ခေါ်တယ်သူကတော့ LC ရဲ့နောက်ကနေကတ်ပါလာတဲ့ product ပေါ့ import loan ကတော့ကျွန်တော်ရှင်းပါတယ်ခုနကကျွန်တော်ရှင်းမှာပြောခဲ့တဲ့ payment method ၄မျိုးထဲမှာပတ်စံပေးရတဲ့ payment method 2မျိုးရှိတယ် advanced TD ရဲ့ normal TD ရဲ့ ရိုး TD လို့ပြောနေတဲ့ဟာတွေပေါ့ဆိုတော့ TD ဆိုတဲ့ date ပဲကဘာလဲအကုန်လုံးသိတဲ့အတိုင်းပဲ TD လွှဲမယ်ဆိုဘာလုပ်လဲဘဏ်ကငွေဝယ်ရတယ်ငွေဝယ်ပြီးလို့ရှိရင် TD လွှဲမဲ့စာတွေတင်ပြီးတော့ဘဏ်ကနေ TD ထွက်ပေးတယ်ပေါ့အဲ့ဒီချိန်မှာ TD ထွက်ဖို့အတွက်ကို customer ပတ်စံထည့်စရာမလိုဘဲနဲ့ဘဏ်ကနေ site ထုတ်ပြီးတော့တခါတည်း supplier payment အနေနဲ့တွဲပေးတဲ့ဟာမျိုးကိုကျွန်တော်တို့က trade loan import loan လို့ကျွန်တော်တို့ကခေါ်တယ်သူကကြတော့TT လုံးလို့လည်းအများတော့ခေါ်ကြတာပေါ့နော်တကယ်တော့ TT ပေါ်မှာကျွန်တော်တို့ပေးတဲ့လုံမျိုးပေါ့ဒါမျိုးတွေလည်းရှိတယ်နောက်တစ်ခုကတော့ SC discounting ပေါ့ SC discounting ဆိုတာကျတော့ exporter တွေအတွက်ပေါ့ export လုပ်တဲ့လူတွေအနေနဲ့နိုင်ငံခြား buyer ဘက်ကနေပြီးတော့ LC တွေကိုနိုင်ငံဝင်လာတဲ့အချိန်မှာဒီ LC ကထားပါတော့ဒေါ်လာ3သိန်းစံ81000ပေါ့ဆိုပါစို့ဝင်လာပြီဆိုလို့ရှိရင်ကိုကဒီစံ81000ဝယ်ဖို့အတွက်ကို raw material ဝယ်ဖို့ packaging လုပ်ဖို့အတွက်ကိုကို့မှာက 20% 30% လောက်ပဲ investment ရှိတယ် investment ရှိတော့ DLC ကိုဘဏ်မှာအပေါင်ပြန်ထားပြီးတော့ဘဏ်ကနေပြီးတော့ချင်းငွေတစ်ခုထုတ်ချေးလိုက်မယ်ဆိုရင် working capital ရသွားမယ်ဒီ working ရသွားတဲ့ working capital နဲ့စံဝယ်မယ် package လုပ်မယ်ကျွန်တော်ပြီးရင် export လုပ်မယ် export လုပ်ပြီးပြီဆိုလို့ရှိရင် exporter ကြီးကနေပတ်စံပြန်လာတဲ့အခါမှာဘဏ်ကနေပြီးတော့ကိုယ့်ရဲ့ရစရှိတဲ့ထုတ်ချေးထားတဲ့အတိုးရင်းကိုပြန်ပြီးတော့နှုတ်ပြီးတော့ customer ကိုပြန်ပေးလိုက်တဲ့ဟာမျိုးကိုကျွန်တော်ကဒီ letter of credit discounting ပေါ့ SOLC discounting လို့ကျွန်တော်ကခေါ်တယ်နောက်တစ်ခုကတော့ဒီ pre-shipment financing packing credit ကလည်းဒီသဘောပါပဲကျွန်တော်ကကြတော့တော်တော်များများကျွန်တော်နိုင်ငံမှာလို့ export လုပ်တဲ့လူတွေက LC နဲ့လုပ်တဲ့လူကမရှိဘူးတော့မဟုတ်ရှိတယ်ရှားတယ်ပေါ့တော်တော်များများတော့ကျွန်တော်ရှေ့မှာပြောခဲ့လို့ပဲ 10% 20% လောက်ရတဲ့လောက်လေးကိုငါ့ကိုပတ်စံကြိုပေးပါကျန်တဲ့ 80% လောက်ကိုတော့ပစ္စည်းပို့တဲ့ထောက်ထားလေးရရင်ပေးပါဆိုတဲ့ဟာမျိုးနဲ့ဒီက export လုပ်တဲ့လူတွေကတွားကြတယ်တွားကြတော့ contract ပေါ်မှာပဲအခြေခံကြရတယ်ပေါ့ဆိုတော့ buyer supplier contract ပေါ်မှာအခြေခံတယ်ဒီ contract ပေါ်မှာကျွန်တော်တို့က contract တစ်ခုရပြီနှစ်ဦးနှစ်ဖက်လည်းကျွန်တော်တို့က mutually sign လုပ်သွားပြီဆိုလို့ရှိရင်ဒီ contract ရဲ့ percentage တစ်ခုကိုကျွန်တော်တို့ကထုတ်ချေးပေးလိုက်မယ်ဆိုရင်ဒီ export လုပ်ချင်တဲ့လူက working capital ရသွားမယ်
ဒီရသွားတဲ့ working capital မှာသူ export ကိုသူ့ရဲ့ export order ကို fulfill လုပ်မယ်ပြီးပြီဆိုလို့ရှိရင်ငွေပြန်ဝင်လာတဲ့အချိန်မှာကျွန်တော်တို့ဘဏ်ကတိုးရင်းကိုပြန်ပြီးနှုတ်တဲ့ဟာမျိုးဒီ export financing လို့ခေါ်တာပေါ့နောက်တစ်ခုကတော့ postshipment financing ဆိုတာကတော့ credit နဲ့ရောင်းထားတဲ့ exporter တွေအတွက်ကိုပေးတာမျိုးပေါ့နော်တချို့ကြတော့ငါမှပစ္စည်းရှိတယ် export လည်းလုပ်နိုင်တယ်ငွေမလိုဘူးရတယ်ဒါပေမဲ့သူကဘာလဲဆိုတော့သူ့ရဲ့ buyer ကိုသူကရောင်းကောင်းအောင်လို့ဈေးကောင်းကောင်းခေါ်လို့ကောင်းအောင်လို့ credit နဲ့ရောင်းတာမျိုးပေါ့ဒါပါတော့သူ့မှာလည်းခုနကျွန်တော်ပြောလို့ပေါ့ဆန်လဲသူ့မှာ8000ဆို8000သူ့မှာ ready ရှိတယ်ဒီ order ကို fulfill လုပ်နိုင်တဲ့အရေးချင်းသူ့မှာရှိပြီးသားဒါပေမဲ့ तू ကချက်ချင်းဒီဈေးနဲ့ရောင်းလိုက်ရင် तू 100ပဲရမယ်ဒါပေမဲ့ तू ပြောလိုက်မင်းငါ့ကို3လနေမှပေးဒါပေမဲ့ငါ့ကို130ပေးရမယ်ဆိုတဲ့ဟာမျိုးနဲ့ဟိုဘက်က buyer ကလည်းရတယ်3လနေမှပေးရမယ်ဆိုတော့130ဆိုလည်းပေးမှာပဲဒါမျိုးဆိုလို့ရှိရင်တစ်ဖက်လက်နဲ့ तू က buyer ဘက်ကို credit ပေးလိုက်ပြီးတော့အဲ့ဒီ credit ပေးထားတဲ့ဟာကိုဘန်အောင်လာပြောမယ်ငါဒီမှာငါရဲ့ export တစ်ခုငါရောင်းထားတာရှိတယ်ဒီမှာ export document တွေငါတို့ credit 3လပေးထားတယ်3လနေမင်းပတ်စံရလိမ့်မယ်လောလောဆယ်ငါ့ကိုပတ်စံကြိုပေးကြိုထုတ်သွားတာပေါ့ဆိုတော့တိတ်ပဲ export လုပ်တဲ့လူက तू တစ်ဖက်ကိုတော့ဈေးနှုန်းလေးကိုတင်ပြီးတော့ export ကို credit နဲ့ရောင်းလိုက်တယ်ဒါပေမဲ့တစ်ဖက်မှာဒီ तू ရတာရှိတဲ့3လတာ receivable ကိုဒီမှာဘန်မှာလာပြီးတော့ငွေဖော်လိုက်တယ်ပေါ့ဆိုတဲ့အခါကျတော့ supplier နဲ့ buyer ဘက်ကိုလည်း तू က credit ပေးပြီးသားဖြစ်တဲ့အတွက်ကြောင့် buyer နဲ့ relationship ကလည်းသူ့အတွက်ပို့ပြီးတော့ strong ဖြစ်သွားတယ် credit ကို तू ကြိုပေးလိုက်နိုင်တဲ့အတွက်ကြောင့်ဈေးနှုန်းတစ်ခုလည်း तू ဈေးကောင်းလေးတစ်ခုလည်းရလိုက်တယ်တစ်ဖက်မှာလည်းသူ့ရဲ့လိုတဲ့ receivable ကိုငွေဖော်လို့ရသွားတယ်ပေါ့ဒါမျိုးလေးတွေကကျွန်တော် trade မှာလုပ်လို့ရတဲ့ product လေးတွေပေါ့ basic product လေးတွေပေါ့ဆိုတော့ကျွန်တော်ရဲ့ presentation လေးကတော့ဒီမှာပဲအဆုံးသတ်ပါပြီဟိုရှေ့မှာကျွန်တော်တို့ပြောခဲ့သလိုပဲဟိုအရန်လွယ်တဲ့မေကွန်းလေး5ခုရှိတာပေါ့နော်အရန်လွယ်တဲ့မေကွန်းလေး5ခုဒီမေကွန်းလေး5ခုကိုကျွန်တော်တို့ဟိုဖြည့်ဆို့နိုင်တဲ့လူတွေကိုကျွန်တော်တို့စိတ်ဝင်စားကြကောင်းတဲ့ဟိုလက်ဆောင်လေးတွေကျွန်တော်တို့စီစဉ်ထားပါတယ်အရန်လဲလွယ်တဲ့မေကွန်းလေးတွေပါဘာကြောင့်ကျွန်တော်ကလွယ်အောင်လုပ်ထားတာလဲဆိုတော့ကျွန်တော်ပြောခဲ့သလိုပဲလက်ဆောင်ပေးခြင်းလို့ကျွန်တော်ကလွယ်အောင်လုပ်ထားတာမေကွန်းဆိုတဲ့အခါကျတော့ဟိုမေကွန်းလေးတွေကျွန်တော်တို့အရင်စလိုက်မယ်ပြီးတော့မှဒီမေကွန်းလေးတွေတစ်ခုချင်းစီပြီးသွားတိုင်းမှာဒီမေကွန်းလေးရဲ့အဓိပ္ပာယ်လေးကိုလည်းကျွန်တော်ပြန်ပြီးတော့ရှင်းပြပေးသွားပါမယ်တစ်ခုမေကွန်းတစ်ခုကိုကျွန်တော်4-5မိနစ်လောက်အချိန်ယူပြီးတော့2မိနစ်3မိနစ်လောက်အချိန်ယူပြီးကျွန်တော်ပြောပြပေးသွားပါမယ်ဆိုတော့ကျွန်တော်တို့စလိုက်ကြလက်ဆောင်ပစ္စည်းပေးဖို့အတွက်ကိုမဟုတ်တစ်ချက်လေးစီစဉ်ထားပေးပါလားSMB ခက်ကြီးကိုခိုင်းနေတယ်လက်ဆောင်ကထူးထူးခြားခြားတော့မဟုတ်ပါဘူးကျွန်တော်တို့ရှိမှာ transaction လာသုံးလို့ရှိရင် transaction 5ကြောင်း free ပေးမယ်ဆိုတဲ့လက်ဆောင်ပါအရန်ကောင်းတယ်နော်ကိုရှိကို transaction လာသုံးအောင်လုပ်ထားတာဟော plus ပေါ့နော်ဒါတင်မဟုတ်ပါဘူးကျွန်တော်တို့ဒီလက်ဆောင်ပစ္စည်းလေးတွေလည်းပါပါတယ်ကျွန်တော် package လေးတွေစီစဉ်ထားပါတယ်နောက်တစ်ခုကကျွန်တော်ကဒီ transaction 5ကြောင်း discount ပေးတဲ့နေရာမှာကျွန်တော် company နာမည်ကိုကျွန်တော် mention မလုပ်ထားပါဘူးဆိုတဲ့အခါကျတော့ဒီမေကွန်းလေးကိုဖြည့်နိုင်လို့ဒီလက်ဆောင်လေးကိုရတယ်ဆိုရင်ဒီ certificate လေးကိုရတယ်ဆိုလို့ရှိရင်ကို company တို့ကတကယ်တမ်းအသုံးမဝင်ဘူးဆိုလို့ရှိရင်လည်းအသုံးဝင်တဲ့ company ကိုပြန်ပြီးပေးလိုက်လို့ရပါတယ်သူတို့ရဲ့ transaction တွေကျွန်တော်တို့ရှိမှာပြန်ပြီးတော့လာသုံးလို့ရပါတယ် transaction အဓိကတော့ border trade တွေပေးတာเนาะကျွန်တော် normal trade တွေတော့မပါဘူး border trade ဆိုတာကျွန်တော်တို့ CNY နဲ့ BAT နဲ့သွားတဲ့ transaction တွေအတွက်ကိုကျွန်တော်ကအဝင်အတွက်ပဲဖြစ်ဖြစ်အထွက်အတွက်ပဲဖြစ်ဖြစ် transaction 5ကြောင်းသာကျွန်တော် free ပေးထားတဲ့ certificate လေးဖြစ်ပါတယ်ဒါဆိုကျွန်တော်မေကွန်းလေးစလိုက်မယ်နော်မေကွန်းလေးကရှင်းပါတယ် seller အတွက် seller ရဲ့ point of view ကကြည့်မယ်ဆိုရင်ဘယ် payment method ကသူ့အတွက် risk အများဆုံးလဲတဲ့ပြောထားတာပါ open account လို့ဖြေပါတယ် seller ရဲ့ point of view က risk အများဆုံးက open account လို့ပြောတဲ့အတွက်ကြောင့်အပြည့်မှန်ပါတယ်ခင်ဗျာလက်ခုပ်လေးတီးပေးပါဦးဖြစ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လက်ဆောင်ပေးတဲ့ SME ဟက်ကြီးမတ်ဆန်ဒီကိုလည်းကျေးဇူးတင်ပါတယ်ဒုတိယဒီမေကွန်းကတော့ကျွန်တော်ရှင်းပါတယ်ခုနကကျွန်တော်ပြောခဲ့တဲ့အထက်မှာလည်းဟို trade ရဲ့ basic knowledge လောက်ရှိရဆိုရင်ဒီဟာလေးကကျွန်တော်ဟိုဖြည့်နိုင်ပါတယ်ကျွန်တော်ပြောခဲ့သလိုပေါ့အရန်လွယ်တာလေးလုပ်ထားတာပါနောက်တစ်ခု export လုပ်တဲ့လူတွေအနေနဲ့ကျွန်တော်က buyer နဲ့ပထမဆုံး relationship စလုပ်မယ်ဆိုရင်ဒီ payment method ၄မျိုးတွေကဘယ် payment method ကသူ့အတွက်အသင့်တော်ဆုံးဖြစ်မလဲတဲ့ဖြည့်ခြင်းတဲ့လူလက်လေးထောင်ပေးပါလား
ဟုတ်ကဲ့ဒီပါခင်ဗျာ အကိုကအရန်ညံကောင်းတာပဲတကယ်တော့ကျွန်တော်တို့က impractical မှာကျွန်တော်တို့ export လုပ်တဲ့လူတွေအတွက်ပထမဦးဆုံး relationship မှာအဓိကအသင့်တော်ဆုံးကျွန်တော်တို့အကြံပေးရမယ်ဆိုရင်တော့ C ပေါ့ LC နဲ့လုပ်မယ်ဆိုလို့ရှိရင်တော့စိတ်ချရအောင်ပေါ့ buyer အတွက်ကော seller အတွက်ကောစိတ်ချရအောင် payment method တစ်မျိုးဖြစ်ပါတယ်နှစ်ဦးနှစ်ဖက်လုံးကသူကလည်းကိုယ်ကိုမယုံကြည်သေးတဲ့အချိန်ကိုကလည်းသူ့ကိုမယုံကြည်သေးတဲ့အချိန်မှာကျွန်တော်တို့က LC နဲ့သွားမယ်ဆိုရင်တော့စိတ်အဖြစ်ဆုံးပါပဲဒါပေမဲ့အကိုအဖြေကိုကျွန်တော်မှန်တယ်လို့ယူဆပါတယ်ဘာကြောင့်လဲဆိုတော့ကိုယ်နိုင်ငံကလူတွေအနေနဲ့ပတ်စံကြိုရတာအကောင်းဆုံးပေါ့ရှင်းချင်းလေးပဲဟုတ်တယ်မလားကျေးဇူးတင်ပါတယ်ကိုဆိုတော့အဓိပ္ပာယ်ကတော့ရှင်းပါတယ်ကျွန်တော်ခုနပြောသူက practical မှာတော့ LC ကတော့အကောင်းဆုံးဟိုပါပေါ့နော်ဟို mechanism payment mechanism ပေါ့တယောက်နဲ့တယောက်ဝင်ကြည့်သူမရှိသေးတဲ့အချိန်မှာ buyer ကလည်းသူဘာမှမသိဘူး seller ကလည်းသူဘာမှမသိသေးတဲ့အချိန်မှာ LC နဲ့သွားမယ်ဆိုရင်တစ်ဖက်ကလည်း seller ဘက်ကလည်းသူ့တာဝန်သူအပြည့်အဝယူတဲ့အချိန် buyer ကလည်းသူ့ပါဝင်သူအပြည့်အဝယူမယ်ဆိုတဲ့ဟာမျိုးနှစ်ဦးနှစ်ဖက်contractual ဖြစ်တဲ့ LC ကတော့အကောင်းဆုံးပေါ့ဒါပေမဲ့ကိုရီနိုင်ငံကတော့ export လုပ်ပြီဆိုရင်တော့ဘာပဲဖြစ်ဖြစ်လေပတ်စံကြိုရတာတော့ကိုရီအတွက်အကောင်းဆုံးပေါ့အဲဆိုတော့ LC ကတော့ကျွန်တော်တို့ advance payment ဆိုရင်တော့ဒါလည်းဟို ideal answer လို့ပြောရမှာပေါ့နော် question number 3ပါ MIO export လုပ်တဲ့လူ MIC company မဟုတ်တဲ့ export လုပ်တဲ့လူတွေအနေနဲ့သူ့ရဲ့ export 35%ကိုဘာတွေလုပ်လို့ရလဲလို့မေးထားတာပါလက်လေးထောင်ပေးပါဒီပါခင်ဗျအပြည့်မှန်ပါတယ်ကျွန်တော်ရှင်းမှာပြောခဲ့လို့ပဲဟို35%ကတော့သူကဟို extended အနေနဲ့သူ့ရဲ့ free to use လုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်သူကဘဏ်ကိုရောင်းမယ်ဆိုလို့ရှိရင်လည်းဟိုကောင်းမွန်တဲ့ဈေးနဲ့ဘဏ်ကိုရောင်းလို့ရတယ် importer ကိုပြန်ရောင်းနေတယ်ဆိုလည်းသူ့ရဲ့ကောင်းမွန်တဲ့ဈေးနဲ့ပြန်ရောင်းလို့ရတယ်ဒါမှမဟုတ်လို့ရှိရင်သူကိုယ်တိုင်အတွက် import payment တွေလုပ်ဖို့ရှိတယ်ဆိုလို့ရှိရင်လည်းဒီပတ်စံနဲ့ပြန်ပြီးတော့ import payment တွေပြန်ပြီးတော့သုံးလို့ရပါတယ်အဲ့သုံးကလွဲရင်တော့ကျွန်တော်ဘာမှလုပ်လို့မရပါဘူးဒါတော့ရှင်းပါတယ် question number 4ပါဖတ်ကြည့်ပြီးတော့ဟိုဖြေမယ်ဆိုတဲ့လူလက်လေးထောင်ပေးပါဦးtrue ထင်တာပဲခင်ပေးလားဗျအဖေကလည်းနှစ်ခုပဲရှိနေရတယ်အဖေကလည်းနှစ်ခုပဲရှိနေရတယ် true ကိုကျွန်တော်ကအင်တင်နေလုံးနေတော့နောက်တစ်ယောက်ကတေးကြတယ်ပေါ့ပြောတော့မှာပဲခင်ပေးလားဗျဘိုးမထောင်ပါဒါ false ဆိုလို့ရှိရင်တော့ကျွန်တော်ခုနပြောတဲ့အဖေက true နဲ့ false နှစ်ခုပဲရှိတယ် true ကကျွန်တော်ကအင်တင်နေလုံးလိုက်ပြီဆိုတော့တေးကြတယ် false ပဲဘာကြောင့် false လဲတော့ပြောပေးရမယ်ကျွန်တော် true မဟုတ်ဘူးလားယင်တလားအတွင်း3ရမှာမဟုတ်ဘူးလားဝယ်ထားပြီးပြီဆိုရင်ဖြိုးလို့တလားအတွင်းမှာ3ပေးရမယ်လို့သိထားပါတယ်အဖြစ်မှန်က fault ပါကျွန်တော်စုပေးခြင်းတယ်အဲ့တော့ဘာကြောင့် fault ဖြစ်တာလဲပြောပေးပါလားအဖြစ်မဲ့တဲ့အခုဖြိုးပေးပါအောင်ဟုတ်ကဲ့သူက15 July မှာမှအထီသုံးလို့ရတာထင်တယ်အဖြစ်မှန်ပါတယ်အခုဘာကြောင့်လဲဆိုတာလေးပြောပေးပါလားသူက women date ရထားလို့ပါသူကဒီ receiving က15 June 23မှာရတာဆိုတော့သူ15 July 23ထိသုံးလို့ရမယ်ထင်တယ်အဲ့ဒီငွေရအဖြစ်မှန်ပါတယ်ကိုဟုတ်ရောက်အခုစုယူဖို့ကြောက်ပေးပါဦးအဓိကကျွန်တော်ရှင်းပြပေးပါမယ်ကိုကျွန်တော်ရှင်းပြပေးပါမယ်လက်ကုပ်လေးတီးရပေးပါဦးအဓိကတော့ခုနအကိုလင်ပြောတဲ့အထဲမှာပါသွားပါပြီတကယ်တော့ကျွန်တော်တို့က source ကနှစ်ခုရှိတာဟုတ် exporter ရှိကဝယ်မှာလား importer ဟို exporter ရှိကဝယ်မှာလား MIC ကဝယ်မှာလားအဲ့ဒီဟာရဲ့ကွာခြားချက်နှစ်ခုရှိပါတယ်ကျွန်တော်တို့က export လုပ်တဲ့လူရှိကဝယ်မယ်ဆိုရင်တော့ကျွန်တော်ရေးထားတဲ့အမှန်တယ်တရက်ဂျွန်မှာ export ပတ်စံရတယ်ဆိုလို့ရှိရင် तू က30ရက်ဂျွန်မှာပြန်ကိုသုံးပေးရတယ်ဘာကြောင့်လဲဆိုတော့ export ဝင်တဲ့နေ့ကနေစပြီးတော့တွက်တာမဟုတ်လို့ရက်30อ่ะဒါပေမဲ့ကျွန်တော်တို့က import လုပ်တဲ့လူက MIC ရှိကနေဝယ်မယ်ဆိုလို့ရှိရင် MIC ပတ်စံဘယ်တော့မှပဲရထားခဲ့ဝယ်တဲ့နေ့ကနေစပြီးရက်30ကင်လို့ရတယ်ဆိုတော့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ဟို brother ရဲ့အဖြေမှန်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကဲနောက်ဆုံး question လေးကျွန်တော်သွားလိုက်အောင်ပါအဖြေလေးပြောပြပါလားအဖြေဦးမယ်တဲ့ဟို mic လေးပေးပါဦးB ပါ
ဘာလို့ B ဖြစ်တာလဲပြောပြပါလားခင်ဗျာအရင်ဆုံးစုလေးပဲအရင်တက်ယူပေးပါဦးခင်ဗျာအဖြစ်မှန်ပါတယ်လက်ခုပ်လေးတွေရပေးပါဦးခင်ဗျာစုလေးတက်ယူပေးပါဦးခင်ဗျာပေးခြင်းလို့ပေးပါပြီပေးခြင်းလို့ပါကျွန်တော်ပေးခြင်းလို့ပါလက်ခုပ်လေးတွေရပေးပါဦးခင်ဗျာအဖြစ်မှန်တော့ပြီးပါเนาะကျွန်တော်ရှေ့မှာပြောခဲ့သလိုပဲ border trade နဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်က special item 9မျိုးကလွင်ကျွန်တော် local company တွေမှာအားသာချက်လေးတစ်ခုကတော့ဘယ် commodity ကိုပဲလှုပ်100ရာခိုင်နှုန်း free to use ဖြစ်ပါတယ်ဒီမှာကျွန်တော်က watermelon လို့ပြောထားတော့တေးကြတာပေါ့ကျွန်တော်တို့က100ရာခိုင်နှုန်းကင်းလုပ်ခွင့်ရသွားတာပေါ့ကျွန်တော်ရှေ့မှာလည်းပြောခဲ့သလိုပဲကြံတို့တရက်သီးတို့ကျွန်တော်တို့ဒီ special item ထဲမှာမပါတဲ့ဟာမျိုးတွေ export လုပ်ခဲ့မယ် border trade မှာ export လုပ်ခဲ့မယ်ဆိုလို့ရှိရင်ဒီဟာ100ရာခိုင်နှုန်းလုံးကိုဒီကောင်းမွန်တဲ့ဈေးနဲ့ဟို export လုပ်တဲ့လူကခံစားခွင့်အကျိုးရှိပါတယ်ဟုတ်မေးပါကျွန်တော်ခုနပြောခဲ့တယ်နော်ဒီဟာဒီမြေပုံက SO2 လေးထိပဲမှန်တယ်လို့ကျွန်တော်ပြောခဲ့တယ်နော်ဟိုကျွန်တော်မေးချင်တာကဟိုဘူးတုဒ္ဒအနေနဲ့ပါ ဟုတ်ကဲ့ပါခုနှစ်ရက်6လ2023ကနေစပြီးတော့ border trade ကနော်ဟိုထွက်တဲ့ပစ္စည်းအားလုံးကို35 65ပဲဖြစ်တော်မယ်လို့သတင်းလေးထွက်နေတယ်ပေါ့နော်65 35ပဲဖြစ်ရတော့မယ်ပေါ့တရားအဲ့လိုပဲလို့ပြောတယ်ဗျဟုတ်ပါလားခင်ဗျဟိုအဲ့ဒီဟာကတော့နဲ့ပဲဖြစ်ဒေါ်လာနဲ့ဖြစ်လက်တွေ့မေးနေတာနော်အဲ့ဒီဟာတော့အခုအဲ့ဒီသတင်းကတော့ကျွန်တော်တို့ဟိုရထားတဲ့သတင်းတွေမှာတော့မပါသေးပါဘူးကိုဆိုတဲ့အခါကျတော့ခုနလိုပဲပေါ့နော်ဒီ special item 6မျိုးရယ်ဆန်ရယ်ဒီ item 9မျိုးကလွဲပြီးတော့ export လုပ်မယ်ဆိုရင်တချို့ဆိုရင်ကျွန်တော်တို့ဒီခဲတွေ export လုပ်နေတဲ့ company တွေလည်းရှိပါတယ်ကျွန်တော်တို့ဒီ company တွေဆိုရင်တော့100ရာခိုင်နှုန်းကင်းလို့ခွင့်ရနေပါသေးတယ်စိတ်မပူပါနဲ့လို့နော်အကိုဟုတ်ကျွန်တော်တို့ Q&A session လေးရောက်ပြီဆိုတော့ကျွန်တော်တို့9မိနစ်လောက်ပေါ့နော်သိကျင်တဲ့မေးခွန်းလေးမေးပါကျွန်တော်လည်းအခြေုံငဲကွက်ပြီးတော့ပြီးတဲ့အခါကျတော့ကျွန်တော်တို့ဟို networking session လေးလည်းဆက်ပြီးတော့သွားလို့ရအောင်ဟိုကျွန်တော်သိကျင်တာကြတော့လေဟိုအကိုအမြင်မှာဘာ idea နဲ့ border trade ကို 100% ပေးပြီးတော့ C trade ကို35 65လောက်ရတာလေခင်ဗျဘာ idea လဲပေါ့သိကျင်တာလေ border ကို promotion လုပ်ချင်လို့လားဘာကြောင့်လဲပေါ့ဘာများกว่าလဲပေါ့နော်ကင်မရာတွေပါပိတ်ထားဖို့လို့ဟိုကဖြေမဲ့လူရိုက်ပါခင်ဗျဖြေမဲ့လူကျွန်တော်မင်းုံပါတတ်ပါတေးကြတာတော့ဟုတ်မှာဒေါ်လာလိုချင်လို့ပေါ့နော်ဒေါ်လာကျွန်တော်တို့ကအဓိကတော့ဒီကိုကျွန်တော်တို့ဒီနိုင်ငံမှာအခုလက်ရှိတောင်းကြည့်နေတဲ့ဒီအစိုးရကကြတော့လေဒီနိုင်ငံကိုဆက်လက်ပြီးတော့ sustainable ဖြစ်ပေါ်တယ်ဆိုလို့ရှိရင်သူ့မှာမဖြစ်နေဒေါ်လာ300မယ့်နေရာတွေအများကြီးပဲရှိနေတော့မယ်ဖြစ်တဲ့အတွက်ကြောင့်သူတို့ကဒီရွမ်နဲ့ဘတ်နဲ့ currency ကိုလည်း promote လုပ်ချင်တယ်ဒါပေမဲ့ဒီဟာကိုကြီးပဲတွားပြီးသုံးရမယ်လို့ပြောလိုက်ပြီဆိုလို့ရှိရင်လည်းကျွန်တော် US ဒေါ်လာဆိုးစားမရှိတော့တဲ့ဟာမျိုးဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ဒီ US ဒေါ်လာ income ရတဲ့ဟာလေးကိုလည်းခြံထားသေးတာပေါ့နော်အဲကြောင့်လို့ကျွန်တော်တို့ကဒီ border trade မှာပဲ CNY ဒီဘတ်တွေကိုပဲလောလောဆယ်ခဏလေးသုံးထားအောင် border trade မှာတော့မှ CNY ဘတ်နဲ့မဟုတ်ဘူး export လုပ်မယ်ဆိုရင်ဒေါ်လာနဲ့လုပ်လို့ရတယ်နော် import ပဲမရဆိုတဲ့အခါကျတော့အဓိပ္ပာယ်ကဒေါ်လာကိုမဖြစ်မနေနိုင်ငံအတွက်လိုအပ်နေသေးတဲ့အခြေအနေကြောင့်မလို့ကျွန်တော်တို့ကဒီဟာလေးကိုဒီအတွေးနဲ့လုပ်တယ်နော်အဲ့လိုပဲပြောရမှာဒီလိုပဲဖြစ်မှာပါဟုတ်ကဲ့နောက်မေးခွန်းလေးတစ်ခုမေးချင်ပါတယ်ဟုတ်ကဲ့ပါဟိုကျွန်တော်ဟို value added item ဆိုရင် 100% ရတယ်လို့ပြောပါဘောเนาะဆိုတော့ value added ကိုဘာနဲ့ define လုပ်ထားလဲဘာလို့ဈေးကွက်ထဲမှာဒါအများကြီးဟို debate တွေဖြစ်နေတာကျွန်တော်သိရတယ်ပေါ့အခုမေးခွန်းကလည်းဟိုတကယ်စိတ်ဝင်စားကြကောင်းပါတယ်ကျွန်တော်တို့ value added ကိုဘယ်လို identify လုပ်မလဲဆိုတဲ့ဟာပေါ့เนาะဆိုတော့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကဟိုပစ္စည်းတစ်ခုပလတ်စတစ်လေးနဲ့ကောက်ပတ်ပြီးတော့ဒီဟာကို value added ဖြစ်ပါတယ်ဆိုတဲ့ဟာမျိုးနဲ့သွားတဲ့ဟာမျိုးလည်းဖြစ်နိုင်တာဟုတ်ဆိုတော့အဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က physically ကျွန်တော်တို့စာထွက်ထားတာတော့မရှိပေမဲ့ကျွန်တော်တို့မှာ verbally instruction တွေပေးထားတာရှိတယ်ကျွန်တော်တို့ထုံးစံတိုင်းပေါ့ကျွန်တော်တို့ရဲ့အဓိက regulator က CBN ဖြစ်တဲ့ကြောင့် CBN ကနေပြီးတော့ကျွန်တော်တို့ကို CBN ရဲ့ဘိုးဘန်ဥက္ကဋ္ဌကြီးတွေကလည်းကျွန်တော်တို့ပြောထားပြီးသားပဲစာနဲ့ပေးသည်ဖြစ်စေဗဇက်နဲ့ပြောသည်ဖြစ်စေ instruction ပဲပေါ့နော်ဒီလိုအဓိပ္ပာယ်မျိုးတက်ရောက်ပါတယ်ဆိုတဲ့အခါကျတော့စာနဲ့ပေနဲ့မရှိပေမဲ့လည်းကျွန်တော်တို့ကလိုက်နာရတဲ့ဟာလေးတွေရှိပါတယ်အဲ့ဒါဘာလဲဆိုတော့ value added ဖြစ်ကြောင်းကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတက်ဆိုင်တဲ့ဝန်ကြီးဌာနတက်ဆိုင်တဲ့ department ကနေပြီးတော့ဒီဟာကို value added ဖြစ်ပါတယ်ဆိုတဲ့ recommendation လေးကျွန်တော်တို့ပြပေးဖို့လိုတယ်ဒါတော့နံပါတ်1ချက်ပေါ့နော်နောက်တစ်ခုကကြတော့နံပါတ်2ချက်ကကြတော့
အဲ့ဒီ recommendation ကိုကင်ပြီးတော့ MOC ကိုသွားဖို့လိုတယ် MOC မှာသွားပြီးတော့ဒီ item တွေဒီ H code တွေက value added ဖြစ်ပါတယ်ဆိုတဲ့ recommendation လေးသွားပြီးတော့တောင်းပေးဖို့လိုတယ်ဒီအချက်လေးတွေပြည့်စုံမှသာလျှင်ကျွန်တော်တို့ကဒီ item တွေကတကယ်ကို value added ဖြစ်ပါတယ်လို့ကျွန်တော်တို့ကသတ်မှတ်လို့ရမှာဖြစ်ပါတယ်ဒီလိုမဟုတ်ဘူးဆိုရင်ကျွန်တော်ခုနပြောခဲ့သလိုပေါ့နော်ခုနောက်ပိုင်းမှာလည်းအကုန်လုံးလည်းသိတဲ့အတိုင်းပဲ auto licensing တွေဖြစ်နေတာဖြစ်တဲ့ကြောင့် license မှာဝင်ပြီးတော့ကိုယ့် item ရဲ့နောက်မှာကွင်းစာကွင်းပိန်းနဲ့ value added ဆိုပြီးတော့ထည့်ပြီး license ကြီးကထွက်လာပြီး value added ဆိုပြီးတော့ဟာအဲ့ဒါ you value added အနေနဲ့ဘဏ်ကယူဆရမှာလားဆိုတဲ့ဟာမျိုးလည်းဖြစ်တာပေါ့နော်ဒါမျိုးတွေရှိပါတယ်ဒါကြောင့်မလို့ကျွန်တော်ကဒီ recommendation တစ်ခုနဲ့ပြန်ပြီးတော့တင်ထားပါတယ်ဒါတော့တရားဝင်ခုနကျွန်တော်ပြောသူပေါ့နော်တရားဝင်ဒီဟာကိုဒီလိုပါဆိုတဲ့ဟာမျိုးထွက်ထားတာတော့မရှိဘူးကျွန်တော်တို့လိုက်နာရမယ့်စီမင်းစည်းကမ်းတွေနဲ့ပြောထားတာရှိပါတယ်ဆိုတော့နောက်ဆုံးမေးခွန်းလေးတစ်ခုအနေနဲ့မေးပေးပါလားဒီမေးခွန်းလေးပြီးရင်ကျွန်တော်တို့ဒီ advisory debt မှာကျွန်တော်တို့ရုံးမဘဏ်မှာရှိသမျှ product တွေအားလုံးသိကျင်တဲ့ဟာတွေအကုန်လုံးမေးလို့ရပါတယ် individual တွေအတွက်ဆိုရင်ကျွန်တော်တို့ home loan တို့ car loan တို့ဒါမျိုးတွေရှိမယ် company တွေအတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့ SME financing တွေရှိသမျှ financing အကုန်လုပ်လို့ရတဲ့ဟာတွေကျွန်တော်တို့ဟိုသိကျင်တဲ့ဟာလေးတွေမေးလို့ရပါတယ်ဆိုတော့နောက်ဆုံးမေးခွန်းလေးတစ်ခုအနေနဲ့ပြောပြပေးပါဦးဒါဆိုကျွန်တော်တို့မရှိတော့ဘူးလို့ယူဆပါတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ရဲ့ကျွန်တော်ရဲ့ presentation လေးကိုဒီမှာပဲဆုံးသက်ပါတယ်အားလုံးကိုကျေးဇူးအများကြီးပဲတင်ပါတယ် trade financing ခေါင်းစဉ်နဲ့ပြည့်ပြည့်စုံပြောကြားပြတော့ယူမဘန် trade finance sales and advisory ဦးကျော်စန်းလင်းအားအထူးကျေးဇူးတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ဦးကျော်စန်းလင်းကိုအမှတ်တရလက်ဆောင်ပစ္စည်းပေးရမှာဖြစ်ပါတယ်အမှတ်တရလက်ဆောင်ပစ္စည်းပေးရတဲ့အတွက် YRYE ဒုက္ခဦးတင်အောင်စင်မြင့်မောင်ဖိတ်ခေါ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ယူမဘန်အား certificate ဂုဏ်ပြုလွှာပေးရမှာဖြစ်ပါတယ်ယူမဘန်ကိုcertificate ဂုဏ်ပြုလွှာပေးရရင်အတွက်ယူမဘန်မှာတာဝန်ရှိသူလူကြီးမင်းတူစင်မင်းဘော်တို့လက်ခံရယူပေးရပါရင်လေးစားစွာဖိတ်ကြားပါတယ်ခင်ဗျာကျွန်တော်တို့ YRYA မှာအသင်းဥက္ကဋ္ဌဦးတန်းထိုင်လင်ကိုလည်းလက်ဆောင်ပစ္စည်းပေးရပေးရရင်စင်မင်းဘော်တို့လေးစားစွာဖိတ်ကြားပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ YRYA နဲ့ယူမဘန်ရဲ့ပထမဆုံး collaboration event လေးကိုဝိုင်းဝန်းကူညီပံ့ပိုးပေးကြတော့ YRYA အဖွဲ့သားများယူမဘန်အဖွဲ့သားများ YRYA အသင်းသူအသင်းသားများအားလုံးဖိတ်ကြားသောဧည့်သည်သူများအားလုံးနဲ့ main sponsor များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီနေ့ယူမဘန်နဲ့ YRYA အခမ်းအနားအစီအစဉ်ဒီနေ့ဒီမှာအောင်မြင်စွာပြီးဆုံးကြောင်းကြေညာပါတယ်ခင်ဗျာဒီ Yoma Ban ရဲ့ advisory test တွေဒီခန်းမအတွင်းမှာထားရှိပေးထားပါတယ်အဲ့တော့မိမိလုပ်ငန်းနဲ့ပတ်သက်ပြီးတော့မင်းမြန်းကျင်တာစုံစမ်းကျင်တာရှိတယ်ပေါ့နော်ဒီ customize service တွေဒီဟိုတွေတခြား inquiries တွေရှိခဲ့တယ်ဆိုလို့ရှိရင်လည်း direct သွားပြီးတော့ဒီ Yoma team နဲ့သွားပြီးတော့မင်းမြန်းစုံစမ်းလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီဘက်မှာ Yoma Ban ရဲ့ advisory deck ရှိပါတယ်ကိုသိလို့တဲ့ information တွေရှိရဆိုလို့ရှိရင်လည်းဒီ advisory deck မှာစုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာကြောက်လာကြတဲ့ဧည့်သည်တော်လူကြီးများအားလုံးကျေးဇူးအများကြီးတင်ပါတယ်